来先。啊，东蒙喏，是东北人啥样兵的对？做他们 base 卡，今天看，去年都卡 follow 啊，里头装啊，等 base 给 ，only base 给，喏，来先这边来，再几包。好给吧，是东北有，今天我过洋兵嘛？好给吧，是，好给吧，然后待会吃着，给中东伊他们啥也不爱呀？也不爱吗？好给吧。给来先来这菜几包，啊说阿妈说的话，这东西虽然都干不要啥比没的，这等你用做。好给明老啊是，好给吧，给老一老一，中东一老啊比是，好给吧，这别包阿哥话嘞，你来了没没说啥呢？没地铁的水表来地洋了，你从古塞古嘛，太干太干，谁差别包是？然后啊，人家嘛，这等回答说的上的，别多好嘛，别包的，然后今天啊，别。虽然都讲 follow 啊，你等种啊，等我真系个 page 开种都不一样的表，特别系那车，特等我打出来上的别多嘛批吧，哎罗，你来了咪咪说话呢，谁他批吧哦，好个吧，明年会开个，你比我一样会参加啦，好个，你妈哩也话的先得意，好个吧，好个吧，妈哩，哎，好个吧，这种话来吃吧，哎，水牛哩，好个吧，哎罗，这种话，人家嘛，得啦，懂啦，唱啦。但你只有阿多侬的在的表妈妈背下边呢，我一到拜完，那我们爷爷在那底下嘛，好给娃在东北水里呢，住外国的我养茶背到妈皮摆一些，好给娃一家里伢一些伢一些，好给娃，哎罗，好给娃，你来了咪咪说话呢，那种苦谁苦嘛？他干他干，谁他背下妈皮摆，他妈们啊，伢在妈皮摆，底下嘛，多多有。好个吧，乌都有乌都亚生的那白马皮巴嘞，绿娃马的酷西巴嘞，绿娃绿娃马皮巴，哎呀个巴嘞，说了中路，帮我们来给来给第一第一家人嘛喏，那老老 stop 呀你嘞，好个吧，水大那水的巴拉巴回去，哎罗第二马如果有马皮巴嘞，哎罗下午问问呀马娃，来做宝贝绿娃嘞。哎呦，是老款的相片呢，那都没蓝色的了。好个哇，哎呦，这种喏，蓝色样的，这破娃娃嘛，夸娃那些。好个哇，这种娃来吃白的，水牛的，哎呦，奶油明明说的，没地地的水牛的地羊肉，那种肉谁够嘛？这个这个，谁他被包？第二个，看哪里被羊嘛？但哪里被羊差被嘛？皮的多，哎呦，那多破肉肉的，啊，苦吃羊啥不哟？蓝色样的，这破娃娃嘛，夸娃那些。好个哇。哎呦，老妈咪些，哎呦，待会要吃多少东西？来些嘞，水来些嘞，那就外国来些嘞呀，所以没咋个嘛，啥的那嘛，吃饱一些，好个吧？吃别饱，阿哥吧嘞，好个吧？好个嘛，一杯一杯，刚不用你麻烦那嘛，好个吧？俺也操也困呢，困不饱些，好个吧？吃饱嘞，都啊开来了，不用你开来了，谁谁你麻烦吃饱一些，好个吧？待会路待会就吃饱，哎呦。就种有种特定的皮来啊，喏，哎呦，那种肉色够嘛？吃啊吃啊，鲜茶皮包，底下嘛，多多一路啊，买的菜你吃熟，喏，底下的吃熟，还嘛那水煮的，龙虾色煮的，喏，啥出来关键啦？龙虾没熟，一包也冇白的，色煮的，那水也够，好给娃 stop 呀，你啊，咋的？那水煮够着嘞，喏，这阿哥煮的水菜呢？这阿煮的那水的，阿哥对哩，说阿对哩的，这哩的，包龙龙的，毛衣这哩，白毛哩的，晒熟该熟。水大那水里过，要转的在这边嘛嘛，被压边的，没破被我冲浪的，冲浪的没有，天了我那路中停下嘛，到到有路啊没，水大那水里养茶被嘛被扒的是，好给吧，一扎的压的是压的是，哎呦停下嘛，中路没养那水，咋的嘛，那老老撇多的，停那水里说少了我撇的呀，水大牛被没哪有撇的呀，中路地塞嘛，我停路停没哪有撇的呀，哎呦地板嘛压拉皮，哎呦那水里养鱼啊嘛，那多破路的，也蛮保证的，就水大水肥。咱们门口哎，这毛皮包也行。OK， 我这龙来过，带龙龙也这个，带毛些也这面的呀。这龙龙阿伯也，这龙龙姐姐，这龙也吃呀，这都行的。马上也那边也选牛的，隔壁也也选牛的。OK， 我带谁在嘛？谁在当？龙阳山那里比中比娃娃在一路，这龙里个五爪八爪嘛，四爪五爪不打阿伯也行。OK， 我还要吃皮包，阿哥包的。哎呦 ，OK， 我第一包到那场那啥东西，张阿叔爷。那双倍一年来嘞，皮刚皮那年，哎呦，羊又没，来多宝贝路嘞，好比喏，哎呦，这种路，好给娃，那胡打，那唱那三流的皮皮呢，没咋给买，要需要买皮包，哎呦，好给娃，哎呦，羊又娃，来多宝贝路娃，哎呦，这种路特得意嘞，也别来啊，哎呦，那种肉色够嘛，吃个吃个，随便长嘛，买个哎呀，长嘛，那不顶家嘛，别家里扒拉比喏，皮个嘞，别家嘞，这种别家里，我们羊皮那年，我提别家里个，哦，买着买着买着。哎呀，吃白的，妈妈一直弄你啊嘞，吃白的，好给娃些，好给娃，带龙路也得给我买奶买奶，带路也得给吃吃牛杂的，哎呀，我们一样都要白的些，好给娃，阿嘞吃白的，阿嘞过白的些，好给娃，哎，我这龙里路个，
တက်သိငွေသားစုလက်ဆောင်လေးတွေပေးလိုက်အောင်ဟုတ်ပြီနော်အဲ့တော့အနည်းဆုံးခုစိတ်ခုမှတက်က share ထားပေးဖို့လိုပါတယ်ဒါမှမဟုတ်ငါအရေးတက်မှာပါအဲ့တော့သမီးရွှေနန်းသူက follower 4သိန်းစော5သိန်းဝန်းကျင်ရှိရဲပေးမှာအနည်းဆုံးခုစိတ်ခုမှတက်က share ပေး share လေးတန်းကြည့်ပြအောင် share ထားပေးချစ်တယ်နော်အဘွားနော်ပြီးတော့ရင်လွမ်းနေရတော့မှာပဲနောက်ရက်တွေတောင်းလျှောက်ဟုတ်ပြီနော်အဲ့တော့ဒီတော့ကတပတ်မှာတစ်ရက်ထဲထုတ်လို့ရောင်းချပေးတာဖြစ်ပါတယ်နေတိုင်းလည်းမရအောင်အဲ့တော့ရှာအောင်ယူမယ် laptop ပေါ်ပဲလိုရဟုတ်ပြီနော်ရှင်မျိုးတော်သားပြီကိုသေးဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့တက်သိန်းလေးတွေစတင်ပြီးတော့ပေးလိုက်ရအောင်ဒရုန်းလေးအသေးလေးပေးပြီးအနည်းဆုံးခုစအခုမှတက်က share ထားပေးရုံနဲ့တက်သိန်းအော်တိုရမယ်ငြင်းငြင်း share မယ်တွတ်တွတ် share မယ်เนาะအဲ့ဒါလေးတစ်ချက်ရှိတယ်ဘာလို့လဲဆိုတော့ဒရုန်းကအခုပေးမှာအခုချက်ချင်းပေးမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါအဲ့တော့အခုချိန်ကစပြီးတော့ like share နေတဘဝမှာမခွာပါနဲ့ရှင့်ဟုတ်ကဲ့ပါနာမည်ခေါ်လိုက်ပြီးဆို automatic တက်သိန်းမယ်เนาะဟုတ်ကဲ့ပါမင်းတွေအကောင့်ပိုင်ရှင်လေးပါအသေးလေးလည်းပေးတာလေရှယ်ရင်လည်းတွေ့အမေအတွက်ကံကောင်းပြရစေတဲ့ဟုတ်ကဲ့ပါအိုးကံကောင်းသွားပြီတက်သိန်းအော်တိုရသွားတာဖြစ်ပါရင် drone phone ဘက်ကနေကြီးလိုက်တဲ့ချိန်မှာတခါလေး comment တက်တဲ့လူတခါလေးဥဆုံးပေးတာဖြစ်ပါရင်အယူဆုံးတို့ဒီညမှာရွှေအရင်ရောင်ချပေးပါမယ်အခု white gold တွေလည်းဝတ်ပေးထားတာဆိုတော့လေဟုတ်ကဲ့ပါအဲ့တော့ like share နေတဖို့ရမှာမခွာပါနဲ့ရှင်ရအောင်ယူမယ်နော်လက်သွတ်ဖို့ပဲလိုတယ်ဟုတ်ပြီနော်ဆိုတော့နောက်တူနောက် page တစ်ခုကစတင်ပြီးတော့ပေးပါတော့မယ်အဲ့တော့တို့ရေဟုတ်ကဲ့ပါမတ်ဒေါ်စာကြီးအလူမကြီးရေတို့ရေမြင်ပေးပါနေမကောင်းလို့တက်သိန်းအော်တိုရသွားပါပြီဟုတ်ကဲ့ပါအသေးလေးပေးပြီးရှယ်ထားပေးုံနဲ့အနည်းဆုံးခု၁၀ခုမှတက်ကရှယ်ထားပေးုံနဲ့တက်သိန်းဟိုးပျော်စရာကြီးဟိုးမိုက်တယ်အဲ့တော့ဒီညမှာတော်တော်ကြီးကိုလူရမယ်ရွှေသားနဲ့ဆွဲတွေလာပါပြီသူ့ရဲ့အာသာချက်ကိုဒရုန်းပြပြပေးပါမယ်သူက73ပေးရဒရုန်းလို့စိန်လက်စွတ်တို့စိန်တက်ကတော့စိန်ပြက်တော့မှာတုံးတဲ့အရေးဖြစ်ပါတယ်အလျော့အတွက်လုံးဝတက်ချက်တပြားမှမပေးရပါဘူးရှင့်နတ်ဆွဲတရံဆိုရင်အလျော့အတွက်တည်းအနည်းဆုံးတက်သိမ်းဝင်းစင်မှာရှိတယ်ဒရုန်းတို့ကအလျော့အတွက်လုံးဝမပါဘဲနဲ့ရွှေချင်းရှိကိုရောင်းချပေးတာဖြစ်တဲ့အတွက်ရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်ရွှေသားနတ်ဆွဲတွေဒီညမှာလူရမှာဖြစ်ပါတယ်လုံးဝပါကင် brand new အသစ်တွေပဲ stop ပြတ်နေရကြပြီဟုတ်ပြီနော်အဲ့တော့ဒရုန်းတက်သိမ်းလေးတွေပြီးထပ်ပေးပါမယ်အဲ့တော့ခဏလေးဒရုန်းကိုဇေယျဝင်းပြူပါရှင့်ဟုတ်ကဲ့ပါဘာလို့လဲဆိုတော့ဒီညတဏှာကြီးပဲရောင်းမှာရှောင်းယူမယ်နော်လက်သွက်ဖို့ပဲလိုရဟုတ်ပြီနော်အဲ့တော့ဒရုန်းတို့ဟုတ်ကဲ့ပါဒရုန်းရဲ့ရွှေလိုက်စင်းလေးစတင်ပါပြီရှင်ဟုတ်ကဲ့ပါအဲ့တော့ ready ဖြစ်ပြီဆို ready လို့ဝေးပေးပါပြီးတော့အတသိန်းရေထပ်ပေးမယ်တသိန်းပေးတဲ့မတ်လေးလေးလက်ဆောင်ပေးတဲ့မတ်လေးမမတ်နိုင်ဘူးဟုတ်ပြီနော်စစ်တယ်နော်အမွားနော်ကိုသေးပြာကိုထပ်ဖို့တက်ကြတော့ဟုတ်ကဲ့ပါဒရုန်း like ကခဏလေးပဲလွှင့်မှာဖြစ်တဲ့အတွက် line share နေတဘဝမှမကွာပါနဲ့ရှင်ဟုတ်ကဲ့ပါချက်ဒီမှာဆက် show လူရမှာနော်ဥသူယဥသူရစနေစပြီးတော့ကြိုင်ပြီးနတ်ဆွဲတွေရွှေသားနတ်ဆွဲတွေလက်ရှိဈေးကွက်မှာဆိုအရောအတွက်နဲ့ဆို3သိန်းကျော်လောက်ရောင်းလို့ရတယ်ကိုစလေရွှေဆိုင်တွေတအားကြိုက်တယ်ဒရုန်းလိုက်မှာအပေါက်ဆုံးနဲ့အရောင်းရဆုံးရွှေသားနတ်ဆွဲတွေဒီဇိုင်းစုံစိုက်စုံဂိုက်စုံပုံစုံပဲသူကဟမ်မာကျိုးကိုကျဲပါမယ်အသေးပါမယ်မိုးရည်စက်ပါမယ်သူကကြတော့ဘောလုံးလေးတွေပါမယ်ရွှေတုပ်လေးတွေပါမယ်ဒိုင်းမွန်းလေးတွေပိုင်မယ်နော်သူကတလက်မကွယ်နှစ်လက်မဝင်းကျင်မှာရှိတယ်အရှေရဟုတ်ပြီနော်နတ်ဆွဲတွေဖြစ်ပါတယ်ရွှေသားနတ်ဆွဲတွေဟမ်းမားနတ်ဆွဲတွေပါဒီမှာတစ်ချက်ရှိုးပေးကျိုးကိုပြကျင်တာကျိုးကပြောင်းပြီးတော့ဣနေတာသူ့ရဲ့အတာချက်လုံးဝအပေါက်ရမပါဘူးအဲ့ဒါလေးတစ်ချက်ရှိရနော်ဟုတ်ပြီနော်အဲ့တော့ဒီလုံးတို့အခုအယူဆုံး73ပေးရွှေလိုက်ရင်အရင်ရောင်းချပေးပါမယ်အဲ့တော့73ပေးရမုတ်ဖိုးပေးဖို့ရှုံးလောင်းနဲ့အထည်လေးဝေးရတယ်အဲ့ဒါလေးတစ်ချက်ရှိရင်သူဟာနာကြတော့ရွှေစည်းတက်တက်ကြကြဝယ်ထားတဲ့ဈေးတိုင်းပဲအတိုးလေးတစ်ချက်တပြားမပေးရတဲ့အပြင်ရွှေစည်းတက်သွားတဲ့ဒီဈေးပဲထပ်ပြီးတော့ဈေးကထပ်တိုးမပေးရဘူးတစ်လ3လ6လတစ်နှစ်တိကိုအတိုးနှုန်းတစ်ချက်တပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်အောင်မရတဲ့ဈေးနဲ့ဒရုန်းကိုရောင်းချပေးမှဖြစ်ပါအဲ့တော့ ready ဖြစ်ပြီဟိုးကိုသေးရကိုထပ်ဖို့တက်ကြတော့အဲ့တော့ဒီဟမ်းမနဲ့ဆွဲတဲ့ဒီညမှာရအဝင်ယူရမှာပါရအဝင်လူရမှာဖြစ်ပါတယ်လက်သွက်ဖို့ပဲလိုပါတယ်ဟုတ်ပြီနော်နှစ်သိမ်းမပြည့်တဲ့ဈေးနဲ့ surprise low amazing နတ်ဆွဲတွေ stop ပြတ်နေတာတအားကြပြီဂျာမတလားကျော်နှစ်လားလောက်ဖြစ်သွားတယ်လုံးဝ drone ကို non ဆိုင်မာတဲ့တရားမှုပစ္စည်း store မရှိဘူးဘာလို့ဆိုရွှေဆိုင်တွေ order မာတာနဲ့ drone ကိုထုတ်မနိုင်ပါဘူးအဲ့တော့ဒီအပတ် live scene မှာရအောင်ယူပါကဲရောင်းပေးလိုက်ပြီနတ်ဆွဲစောင့်နေတဲ့မမတွေကိုစလဲနော်ကိုစလဲမမတွေဆိုရင်အရင်3ရက်ထိအများဆုံးပေးမယ်ရွှေဆိုင်တွေကတော့ drone ကိုတောက်လျှောက်ပို့ပေးနေပြီးသွားပြီဆိုတော့အခုကကိုစလဲမမတွေဒီလိုက်ထဲမှာပဲတစ်ခါရဲဝင်ဝင်ပေးသူ့ရဲ့အားသာချက်ကအရော့အတွက်လုံးဝမပေးရဘူးပြန်ရောင်းတဲ့မမတွေတအားကြိုက်တယ်ဝစ်တဲ့မမတွေလက်ဆောင်ပဲပေးပေးကိုယ်တိုင်ပဲဝစ်သူကဟမ်းမာချိုပြော့ဤတုံခါနေတာပဲအစထွက်တာဝင်းကျဲတာလုံးဝမရှိတဲ့ပြင်ကိုအရော့အတွက်တစ်ချက်တပြားမှမပေးရဘူးဟုတ်ပြီနော်ဟုတ်ကဲ့ပါရှင်အဲ့တော့ရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်ဟမ်းမာနဲ့ဆွဲယူမယ်ဟမ်းမာနဲ့ဆွဲ okay မယ် okay နော်တအူးကို3ရံထိပဲအများဆုံးပေးမယ်ဒီညရသွားတဲ့မမတွေခုံခုံပြီးတော့ပြောင်းမယ်တွတ်တွတ်လေးမှန်းမယ်နဲ့ဆွဲယူမယ်နဲ့ဆွဲ okay မှန်းပြီတည့်ရံကိုဘယ်လောက်လဲတဲလုံးကြီးရယ်ဆိုနှစ်သိမ်းမပြည့်ဘူးမမတို့အခုခေတ်မှာငွေနှစ်သိမ်းရွှေသားနှစ်ဆွဲတည်ရံနော်နှစ်ဆွဲတည်ရံလုံးမှာတတော်နှစ်သိမ်းမပြည့်တဲ့ဈေးနဲ့ပေးမှာ
အဲ့ဒါလေးတစ်ချက်ရှိရလက်ရှိဈေးကွက်မှာတဲတုံးလေးဘယ်လောက်ရောင်းလို့ရလဲအရောတွက်ထည့်ပေါင်းလဲဆိုမမတို့၃သိန်းဝန်းကျင်ကိုခြေချပြီးရောင်းလို့ရတယ်တော့မရောင်းပါဘူးအဲ့ဒါလေးတစ်ချက်ရှိရအဲ့တော့ရအောင်ယူပါဟမ်းမားနဲ့ဆွဲကြီးတွေပါဒီညကျိုးတွေအကုန်လုံးဟမ်းမားတွေပဲဘာအကြိုးလုံးဝမပါဘူးအဲ့ဒါသူ့ရဲ့အာသာချက်ပဲဟမ်းမားကျိုးဖြစ်တဲ့အတွက်အစားထွက်တာဝန်းကျဲတာမရှိဘူး तू ကနောက်ပြီးတော့၃လေးသီးစားလို့ရတယ်ကိုယ်စလေယူတဲ့မမတွေဘာလို့ရွှေဆိုင်တွေတအားမှားလဲဆိုတော့ဒရုံးတို့ဒါတွေဆို၃လေးသီးစားလို့ရတယ်ပြန်ရောင်းလို့ရတယ်၃လေးသီးပြန်ရောင်းလို့ရတာဒါတော့ဘယ်လိုပြောရဲဆိုတာဒါရွှေဆိုင်မမကြီးဆိုကောင်းကောင်းသိတယ်ဟမ်းမားနဲ့ဆွဲကြီးမယ်ဟမ်းမားနဲ့ဆွဲโอเคမယ်ဒါကနှစ်သိန်းမပြည့်တဲ့ဈေးဒီညမှာလူ ਆ မှာဥသူယဥသူရစနဲ့ဘာလို့လဲဆိုတော့လောကဒီပစ္စည်းရလေလိုချင်တဲ့မမတွေထောင်နဲ့တောင်းနဲ့ချီရှိတယ်ဒါပေမဲ့နေတိုင်းမရောင်းပေးဘူးဒရုံးတို့ဒီအားစတော့ပြက်နေတာနှစ်ပတ်မကတော့ဘူးနှစ်လကျော်ဝင်းကျင်လောက်ရှိသွားပြီနော်မမတို့ဒရုံးဟောပတ်တိုင်းမေးနေတဲ့နှစ်ဆွဲတွေလာပါပြီရှင်နှစ်သိန်းမပြည့်ရဲ့ဈေးဝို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 းရအောင်ယူရအောင်ယူလက်သွပ်ဖို့ပဲလိုတယ်နော်မမတို့ဒီညမှာနောက်ဘာလိုက်ကြိုးတွေမဟုတ်ဘူး तू ကလုံးဝတန်ကြိုးမဟုတ်ဘူးဟမ်မာကြိုးဟမ်မာကြိုးရအောင်ယူရအောင်ယူ तू ကတဲတုံးလေးရဲ့ဥရဲ့ဘလောက်ပေးမှာလဲဆိုတော့ဒရုန်းကိုပုံမှန်လိုက်နေနဲ့မတူဘဲနဲ့ဒီနှစ်ဆွဲကိုစောင့်ဆိုင်တောင်းတနေတဲ့မမတွေအတွက်ဒရုန်းကဥရဲ့များများပေးပါမယ်အဲ့ဒါလေးတစ်ချက်ပါအဲ့တော့သမီးနှစ်ဆွဲတွေအထလိုက်ပုံလိုက်အဲ့တော့ဒရုန်းပြောပြပေးပါမယ်နော်နှစ်ဆွဲတွေရအောင်ယူမမတို့လုံးဝအစားထွက်တာဝင်းကျဲတာမရှိဘူးမိုးရေဇက်ပါမယ်ကျဲပါမယ်အသေးလေးတွေပါမယ်ဒီဇိုင်းကတော့ तू ကအောက်တွဲလေးလေးရအစုံပဲမမတို့နော်အဲ့ဒါလေးတစ်ချက်ရှိအဲ့တော့နှစ်ဆွဲယူမယ်နှစ်ဆွဲโอเคမယ်ပြန်ရောင်းတဲ့မမတွေကိုယ်တိုင်မဲဝွေလက်ဆောင်မဲပေးပေးဒါဝတ်တဲ့မမတွေဆိုလဲဒီဈေးတွေကတတိုင်းတစ်ပြေလုံးဘမပတ်ရှာရှာဝယ်လို့မရဘူးအဲ့ဒါဒရုန်းပြောပေးနိုင်တယ်ဘာလို့လဲဆိုတော့အယောအတွက်လုံးဝမပါဘူးတစ်ချက်တစ်ပြားမှမပေးရတဲ့ဈေးဒီဈေးရအောင်ယူမယ်နော်မမတို့အဲ့ဒါလေးတစ်ချက်ရှိရဟမ်းမနှစ်ဆွဲယူမယ်ဟမ်းမနှစ်ဆွဲโอเคမယ်ပြီโอเคနော်ကိုယ်စလေပြည့်မမတွေတအားကြိုက်တယ်ဒါရွှေဆိုင်တွေတအားကြိုက်တယ်ဒရုန်းတို့ရွှေဆိုင်တွေအတွက်အပတ်စင်ထုတ်မနိုင်ပါဘူးဒရုန်းဆိုင်မှာတင်ရောက်မှုကိုမရောက်ဘဲနဲ့ကိုတော်တော်များများ store တောက်လျှောက်ထုတ်နေရတဲ့နှစ်ဆွဲဖြစ်ပါတယ်အခုမှဒါဒရုန်းဆိုင်အတွက်ပြန်ရောက်လာတာပါတော်တော်များဆိုင်တွေရွှေဆိုင်တွေတအားမှားတဲ့အတွက်ဒရုန်းတို့လုံးမနိုင်ပါဘူးဒီနှစ်ဆွဲတွေအဲ့တော့ရအောင်ယူပါလက်သွပ်ဖို့ပဲလိုပါဟုတ်ပြီနော်အသေးလေးပေးပြီး share အနည်းဆုံး group 10ခုမှတက္ကာရှဲဒါမမန်းကအရင်တက်မှာရသွားတယ်မမတွေဒီတက်မှာနှက်ဆွဲစောင့်နေတယ်မမတွေခုံခုံပြီးတော့ပြောမယ်ဟုတ်ပြီနော်ငွေနှစ်သိန်းမပြည့်ဘူးနော်မမတို့အခုခေတ်ဈေးနဲ့ငွေနှစ်သိန်းမပြည့်ဘူးဟမ်းမနှက်ဆွဲတွေရွှေချင်းကတဲတုံးလေးကဘလောက်လဲဆိုတော့တပဲဝင်းစင်ရှိတယ်ရှာအောင်ယူလက်သွပ်ဖို့ပဲလိုတယ်နော်ငားပြားများရွှေနှန်းသူကဝယ်တဲ့ရွှေနဲ့ပတ်သက်ပြီးတော့ဒရုန်းတို့ဆက်သုံးမယ်ဆိုရင်စိန်လက်စွတ်တို့စိန်နကတ်တို့စိန်ပြက်တို့မှာသုံးတဲ့အရေးဖြစ်ပါတယ်အရော့အတွက်လည်းတစ်စက်တစ်ပြားမှမပေးရပါဘူး तू ကတို့တော့တစ်ချက်ပြောပြမယ်နှစ်သိန်းနဲ့တကူလုပ်တဲ့အပီးသွင်းမှာတောင်းလေးတော့ပြန်ချင်း9000ဝိုးဝိုးမုံမုံပဲကိုရှုံလောင်းနဲ့အထည်လဲဝေးရတယ်ရအောင်ယူနှစ်ဆွဲတဲ့ဒီညမှာ stop ပြက်တရားကြာပြီနော်အဲ့ဒါလေးတစ်ချက်ဒါဆိုမိုးရေဇက်လေးလှလိုက်တာဒါလေးလှလိုက်တာတော့ဣပြီးတော့တုံညာမမတို့သုံးလေးသီးစားလို့ရတယ်ဟမ်းမနှစ်ဆွဲယူမယ်နှစ်ဆွဲ okay မှတ်ပြီနော်အဲ့တော့တဦးတော့တို့တို့ကိုယ်စားလဲဆို300အထိအများဆုံးရောင်းစားပေးမယ်ဒီညမှာမမတို့နှစ်ဆွဲစောင့်နေမမတွေအများကြီးပဲရအောင်ယူပြီးခဲ့တဲ့အပတ်တောင်းလျှောက်မှာတို့လုံးဝမရောင်းပေးနိုင်တော့နှစ်လဝင်းကျက်လောက် stop ပြက်နေတာဒီဘက်မှာခုံခုံမိတာပြောတော့မမတို့ရေကိုယ်စလဲမမတွေအတီဆုံးတာဘယ်လောက်ထိရောင်းလို့ရလဲဆိုတော့ तू ကအရော့အတွက်လုံးဝမပါဘူးနှက်ဆွဲယူမယ်နှက်ဆွဲโอเคမယ်โอเคနော်ရအောင်ယူလိုက်ရှေ့ရနေတပွားမှမကွာနဲ့ဒီညဘက်ပြားလက်ကောက်တွေဝုံးမယ်နှက်ဆွဲတွေလည်းဝုံးမယ်ရအောင်ယူဥရေဘယ်လောက်ပေးမလဲဆိုတော့တရားကျော်ပေးမယ်ဒီညနှက်ဆွဲကိုတဦးကို300အထိအများဆုံးပေးမယ်လက်တော့ဖို့ပဲလိုတယ်လိုက်ရှေ့ရနေတပွားမှမကွာနဲ့နော်ဟုတ်ပြီနော်မမတို့ဟမ်းမနှက်ဆွဲယူမယ်နှက်ဆွဲโอเคမယ်တဦးကို300ပဲပေးမယ်နော်900လို့ကျင်လည်းမရအောင်100လို့ကျင်လည်းမရအောင်အဲ့ဒါလို့ရောတစ်ချက်ရှိပါလေရှင်မက်ဆေ့ချာမှာသမီးတို့ကြီးမကြပါနဲ့ဒီလုံးပြောရတာတစ်ခါလေးပြောတာပါတဦးကို300အထိပဲအများဆုံးပေးပါမယ်ရအောင်ယူမယ်ဟုတ်ကဲ့ပါဥရေဘယ်လောက်ပေးမှလဲတဲတုံးလို့ဆိုတော့တရားဆိုဆိုတိပေးမယ်နော်130တိပေးမယ်ဒီညမှာဥရ130ဟမ်းမနှစ်ဆွဲနှစ်သိန်းမပြည့်တဲ့ဈေးရအောင်ယူမမကြီးဒရုန်းလိုက်မှာပဲရှိမယ်နော်တနိုင်ငံလုံးပက်ရှာဘယ်မှမမရစီအောင်ဘာလို့လဲတဲတုံးလေးရဲ့ဆိုဒရုန်းတို့အရော့အတွက်တစ်ချက်တစ်ပြားမှမပေးရဘဲနဲ့ဒရုန်းတို့ရွှေချိန်ရှိကိုရောင်းချပေးတာဖြစ်ပါတယ်73ပဲရေပါစိန်လက်စွတ်တို့စိန်နကတ်တို့စိန်ပြက်တို့မှာတုံးတဲ့အရေးပါဒရုန်းဒီနှစ်ဆွဲဆိုရင်ရွှေဆိုင်ကြီးတအားကိုအော်တာတအားမာတဲ့နှစ်ဆွဲဖြစ်ပါတယ်မတရားရောင်းရပါတယ်เนาะအရန်မောင်းယာချီထောင်ချီရောင်းရတဲ့နှက်ဆွဲတွေဖြစ်ပါတယ်သူကအောက်တွဲလေးချဲအသေးပါမယ်မိုးရေဇက်ပါသမီးပုံလေးတွေအစုံတိရွက်လေးတွေပါမယ်ဟုတ်ကဲ့ပါဒိုင်းမွန်းလေးတွေပါမယ်အဲ့လိုမတူအောက်တွဲလောင်းလောင်းလေးညာလုံးဝမတူမမတို့ဟမ်းမနှက်ဆွဲတွေပါเนาะအဖုနဲ့အောက်ကအတွဲကျိုးပါပါဦးမှာနှစ်သိန်းမပြည့်တဲ့ဈေးမမတို့ဒရုန်းလိုက်မှာပဲရမယ်ရအောင်ယူဥရေ130တိတိဒီညမှာပေးလိုက်တာဖြစ်ပါတယ်ရှင့်အရန်ကိုလွမ်းနေတာတိတယ်နှက်ဆွဲတွေဘာလို့လဲဆိုတော့ဒီနှက်ဆွဲတွေက
တောက်လျှောက်တောက်လျှောက်ပတ်စင်မေးတာလုံးဝတို့ဘလို့မျက်နှာပြရမယ်မသိမရောင်းပေးနိုင်အခုတော့တို့ပြနိုင်ပြီကိုသေးတွေကိုနော်ရောင်းပေးနိုင်ပြီဆိုတော့ store ကလုံးဝထုတ်မနိုင်ဘူးစိုင်းနေအတော်တော်များများမာတဲ့အတွက် drone ဆိုင်မှာကိုတင်ဖို့အလင်မမီဘူးဖြစ်နေရအဲ့တော့ net ဆွဲယူမယ် net ဆွဲ okay မယ် okay နော်ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်ဟုတ်ပြီနော်ရအောင်ယူမမတို့ယူမယ်မမနဲ့ net ဆွဲယူတာတော်တော်များမမတို့ရေယူမယ်ဆို auto မရအောင်နော်မမတို့အဲ့ဒါလေးတစ်ချက်ရှိတယ်ဘောလုံးကျိုးဖြူတွေရောင်းပေးမယ်မမခဏလေးနော်တွတ်တွတ်လေးဝယ်ပေးဥယျာဉ်130တိတိပြီဒီညမှာလုံးဝလူရမယ်ဆွဲထိုးလာမယ်ตัวจ๋าเราซวยดิลงมาไม่รู้เลยโจมาม่าโลไลค์แชร์อ่ะนี่ดีญาตะพัวมามาขวาเนี่ย2023อ่ะมาจากันมาพี่รอมาอ่อดรุ้งโนเล็ดตั้วพูเลยยัดเอาอยู่มั้ยเอาพี่เนาะชินญูตอดาบีชินญูตอดาบีก็ได้ฉิบไปอุ๊ย130ปี่รอมั้ยมาม่าโลโอเคป่ะอุ๊ย130ปี่รอมั้ยแม่นาตาอาเว้ยฉิบเดอะบัวแกดีมาตะแชร์โชว์ไปအခု73ပေးရေကိုဒရုန်းတို့ဆွဲသီးလုံးဝမလို့တဲ့ကျိုးတွေထပ်ထုတ်လိုက်ပြီးအရန်ဆောင်နေတာသိတယ်ဒီကျိုးတွေဆိုအပတ်စင်မြောင်းပေးနိုင်ဘူးဘာလို့လဲအော်ဒါတအားချက်နေလို့အခုဒီပတ်မှာဒရုန်းတို့ဆွဲသီးလုံးဝမလို့တဲ့ဘရက်ကျိုးတွေစတင်ပြီးတော့ပြန်ပြီးတော့ရောင်းချပေးပါပြီရှင်ဟုတ်ကဲ့ပါကက်တီမတစ်ချက်ရှိုးဝဝဝဝဝဝမိုက်တယ်မိုက်တယ်မိုက်တယ်ဒီကျိုးကလူ့ကိုလူ့ကမှာနော်ဥသူယူဥသူရာစနေနော်မမတို့အဲ့ဒါလေးတစ်ချက်ရှိရဲတဲလုံးလေးရဲ့ဒီညဘလောက်နဲ့ပေးမှလဲ9သိန်းမပြည့်တဲ့ဈေးမမတို့ surprise surprise တို့ယူမယ် surprise တို့ okay မမေနော် तू က surprise number 1 number 1ယူလို့မမေရွှေချင်းက3မဲသားကျော်ရှိပါတယ်3မဲသားကျော်ရှိပါတယ်ထပ်ပြောပါမယ်ဒါလေးအဆက်ရိုက်တာနော်မမတို့ဒါကိုယ်စားလှယ်တွေအားကြိုက်တယ်ဘာလို့လဲဆိုတော့ तू ကအယောအတွက်လုံးဝမပါဘူးအယောတက်ထည့်ပေါင်းရောင်းမယ်ဆိုအနည်းဆုံး6သိန်းဝန်းကျင်မှာရောင်းလို့ရတယ်တို့ကရွှေချင်းရှိကိုရောင်းပေးတယ်အဲ့ဒါလေးတစ်ချက်ရှိတယ်ตัวလေဘောလုံးလေးတွေ ਆ ဒီမှာတစ်ဖက်3လုံးတစ်ဖက်3လုံးနဲ့ထားလာတယ်အောက်ကအတွဲလေးလဲပါတယ်เนาะအဲ့တော့သူ့ကိုဘယ်လိုမှတ်ပေးရမလဲဆိုတော့ number 1 SP number 1ယူလို့မှတ်ပေးတွတ်တွတ်မှတ်ပေးချိုးတအားလာတယ်နောက်ကဒီမှာကြီးဂျိတ်နားလေးမှာကြီးအသားတစ်စိတ် logo ကအစားအရမ်းမိုက်တယ်အခုနောက်ပိုင်းချိုးတွေကို drone လို့ system မြင်လာတယ်เนาะမမတို့အဲ့ဒါလေးတစ်ချက်ရှိရဲ့အဲ့တော့မမတို့ရအောင်ယူမယ်လက်သွက်ဖို့လိုတယ် surprise number 1SP1 ယူမယ် SP number 1 okay မဲ့ပြီနတ်ဆွဲရကုန်ပြီနော်မမတို့မရတော့နော်ဦး130တိတိပေးထားတယ်အခုဆွဲချိုးကိုတွတ်တွတ်မှန်ပြီးသွားရင်ကြီးမဲ့ကြပါနဲ့ဒီဆွဲချိုးလက်ထက်ရောက်လာရင်ဒစိမ့်စိမ့်ကြည့်ပြီးတော့ဂျင်းနဲ့အရန်ကိုပျော်ရွှင်လိုက်မယ်နော်တလုံးပြောတာမသားထားပြီမတရားလာပါတယ်ဘာလို့လဲတဲတုံးလေးဆိုချိုးသားအရန်ကောင်းတယ်ဒီမှာအသားတစ်စိတ်တရားအစဒရုန်းတို့တတိချာချာလေးဒီနောက်ပိုင်းနောက်ပိုင်းဆွဲချိုးတွေဆိုစနစ်မြင်လာတယ်မမတို့အရန်ကိုမိုက်တော့နောက်တစ်ခုကကြတော့ဒီမှာပေါ်လုံးကတစ်ဖက်3လုံးတစ်ဖက်3လုံးပါတယ်အောက်တွဲလေးလေးနဲ့ပါတယ်အဲ့တော့ SP number 1ယူလို့မှတ်ပြီနှက်ဆွဲကုန်ပြီမမတို့ဥည်130တိတိကိုတဦးကို3ရံတိအများဆုံးပေးထားတယ်ကုန်ပြီမမတို့ဈေးပြောမယ်ဒရုန်းပြောတယ်ရွှေရည်စိမ့်နေဆိုတာလုံးဝဈေးလျှော့ရောင်းလို့မရအောင်ဒရုန်းလိုက်မှလည်းလုံးဝဈေးလျှော့မရအောင်ဒရုန်းရောင်းနိုင်တာအရေအတွက်နဲ့လက်တန်းရောင်းနေအဲ့တော့အမျက်မရအောင်မို့အမျက်ရတယ်အမျက်ယူတယ်ထိုက်တဲ့နဲ့အမျက်ကိုယူတယ်ထိုက်တဲ့နဲ့အမျက်ကိုရတယ်အဲ့ဒါလေးတစ်ချက်ရှိတယ်ရှင်ဟုတ်ကဲ့ပါအဲ့တော့တရုံးကနှစ်သိန်းမပြည့်ဘူးနှက်ဆွဲရောင်းပေးလိုက်တယ်ဒီညရသွားတယ်မမတွေခုံခုံပြီးပြောတယံကိုတက်သိန်းနဲ့ကိုးတောင်းကိုးတောင်းတက်သိန်းကိုးတောင်းနဲ့ပေးလိုက်တာဖြစ်ပါရဲ့ရှင်โอเคပါနော်တက်သိန်းကိုးတောင်းနဲ့ပေးလိုက်တာဒါကဆွဲချိုးက SP number 1မမတို့အဆက်ရိုက်တာပဲအရမ်းမိုက်တယ် तू ကပွဲတက်ချိုးပုံစံမျိုးလဲလွတ်လို့ရတယ်နောက်တူကကြတော့ဆွဲသီးလုံးဝလုံးဝโอเคပါရှင်မလိုပါဘူးရှင်ဆွဲသီးလုံးဝမလိုပဲနဲ့ဘရက်ကျိုးပုံစံကြီးဖြစ်ပါတယ်အရမ်းမိုက်တယ်ရွှေချင်းသုံးမဲသားကျော်ကို9သိန်းမပြည့်တဲ့ဈေးဒီကမှမမတို့ရအောင်ယူမယ်နော်လုံးဝ parking brand new လုံးဝအစ်စ်ချက်ချက်တည်းပါပဲအဲ့ဒါလေးတစ်ချက်ရှိတယ်တနိုင်ငံလုံးပို့တယ်တကဘာလုံးပို့တယ်မမဒီညရောက်သွားတယ်မမတွေခုံခုံပြီးပျော်ပြီးတော့မနှက်ပြန်အေအောင်ဝလမ်းပါကြီးပဲတာကေတဝိုင်းရွှေနန်းသူကအာမဂန်စိန်ရွှေနာဆိုင်ဆိုင်ဝင်းနေရဲ့ကမ်ပါ shopping center ပထမတက်မြောက်ကလာရဲ့ဟုတ်ကဲ့ပါမန္တလေး85လမ်းတောင်39လမ်းမပေါ်မှာတခါလေးလာလို့ရတယ်မမတို့ဒီကျိုးကိုမမတို့လက်ပွက်ပို့လို့ရတယ်နော်ဒီကျိုးကဒီညမှာတဲတုံးလေးရဲ့ဘလောက်ရောင်းမေးမှလဲမမတို့အဆက်ရိုက်တာတော်တော်လှပါတယ်နော်တော်တော်ကြီးကိုလှပါတယ် SP number 1ရွှေချင်းက3မဲသားကျော်ရှိပါတယ်6သိန်းကျော်ပါ9သိန်းမပြည့်ပါဘူးသူ့ကိုအယောအတွက်ထည့်ပေါင်းရောင်းနေဆိုလက်ရှိဈေးကွက်မှာ6သိန်းဝန်းကျင်ရောင်းလို့ရပါတယ်သူကအယောအတွက်လုံးဝတစ်ချက်တပြားမှမပါပါဘူးထပ်ပြောပါမယ်เนาะအဲ့ဒါလေးတစ်ချက်ရှိပါရဲ့ရှင်ဟုတ်ကဲ့ပါအဲ့တော့ရအောင်ယူမယ်လက်သွက်ပို့ပဲလိုတယ်တဲလုံးလေးရဲ့ဒီညမှာဘလောက်နဲ့ပေးလိုက်တာလဲ number 1ယူမမတို့ဥရေ39ဦးတိတိပေးပါမယ်ခုနနဲ့ဆွေရမရတော့ပါဘူးထပ်မမှန်နေတော့เนาะဥရေ130တိတိပေးလိုက်တာဖြစ်ပါတယ်မမတို့အဲ့ဒါလေးတစ်ချက်ပါဥရေ130ကိုဒရုန်းကဘလောက်နဲ့ပေးလိုက်တာလဲတက်သိန်းနဲ့9000ဝိုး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 My dear, တူကို3ရံအထိပေးမယ်လို့ပြောထားရယ်နော်3ရံအထိပဲရမယ်နော်9ရံလိုချင်လည်းမရအောင်နော်10ရံလိုချင်လည်းမရအောင်အဲ့ဒါလေးတော့တစ်ချက်ရှိပါတယ်ရှင်စိတ်မဆိုးချင်းနော်ဒါက SP number 1 ကဒရုန်းပြောလိုက်တာရွှေချင်း3မဲသားကျော်ရှိရယ်နော်မမတို့ဒရုန်းမျိုးကမသားထားပဲခုံခုံပြီးကြော်ရသွားတယ်မမတွေ
6သိန်းကျော်ရဲနဲ့ပေးမှာ9သိန်းမပြည့်ဘူး9သိန်းကျော်ရော်လေးနဲ့ရောင်းချပေးမှာဖြစ်ပါတယ်။အိုးဆွဲသည်လုံးဝမလိုတဲ့ကျိုးဒီကျိုးမိုက်တယ်မိုက်တယ်မိုက်တယ်ပြီးသွားရင်ဗတ်ပြားလေးလုမယ်။အဆက်ရိုက်တာနော်ဒီကျိုးကဟုတ်ပြီနော်အဆက်လေးရိုက်တာပဲဗတ်ပြားလေးလုမယ်ဗတ်ပြားလေးကလည်းတလုံးပြောဦးမယ်တိလာအရင်တော့ဆိုဒရုန်းနဲ့ပဲကြော်ထုတ်တယ်အခုနောက်ပိုင်းကရွှေချိန်လေးနည်းနည်းပို့ထုတ်တာဘာလို့ဆိုပို့ပြီးအကျန်းကန်အောင်လို့အဲ့ဒါလေးတစ်ချက်ရှိတယ်တဲလုံးတို့ရက်ပိုင်းလေးနဲ့အရော့တွေမရှုံးစေခြင်းဘူးဒီကကပို့ပြီးတော့နည်းနည်းလေးတောက်တောက်လေးနဲ့ရွှေချိန်လေးပို့ထုတ်ပေးထားတယ်ဒီညမှာနော်ဗတ်ပြားကိုနည်းနည်းပို့ပြီးတော့ချစ်သွားတယ်အဲ့တော့နည်းနည်းပို့ပြီးတော့ရွှေချိန်ပို့များတယ်သုံးမဲသားဝင်းကျင်ရှိတယ်မမတို့အဲ့ဒါလေးတစ်ချက်ရှိတယ်အဲ့တော့ရအောင်ယူမယ်လက်သွတ်ပို့ပဲလို့လေဒီမှာတစ်ချက်ရှိုးကဲလာပြီဗတ်ပြားလေးဒီလိုလေးတကွင်းကင်ပြဖို့တော့မလွယ်ပါဘူး stop ပြတ်နေတာတကွင်းမကိုရောင်းစရာမရှိတာဗတ်ပြာအခုရောက်လာပြီအများကြီးရောက်လာပြီအဲ့တော့လိုသလောက်ရမယ်မမတို့လိုသလောက်ဆိုတာတော့ဟိုအမ်ဘောနော်ဒရုန်းရှင်မျိုးတွေကတအားဝယ်ခြင်းကြတယ်သိတယ်ခဏလေးဖြည်းဖြည်းမှန်ပြီနော်ဗတ်ပြာတွေဒီညရောင်းမယ်ဈေးကိုတစ်ချက်ရှုံးသူကရွှေချိန်က3မီတာဝင်းစီရှိတယ်ရအောင်ယူမယ်လက်သွောပေါ့ပဲလို့လေဟုတ်ပြီနော်ကဲတန်းလုံးတို့တအားကိုမျောလေးဆောင်ကတန်းတောင်နေတယ်ဗတ်ပြားလက်ကောက်ကြီးတွေလာပါပြီရှင်။ तू ကယောက်ျားလေးလည်းဝတ်လို့ရတယ်၊မိန်းကလေးလည်းဝတ်လို့ရတယ်၊ရွှေကိုအပြားခတ်တာပါ။ तू ကတကွင်းလုံးကရွှေပါ။အဲ့ဒါလေးတစ်ချက်ရှိပါတယ်။တကွင်းလုံးရွှေဖြစ်ပါတယ်။ရွှေကို तू အုပ်ထားတာမဟုတ်ထက်ထားတာမဟုတ်ဘူး။အဲ့ဒါလေးတစ်ချက်ရှိရအခု drone တို့ကလစ်တွေဆက်ညက်တွေမှာလို့အတန်ကိုတန်ပြားကိုအပေါ်ကနေပြီးတော့ရွှေကိုအုပ်ထားတာမဟုတ်ပါဘူး။ तू ကတကွင်းလုံးရွှေပါနော်။ထက်ထားတာလည်းမဟုတ်ပါဘူး။တကွင်းလုံးရွှေပါ။ရွှေချိန်က3မီတာဝန်းကျင်ရှိပါတယ်။ဒီညမှာရအောင်ယူရအောင်ယူဒီလိုတကွင်းကင်ပြဖို့တော့တို့တို့ရောင်းစရာမရှိတော့အောင်ဆိုင်ကြီးအကုန်လုံးတို့ရဲ့ရံပုံမန်းကလေးဆိုင်ကြီးမှာအကုန်စတော့တအားပြတ်တဲ့လုံမနိုင်ထုံမနိုင်တဲ့ဒုံဒုံလိုက်ရဲ့အပေါက်ဆုံးတဲ့အယောင်အဆုံးဗတ်ပြာဒီညပါဝိုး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 မိုက်တယ်မိုက်တယ်မိုက်တယ်ရအောင်ယူမယ်နော်မမတို့လက်သွတ်ပို့ပဲလိုပါရဲ့ရှင်အဲ့တော့ဗတ်ပြာယူမယ်ဗတ်ပြာโอเคမှတ်မယ်ရွှေချိန်ကဒီညပို့သွားတယ်သုံးမဲသားဝင်းကျင်ရှိပါတယ်ဈေးလေးက9သိန်းကျော်ရင်းနဲ့ရောင်းချပေးမှာဖြစ်ပါတယ်ရှင်ဒါလေးရော့ရက်ထည့်ပေါင်းလဲဆိုအနည်းဆုံး9သိန်းဝင်းကျင်ရောင်းလို့ရတယ်ဒရုန်းလိုက်မှာက तू ကအရော့အတွက်လုံးဝမပေါင်း9နဲ့ဆွဲလေးဆိုဒရုန်းရောင်းလာတက်သိန်း9000တရံ20တရံလုံးတက်သိန်း9000မမတို့ကိုပိုင်ပဒိန်နဲ့ကိုပိုင်ဒရုန်းတို့ကထုတ်တာဖြစ်တဲ့အတွက်အရင်အတွက်နဲ့လက်တန်းရောင်းပေးတယ်အဲ့တော့ဒရုန်းရအောင်ယူပါမမအဲ့ဒါဆွေဆိုင်တွေတအားမာတဲ့နှက်ဆွဲတွေဖြစ်ပါတယ်မမတို့ဒရုန်းထုတ်မနိုင်လုံးမနိုင်တဲ့နှက်ဆွဲတွေပါဥရေ130တိတိဒီညမှာပေးထားပါတယ်သမီး130ရအောင်ပါလားနည်းနည်းလေးထပ်ပေးအောင်မလားမမတို့ဟိုနှက်ဆွဲရလဲတအားကိုမက်ဆေ့ချာတစ်ခါလေးပြည့်နော်ဖုန်းနံပါတ်လိပ်စာအတိအကျပေးရွှေမျိုးအစ်စ်တရားရွှေမျိုးအောင်နေရာပြိုင်းပေးတအုပ်ကို300တိပဲအများဆုံးပေးမယ်900 100ရဲ့လိုချင်လို့လုံးဝမရပါဘူးဒါလေးတော့စိတ်မဆိုးပါနဲ့အားလုံးညီတူညတူပိုင်ဆိုင်စေချင်တာဒရုန်းလေးရဲ့စေတနာပါအဲ့တော့တအုပ်လေးကနေအများကြီးတွေပိုင်ဆိုင်သွားပြီးတော့ဟိုလူမရဒီလူမရမဖြစ်စေချင်ပါဘူးအကုန်လုံးရရှိစေချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုသေးလေးချစ်ပါတယ်ရှင်အဲ့တော့ဗတ်ပြားယူမယ်ဗတ်ပြားโอเคမမေโอเคနော်ဗတ်ပြားကတအုပ်ကိုဒရုန်းတို့ဘယ်နဲ့ဘလောက်ထိရောင်းမင်းလဲတဲတုံးလေးရယ်ဆို3ဝင်းထိပဲရောင်းမင်းမယ်နော်ဗတ်ပြားလေးမမတို့တအုပ်ကို3ဝင်းထိပဲပေးမယ်နော်9ဝင်းလို့ခြင်းလည်းမရအောင်10ဝင်းလို့ခြင်းလည်းမရအောင်ဝင်းနဲ့10လို့ခြင်းလည်းမရအောင်တခါလေးပြောတာဗတ်ပြားနော်မမတို့ရွှေချိန်3မဲသားဝင်းချိန်ရှိတယ်ဈေးလေးကတဲတုံးလေးရယ်ဆိုခုံခုံပြီးတာပြောမမတို့9သိန်းကျော်တဲ့နဲ့ surprise လုံးဝ amazing ရအောင်ယူရအောင်ယူလက်သွတ်ပို့ပဲလို့ရဗတ်ပြားယူဗတ်ပြားယူမမတို့သွတ်သွတ်လေးမှတ်မယ်ဦးရဲ့ဘလောက်ပေးပါလဲတဲတုံးလေးရယ်ဆိုတော့ဒရုန်းတို့ဒီညမှာ60ကျော်ပေးမယ်အယောက်60ကျော်ပေးလိုက်ပြီနတ်ဆွဲရယ်ဆိုအယောက်100ကျော်ထိဒရုန်းရောင်းပေးလိုက်တယ်ဟိုးပျော်စရာကြီးအသေးလေးပေးပြီးရှယ်အနည်းဆုံးခရုစဲကူမှာရှယ်ထက်ခါတက်ခါရှယ်ဒါမှမန်းကအရင်တက်မှာအရင်မန်းပေါ်တဲ့လူအရင်ပေးတာခုနဆွဲကြောကမရတော့ဘူးနော် surprise number 1ဆွဲကြောကမရတော့ပါဘူးရှယ်အဲ့ဒါလေးအဆက်ရိုက်ပေးပါဒရုန်းလေးတစ်ချက်ပြောပါမယ် तू က6သိန်းနဲ့8000နဲ့ပေးလိုက်တာဟိုးမိုက်တယ်မိုက်တယ်မိုက်တယ်6,800ရွှေချိန်3မဲသားကျော်ရှိတယ်။ပွဲတက်ဘရက်ကျုံနော်ဆွဲသီးလုံးဝမလိုတဲ့ကျုံအောက်ကပန်းမွင်လေးနဲ့တမိပြန်ကြပေးလိုက်ပါလားအဲ့ဒါလေးအဆက်ရိုက်ပြီးွားပြီလား။နော်အဲ့ဒါမရတော့နော်နံပါတ်1 surprise number 1တူးလာမယ်။တူးလေးလည်းချက်ရှိုးပါအောင်နော်တူးရတယ်လူရမှာမမတို့တူးရကြတော့သူကနှစ်ဆင့်ဖြစ်သွားပြီ။နံပါတ်2ယူလို့ပဲခုန1မရတော့ဘူး။ထမမန်းနဲ့တော့ချစ်တယ်နော်အဘွားနော်အရင်ချစ်တယ်ဗက်ပြာတွတ်မှန်နော်ပြီးတော့ရင်ဗက်ပြာကနော်စိုင်မာတအားကြည့်ကြတာနော်ရွှေမျိုးတွေဒရုန်းပြောချင်တာကဗက်ပြာတွေကပုံနာအရင်မြန်ပါတယ်ဒီနေ့ရောက်နောက်နေ့ပုံမှာဒတိုင်းတစ်ပြေလုံးဒရုန်းတို့ဒရုန်းတက်လိုက်ပြီးပို့မနိုင်ပါအဲ့တော့မမတို့ရက်အောင်ယူပါလက်သွတ်ပို့ပဲလို့လေ तू ကယောက်ျားလေးရောမိန်းကလေးရောဝတ်လို့ရတယ်ပြင်အောင်တဲ့မမတွေလည်းအရင်စိုက်တဲ့ရွှေကိုတကွင်းလုံးရွှေတကွင်းလုံးရွှေပါရွှေကို तू ကထပ်ထားတာလည်းမဟုတ်ပါဘူးအုပ်ထားတာလည်းမဟုတ်ပါဘူးတကွင်းလုံးကရွှေပါရွှေချိန် तू က3မဲသားဝန်းကျင်ရှိပါတယ်ရွှေရောက်ကောင်းရင်ကောင်းသလိုပြည်တယ် तू ကဆက်3ပေးရပါစိန်လက်စွတ်တို့စိန်နကတ်တို့စိန်ပရက်တို့မှာ3နဲ့အရေး73ပေးရပါအဓိကသူ့ရဲ့သူကဘာလို့9သိန်းကျော်ရင်းနဲ့ရောင်းပေးတာလဲတဲတုံးလေးရေဆိုတော့တဲတုံးတို့အယော့အတွက်အဓိကမင်းရွှေမှာအဓိကမင်းကအယော့ပဲ
အယောအတွက်တစ်ချက်တစ်ပြားမှမပေးရပါဘူးရှင်အယောအတွက်ထည့်ပေါင်းရအောင်အနည်းဆုံးတို့ဘလောက်ရောင်းလို့ရလဲခုနှစ်သိန်းဝန်းကျင်ကိုတာတာရရဒီလိုခြေပြီးရောင်းလို့ရတယ်မမတို့เนาะအဲ့ဒါလေးတစ်ချက်ရှိရဲ့အယောအတွက်တစ်ချက်တစ်ပြားမှမပေးရဘဲနဲ့မုတ်ဖိုးပေးဖို့အရှုံးလောင်းနဲ့အယုံလက်မျက်ပြီးအထည်လဲဝရတယ်ဟုတ်ပြီနော်အဲ့တော့ရအောင်ယူမယ်မမတို့လက်သွက်ဖို့ပဲလိုတယ်အဲ့တော့ဘက်ပြားယူမယ်ဘက်ပြားโอเคမဲ့ပြီโอเคနော်တအားရောင်းရတယ်ဘက်ပြားပါဒါဒရုန်းလိုက်စင်းအပေါက်ဆုံးနဲ့ရောင်းဆိုနံပါတ်2တွတ်မှတ်မယ်1ကုန်ပြီမမတို့1မမတ်နဲ့တော့2ရဲ့အားသာချက်လေးနည်းနည်းပြောပြပေးပါမယ်2ကကြတော့ဒီလိုမျိုးလေးကျယ်လေးက20လေးလှလိုက်တာလှလိုက်တာအိုးသူ့အလှကသူ့အလှကရအောင်ယူမယ်နော်မမတို့နံပါတ်2ယူလို့မှတ်ပေးနော်ဘက်ပြားမမတို့အယောက်60ကျော်ပေးထားတယ်60နဲ့ဘယ်နှယောက်ပေးထားလဲသမီး60နဲ့6ယောက်ထိပေးထားတယ်ဒရုန်းတို့60နဲ့6ဦးတိတိပေးထားပါတယ်မမတို့တွတ်တွတ်လေးဝယ်ပေးပါဘက်ပြားကအယောက်66ဦးတိတိပေးထားပါဗျ။ဘက်ပြား66ဦးတိတောင်ပေးထားတယ်နော်မမတို့နော်။တူဦးကို3ခွင့်တိတောင်အများဆုံးပေးထားတယ်နော်မမတို့ချစ်တယ်အဘွား။နံပါတ်1ကုန်ပြီနော်။နံပါတ်2ယူလို့မှတ်ပေး70နဲ့70လေး20နဲ့ဒါကသူကလေဒီအခုဆောင်းနေမော Christmas ကိုအကြောင်းပြုပြီးတော့သူတို့တို့70လေးထုတ်ပေးထားပါတယ်။အရန်ကိုမိုက်တယ်။သူကစွဲသီးလဲလုံးဝမလို့နံပါတ်2ယူလို့မှတ်ပေး။သူကတော့ရွှေချင်ရတမတာဝင်းကျင်ရှိပါတယ်ခုနှစ်သိန်းစွန်းစွန်းနဲ့ surprise လောက amazing ဒါတွေအယောအတွက်ထည့်ပေါင်းရင်အနည်းဆုံး6သိန်းဝင်းကျင်ကိုခြေချပြီးရောင်းလို့ရတယ်ရွှေဆိုင်မမကြီးနော်အဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်ဟုတ်ပြီနော် number 2ယူလို့မှတ်ပေးမမတို့လောက parking brand new အသစ်ချွတ်ချွတ်တွေပါပဲဒီ design ကြီးဟာအဲ့ဒါလေးတစ်ချက်ရှိပါတယ်လောက parking brand new တွေယူရနော်မမတို့အဲ့တော့ရအောင်ယူအဆက်ရိုက်တာပဲလှလိုက်တာအဆက်ရိုက်တာပဲနှစ်ဆင့်နော်မမတို့ကျိုးတအားကောင်းတဲ့ဒီတစ်ခေါက်ထုတ်တဲ့ကျိုးတွေတည်လာနော်ဘားလိုက်ကိုမှတော်တော်ကောင်းတဲ့ကျိုးတွေထုတ်ပေးထားပါတယ်နံပါတ်2ယူလို့မှတ်ပေးနံပါတ်2ကသာဦး39ဦးတိတိရောင်းချပေးမှာဖြစ်ပါတယ်ခုနှစ်သိန်းစွန်းစွန်းနဲ့ပါခုနနံပါတ်1ကကုန်ပြီနော်မမတို့အဲ့ဒါလေးတစ်ချက်ရှိတယ်နံပါတ်1ကုန်ပြီဘက်ပြားကမမရေတဲတုံးလေးရဲ့ဘလောက်နဲ့ပေးပါလဲသုံးမဲသားဝင်းစင်5သိန်းနဲ့8000ဟိုးကဲမမတို့ကုန်ကုန်မိသားပြောဒါတွေခုနှစ်သိန်းတိရောင်းလို့ရတယ်နော်အယောအတွက်ထည့်ပါရင်တို့အယောအတွက်လုံးဝတစ်ချက်တစ်ပြားမှမပေးရဘူးရွှေချင်အရှိကိုပဲမမတို့ပေးရတာဖြစ်ပါတယ်အဲ့တော့ရအောင်တာယူဘက်ပြားကအယောက်60ကျော်ပေးထားတယ်တဦးကို3ခွင့်တိအများဆုံးပေးထားတယ်နှက်ဆွဲကုန်ပြီးမမန့်နေတော့နှက်ဆွဲရအယောက်130တိပေးထားတယ်ဦးရေ130တိပေးထားတယ်တဦးကို3ရန်တိပေးထားတယ်နော်ဟုတ်ပြီနော်သူကဟုတ်ကဲ့ပါဒီမှာနှက်ဆွဲရအဆက်ရိုက်တာအဲဆွဲကျိုးကနှက်နော်ပဲရကျိုးရမမတို့အဆက်လေးရိုက်ထားပြီနဲ့ဆွဲကုန်ပြီနော်မမတို့ဟုတ်ကဲ့ပါ73ပဲရပါစိန်လက်စွတ်တို့စိန်နံကက်တို့စိန်ပြက်တို့မှာ3နဲ့အရေးဖြစ်ပါတယ်ဒီညမှာကျိုးတစ်မျိုးတော်တော်လူရမယ်ကျိုးတစ်မျိုးလာမယ်ဒီအပတ်မှာပဲပါတာအရင်ပတ်တည်းကအဲ့ဒါလုံးဝရောင်းချင်အောင်မရှိဘူး stop ပြတ်နေလို့နော်အဲ့ဒါလေးတစ်ချက်ရှိတယ်ဟုတ်ကဲ့ပါ message မှာလိမ့်စာပေးပြီနော်ဟုတ်ကဲ့ပါမှာတော်တော်သားပေးမြန်မြန်ပြေး message မှာဖုန်းနံပါတ်လိမ့်စာအတိကျပေးဒီညလုံးဝငွေမလွှဲနဲ့ငွေလွှဲလုံးဝလက်မခံဘူးနော်မရမှလေဆိုရင်ပြီးတော့လေငွေမလွှဲနဲ့မနက်9နာရီခွဲကစပြီးတော့ငွေမလွှဲကဖုန်းလေးဆက်ပေးအလဲကြအလဲကြဆွဲလို့ရပြီနော်မြန်မာပြည်လုံးအိမ်ရောက်ငွေချေပို့တယ်စရံ2000လဲပြီတာနေနော်အေယာဝလမ်းမာကြီးဘေတာကေတာအဝိုင်းရွှေနန်းသူကအာမကန်စိတ်ရွှေနာဆိုင်ဆိုင်ဝက်နေမှာဟောကန်တာရှော့ပင်းစင်တာပထမတက်မြောက်ကလာမှာဟောမန္တလေး85လမ်းတောက်39လမ်းမပေါ်မှာ3နေရာလုံးမှာတခါရဲမနေ့ပြန်လာယူလို့ရတယ်နောက်တစ်ခုကမနေ့ပြန်တောက်လျှောက်တောက်လျှောက်အခုဒုံတို့ဒုံတို့ဒီ2023တစ်နှစ်ပတ်လုံးမှာဒါဒုံတို့နှစ်ချုပ်လုပ်တဲ့အခါမှာတအားကိုတစ်နှစ်ပတ်လုံးအားပေးတဲ့ရွှေမျိုးတွေကိုတစ်ခုဝယ်တခုလက်ဆောင်အခုပေးနေတယ်အဲ့ဒါကဘာလို့လဲဆိုရွှေမျိုးတွေကိုပြန်ပြီးကျေစုဆက်တာပါဒရုန်းကိုစိန်တွေရောရွှေတွေရောညီတွေရောတခဲနဲ့အားပေးတဲ့ဒရုန်းရဲ့ချစ်ရတဲ့ချစ်သူတွေရွှေမျိုးတွေကိုဒရုန်းကတခုဝယ်တခုလက်ဆောင်အရင်ဆိုဒရုန်းတို့လုံးဝလက်ဆောင်မပေးဘူးဈေးတွေကလည်းဒရုန်းတို့ရွှေတွေစိန်တွေဆိုတာလုံးဝဈေးလျှော့ရောင်းလို့မရဘူးဒရုန်းလိုက်မှလည်းဈေးလျှော့မရအောင်ရေတွက်နဲ့လက်တန်းရောင်းနေအမျက်မရအောင်မို့အမျက်ရတယ်အမျက်မယူဘူးအမျက်ယူတယ်ထိုက်တဲ့နဲ့မျက်ကိုယူရထိုက်တဲ့နဲ့အမျက်ကိုယူရအဲ့တော့ဒရုန်းတို့အရေတွက်နဲ့လက်တန်းရောင်းချပေးတာဖြစ်ပါတယ်အဲ့တော့မနဲ့ပြန်ပါလဲစိုင်မှာတခါလဲလာယူရရွှေမျိုးတွေအကုန်လုံးဝဆိုရင်ဒရုန်းပြောတဲ့နေရာတွေမှာအကုန်ရရဲ့တခုဝယ်တခုလက်ဆောင်နေလေအများကြီးပေးနေပါပြီပြီးတော့ရင်25ရက်နေ့ Christmas နေ့မှာလေဘလမပါချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူစိန်နဂတ်တွေစိန်လက်စွပ်တွေရွှေဆွဲချိုးတွေရွှေနဂတ်တွေနဲ့တူအခြားတံမိုးကြီးစုလက်ဆောင်မှာညားစွာနေတူတက်သိန်းနဲ့သိန်း3သိန်း5သိန်းထိထည့်ဝင်ထည့်ပေးထားပါတယ်10သိန်းတော့မထည့်နိုင်သေးပါဘူးဘောက်ဆော့တုံးကလည်းပေးချင်တာလေ3သိန်းနေဆိုအများကြီးထည့်ပေးထားတယ်3သိန်း5သိန်းထိအများဆုံးကိုဟုတ်ကဲ့ပါချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူတက်သိန်းနဲ့ဝယ်ဝယ်3သိန်းနဲ့ဝယ်ဝယ်5သိန်းနဲ့ဝယ်ဝယ်ဘောင်းချာတစ်စောင်တစ်စိုင်းတော့ဘလမပါအေယဝလမ်းမကြီးဘေတာကေတာအဝိုင်းရွှေနန်းသူကအာမကန်စိန်ရွှေနာဆိုင်ဆိုင်ခွင်းနစ်ကိုဆိုင်မက်သုံးဟုတ်ကဲ့ပါမန္တလေး85လမ်းတောက်39လမ်းမပေါ်မှာဆိုင်မက်လေးကန်တာယာရှော့ပင်းစင်တာပထမတက်မြောက်ကလာမှာဆိုင်လေးအကုန်လုံးမှာ25ရက်နေ့ခရစ်စမတ်နေ့တရက်သေးကို
ဖေမျိုးတွေကို2023နှစ်ကုန်ကန်ဒီမှာထပ်ပြီးတော့ဟုတ်ကဲ့ပါချစ်တက်လက်ဆောင်အနေနဲ့ကြော်စီခြင်းလို့အတွက်တို့တို့ live မှာအလူအရက်အလကားပေးသလိုအလူပေးသလိုဝယ်ရတဲ့ဈေးနဲ့စိန်တွေရွှေတွေ73ပဲ75ပဲ white gold စိန်လင်းမျိုးလုံးကိုရရှိမဲ့အပြင်ကိုတို့တို့ကတက်ဆိုင်လုံးကိုလေအရစ်ကြလေရတယ်ရှင့်ရတယ်ရှင့်ငွေတော့ပိုက်ဝယ်ရင်တော့မရတဲ့ဈေးနဲ့အရစ်ကြလဲပေးသွားမှာဖြစ်ပါရဲ့ရှင့်အရစ်ကြယူရင်လဲဘလာမပါဆုလက်ဆောင်တွေနှိုက်ခွင့်ပေးအောင်မှာပါဘာလို့လဲဆိုရွှေမျိုးတွေကိုအရစ်ကြပဲဝယ်ဝယ်လက်ငင်း cash ပဲဝယ်ဝယ်တက်သိမ်းမိုးပဲဝယ်ငါးသိမ်းမိုးဝယ်သိမ်း30သိမ်း100သိမ်း200သိမ်း500ပဲဝယ်ဝယ်ကြိုက်တလောက်ဝယ်ပါအကုန်လုံးကိုဘောင်းချာဒီဇိုင်းဒီဇောင်းနှောင်းကို10000ဝယ်10000နှိုက်ရပါမယ်အဲ့ဒါလေးတစ်ချက်လက်ဆွဲရမရတော့ဘူးနော်မမဥယျာ130ဒီပေးထားတယ်ဒါလေးတစ်ချက်ရှိတယ်ကဲအဲ့တော့ surprise number 3တော်တော်မှန်မယ်ဆွဲကြိုးဒီကြိုးကအရန်လူရမယ်ထပ်ပြောမယ် number 3 you အရှိပြောပြပေးမယ်မမတို့ရအောင်ယူခုနဘရဲ့ကျိုးတွေရကြတော့သူကဆွဲသီးလုံးဝမလို့တော့16လက်မနဲ့19လက်မဝင်ကြမှာရှိတယ်အခုကျိုးကမမတို့တော်တော်လူရမယ် number 3 you လို့မှ stop ပြတ်နေတာသူကလည်းနဆွဲနဲ့အပြိုင်ပဲဒီကျိုးကဘာလို့လဲဆိုတော့ရွှေချိန်ဒီလိုမျိုးတုံးတို့ထုတ်လို့မနိုင်တာထုတ်လို့မနိုင်တာရွှေဆိုင်နေတအားမာရတဲ့ဒီ number 3 you လို့မှဆွဲကျိုးလာပြီသမီးသူရဲ့အရှိလေးတစ်ချက်ပြောပေးဟုတ်ကဲ့ပါအဲ့တော့ရအောင်ယူမယ်ရွှေချိန်ကနှစ်ပဲစွန့်စွန့်ပဲရှိတယ်ဝိုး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 ရှောင်းယူမယ်လက်ဆောင်ပဲပြေပြေကိုယ်တိုင်ပဲဝင်ဟုတ်ပြီနော်ဟုတ်ကဲ့ပါအနောက်ကကျိုးတွေရမမ73ဟုတ်ကဲ့ပါ white gold တွေပါမမတမ်းမော့ဟုတ်ကဲ့တုံးပြောပေးလိုက်ပါရဲ့မမရေ16လက်မ19လက်မ20လက်မ20တိရမယ်ဒီကျိုးတွေမမတို့ရွှေဆိုင်နှစ်ပဲစော်နဲ့ stop ပြက်နေတာတအားကိုကြာသွားပါပြီရွှေဆိုင်နေပို့မနိုင်မင်းနဲ့တုံးဆိုင်မအောင်မယောင်းပေးနိုင်ခဲ့တာကြာပါပြီဒီအပတ် light စင်းမထည့်ရောင်းပေးလိုက်ပြီဝိုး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 မိုက်တယ်မိုက်တယ်မိုက်တယ်တဲ့တော့လေးအရှေ့ကဘလောက်တည်းလဲဆိုတော့16လက်မ19လက်မလက်မ20ဈေးလေးရအောင်တဲ့တော့လေးဆိုတော့ तू အယောအတွက်လုံးဝမပါဘူးအယောအတွက်ထည့်ပေါင်းနေဆို9သိန်းကျော်လောက်ထိရောင်းလို့ရတယ်တုံးရောင်းမယ်ဈေး9သိန်းကိုစွန့်ယုံနေပဲပြူမှာဒီနေ့ရအောင်ယူရအောင်ယူလက်တော့ဖို့ပဲလိုပါရဲ့ရှင် Okay ပါ number 3 ယူမယ် number 3 okay မယ်ဈေးတွေလည်းမိုက်တယ်မမတို့နော်အဲ့ဒါလေးတစ်ချက်ရှိရဲ तू ကကြတော့ရွှေချိန်နှစ်ပဲကျော်ပလဲတန်ကျိုးအပွားအကြွားအစ်စ်လိုစင်းတဲ့လူတွေလုံးဝမယူပါနဲ့ဘာလို့လဲထပ်ပြောပါမယ် तू ကအကြွားပါတတော်ပြောပါတယ်ပလဲတန်အပွားအကြွားဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါနော်အပွားအကြွားပါကြွားကြွားထထည်ကြီးဖြစ်ပါတယ်အရမ်းမိုက်တယ်ဒါတအားရောက်ရရင်ပြူးလင်မှာဖွင့်နေနေကြဩပြူးလင်မှာဝဝက်ခွဲအလှပေးပါမမအဲ့ဒီမှာဥယျာဉ်3000လက်ဆောင်ဆိုတတော်ဘယ်လောက်ကြီးထားတာလဲဆိုတော့ဒုံတို့အဲ့ဒီမှာအမျိုး3000ကျွေးဖို့ရှိပါတယ်ပြူးလေမှာဖွင့်ပွဲမှာအမျိုး3000ကျွေးမှာလက်ဆောင်ဘိုးတွေတိမ်ပေါင်းထောင်ကျော်ဝယ်ပေးထားတာအဲ့ဒီလက်ဆောင်တွေတော့အများကြီးပေးမှာအဓိကကပြူးလေမှာကြောက်တအားအေးတာဖြစ်တဲ့ဆောင်ကြီးတွေတလောက်လောက်ကြီးဆောင်ကြီးဒရုန်းအရေအတွက်ရှားချီထောင်ချီဝယ်ထားပါတယ်အပြည့်ပါတိမ်လုံးဆောင်တွေကြီးပဲဆောင်တွေလည်းဝယ်ထားနောက်ခီးဆောင်အိတ်တွေလေအော်ခီးသွားရရာဒီဆိုခီးဆောင်အိတ်ဆိုင်အကြီးတွေ size ဆောင်ပေါ့နော်3 size ပါတယ်နော်ခီးဆောင်အိတ်တွေလည်းဝယ်ထားတယ်နောက်အများကြီးပဲပစ္စည်းအဆုံးပါရင်နော်လက်ဆောင်ကတော့အများကြီးပဲအဲ့ဒီပြူးလင်ဖွင့်ပွဲရလဲဒရုန်းကရှင်မျိုးတွေကိုလုံးဝဝဝခွဲနော်တတိချာချာကိုပြင်ဆင်ပေးထားတာဖြစ်ပါရဲ့ရှင်အဲ့တော့ပြူးလင်ဖွင့်ပွဲက5ရက်6ရက်9ရက်3ရက်ဖွင့်ပွဲကျင်းပပေးတော့မှာဖြစ်ပါရဲ့ရှင်โอเคပါခဲလန်လန်ပြူးလင်ဈေးကြီးအနီးမှာဖြစ်ပါတယ်ပြူးလင်မျိုးမှဈေးကြီးလေအဲအဲ့ဒီရဲ့ခဲလန်လန်လမ်းမ main လမ်းမပေါ်မှာပါโอเคပါရှင်လေးတက်ခွဲပေါ့နော်တိုက်ကအဲ့မှာဒရုန်းတို့ဖွင့်လင်ပေးတော့မှာဖြစ်ပါတယ်โอเคပါရအောင်ယူမယ်ဒီကျိုးလူအမလက်တော့ပို့လိုပါတယ်မနှက်ဖြန်ဒရုန်းက85လမ်းတောင်39လမ်းမပေါ်မန္တလေးမှာရှိခဲ့နော်ရသွားတယ်မမတွေဂုံဂုံပြီးတော့မနှက်ဖြန်တခါလေးလာလို့ရတယ်နော်ပျော်ပြီးတော့တာဝယ်ဘာလို့လဲဆိုတော့အခုဒရုန်းတို့တောင်ရှောက်တောင်ရှောက်အခုဝယ်ထားတဲ့ရွှေမျိုးတွေနော်အရင်ကဝယ်ထားတဲ့ရွှေမျိုးလည်းဘောင်းချပြပြီးတော့လက်ဆောင်တွေလာထုတ်လို့ရတယ်2023တနစ်ပတ်လုံးမှာစိန်တွေရွှေတွေညီတွေအားပေးတာဒရုန်းတို့စိန်ချုပ်တဲ့ကောင်မှတအားကိုအားပေးထားတဲ့ဒရုန်းကြီးရဲ့ရွှေမျိုးတွေကိုကျေးဇူးဆက်တဲ့အနေနဲ့ဒရုန်းကတစ်ခုဝယ်တစ်ခုလက်ဆောင်ရွှေမျိုးတွေကိုလက်ဆောင်တွေတောင်ရှောက်တောင်ရှောက်ဒီရက်တွေမှာအကုန်ပေးသွားမှာဖြစ်ပါတယ်ရွှေပဲဝယ်စိန်ပဲဝယ်မြေပဲဝယ်မြေတွေဆိုလဲတခါရဲအရစ်ကြ3လပေးတဲ့နေရာကြတော့တခါရဲငွေအခြေချေတဲ့ရွှေမျိုးတွေတခါရဲလက်ဆောင်တွေအကုန်လုံးထည့်ဝင်ပေးသွားမှာဖြစ်ပါတယ်ရှင့်အခုတော့ရှောက်တွေလည်းဒီနေ့ဆိုရင်အများကြီးပေးနေပါတယ်နော်ဟုတ်ကဲ့ပါစိုင်တွေအကုန်လုံးမှာရမှာပါအဲ့တော့ number 3ပါရှင့်ဟုတ်ကဲ့ပါအဲ့တော့တဲတော့လေးရဘလောက်လဲဝိုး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 မမတို့ခုံခုံမိတာပြောအရှေ16လက်မရှိမယ်19လက်မရှိမယ်လက်မ20ရှိပါတယ်ရှင်။ဟုတ်ကဲ့ပါ။နံပါတ်3ရဒရုန်းတို့ဥယျာဉ်ဘယ်လောက်ထိပေးထားလဲဆိုတော့49ဦးတိတိပေးထားပါတယ်။ဟုတ်ကဲ့ပါ။49ဦးတိတိပေးထားပါတယ်။9သိန်းနဲ့1000အတိနဲ့ပေးလိုက်တာဖြစ်ပါတယ်ရှင်။51ပါ။
โอ้ ไม่เดะ necessary กูมีมามาไม่ย่าเราทำไม่แม่นเลยเนาะ necessary นี่มาลายลูกย่าเลยมามาแต่อุกโกโก้เขาแก้ว่าเช่นว่าลิตรงโน้นนั่งไงเนี่ยจ้าเราลงมาเช็ดเช่นเบาเช็ดเช่นไอเช็ดที่อยู่ใจยัดให้เราไปมา Christmas Day มาตรงโน้นเราไปได้มันนี่ก็เลยเราไปเลยดีเนี่ยเลยได้ช่วยมิวรู้เราไปไหนเนาะอากงเราไปเลยเพราะว่าเปียวสิเจเน่ใส่ฉันหนาสิเจเน่ช่วยนั้นทุกคนเว็บเว็บเปลี่ยนตัวอะไร คงวิ่งเปลี่ยววิ่งอุปยานสิเจเน่ปูวิ่งตรงโจซาป้าเหม็นนะทำนั่นเสร็จเลยมาเลยเซอร์ไพรส์ดีๆใจโบชิบาร์เลยตรงนี้เนี่ยโอเคว่าเช่นยันสบายเนี่ยยาวอยู่ไหมเนาะโอเคว่าหนึ่งแปดสี่ห้าเลเซอร์โกอุติดีไปทางไอ้สวยจุเรียมามาตัวลงว่าจ้าช่วยจริงเนี่ยเปย์ตาโจชิเงี้ยตัวอายุด้วยเทปเอาเนี่ยส่วนคนนั้นต้องวิ่งใจยาวเลยอะตรงว่าอายุด้วยลงว่ามาเปียวช่วยจริงเอชิโอเปียร์เลยตัวสัตว์ตรงไปสิ่งนั้นสุดๆสิ่งนั้นก
ောင်းနေမှာ900မဟုတ်ဘူးပဲဖို့ရှုံးလောင်းတဲ့အထက်လေးဝေးရတယ်ဟုတ်ပြီနော်ရအောင်ယူရအောင်ယူအရင်ဝယ်တဲ့ပေါင်စာကြီးပြပြီးတော့လက်ဆောင်ထုတ်လို့ရတယ်မက်ချယ်ရီမော်ရတယ်ရှင်ရတယ်ရှင်ပေးမှာတတော့ကပေးချင်တာ2023မှာအားပေးကြမ်းချက်ကတော့ရှင်မျိုးတွေနော်တစ်နှစ်တာလုံးတစ်နှစ်ပတ်လုံးဒေါင်းလျှောက်အားပေးတာရွှေတွေရောစိတ်တွေရောမြေတွေရောစပါရရှင်တတော့ကအရန်လဲအားရပါတယ်အရန်လဲဝမ်းသာတယ်အများကြီး2024မှာပို့ကြိုးစားမယ်နော်ဘောလုံးကြိုးတွေခဏလေးနော်ပြီးတော့ white board တွေလာမယ်ဟမ်မာကြိုးတစ်ကြိုးရောင်းပေးမယ်ဟမ်မာကြိုးတစ်မျိုးရောင်းပေးမယ်မရောင်းရင်မှဆွဲသီးအဲတတော်ခဏလေးနော်တဲလုံးလို့တဲကြိုးလို့ခုနနဲ့ဆွဲတွေလက်ကောက်တွေကုန်ပြီနော်နံပါတ်3ကကုန်ပြီနော်49ဦးတောင်ပေးလိုက်တယ်ဟန်ချင်းလာမယ်ဟဲ့ကဲဟန်ချင်းတွေလာပါပြီရှင်ဟန်ချင်းတွေလူအားမှာဥသူယူဥသူရာစနစ်ကဲအဲ့တော့ဥရေဘယ်လောက်ရမလဲဆိုတော့ရွှေချင်း3မီတာဝန်းကျင်9ဒိန်းဆွဆွနဲ့ရောင်းချပေးမှာဖြစ်ပါတယ်9ဒိန်းကြော်ရုံလို့နဲ့ရောင်းချပေးမှာဖြစ်ပါတယ်ကဲဟန်ချိန်ရေလာပြီးရှင်လာပြီးရှင်ဟန်ချိန်ရွှေသားအန်ချိန်တွေပါ73ပဲတွေပါစိန်လက်စွတ်တို့စိန်နက်ကတ်တို့စိန်ပြက်တို့မှာ3နဲ့အရေးဖြစ်ပါတယ်ဟုတ်ကဲ့ပါအဲညီမလေးတင်ဆိုးပေးလိုက်ပါတမီးရေဟိုတမီးတို့အက်ဒမင်နေအဘာငယ်ပြိသက်ပါတဲ့နေကဆိုတော့အမြင်နဲ့ဝင်တာလက်ဆောင်လေးတစ်ခါလေးပေးလိုက်မယ်နော်တဲလေးလုတ်ပေးလိုက်မယ်တမီးရေအစင်မြောင်လုတ်ပေးလိုက်မယ်ဟုတ်ကဲ့ပါအဲ့တော့ဒီလုံးတို့ရွှေချိန်က3မီတာဝန်းကျင်ရှိပါတယ်9ဒိန်းဆိုကြော်ကြော်ရင်းနဲ့ရောင်းချပေးမှာဖြစ်ပါတယ်ဟန်ချင်းယူလို့မှတ်ပြီ तू က6လက်မှွယ်9လက်မှဝင်းချင်းရှိပါတယ်ဟုတ်ကဲ့ပါမက်ဆေ့ချာမှာတမီးတွေအလှဲချအလှဲချစာပြန်ချပေးပါလိမ့်မယ်မရိယာမက်ဆေ့ချာလည်းတအားချက်ပါတယ်အဲ့တော့ drone တို့တဲတို့အလှဲကိုမကြခင်မှာရောက်ရှိလာလိမ့်မယ်အနည်းငယ်ကြမ်းကြမှုရှိဖုန်းသာဆက်ပေးနော်အဲ့ဒါလေးတစ်ချက်ရှိရဖုန်းသာဆက်ပေးဟုတ်ကဲ့ပါအရန်ချက်ပါတယ်ရှင်အရေးကြရရတယ်ရှင်ရတယ်ရှင်အဲ့တော့ဟန်ချင်းယူမယ်ဟန်ချင်း okay မှတ်ပြီ तू ကဥရဘယ်လောက်ရမှာလဲ21ဦးပဲရမယ်မမတို့21ဦးတိတိပဲရမယ်ဟန်ချင်းယူလို့မှတ်ပြီ3မဲသားဝင်းတိရှိရ9သိန်းကြော်ကြော်ပဲကြမယ်တော်တော်မိုက်တယ်ကြွားတယ်ထဲတယ်အဲ့တော့သူရဲ့အာသာချက်အာသာချက်မန်နီတူရဲ့ပတ်ချင်တာလေးမန်ကလည်းပတ်ချင်တယ်ဒီမှာလည်းရောင်းချင်တယ်ဘယ်လိုလုပ်ရမလဲရရအောင်ယူနော်မမတို့လက်သက်ဖို့ပဲလိုတယ်ဟုတ်ကဲ့ပါရှင့်ရအောင်ယူရအောင်ယူဟုတ်ကဲ့ပါအဲ့တော့ဟန်ချင်းယူမယ်ဟန်ချင်း okay မှတ်ပြီ okay နော် surprise number 4လာတော့မယ်နော်မမတို့ဟန်ချင်းကတွတ်တွတ်မှတ်ပြီပြီ number 4လာမယ် number 4ကကြတော့ရွှေချိန်က तू က4မဲသားဝင်းချိန်ရှိတယ်ဆွဲကြိုးတမီအမဝါလေး number 3ကိုဈေးပြောပွိုင်းလားမပြောရသေးဘူးလား9ဒိန်း1000နဲ့ပေးလိုက်တာเนาะမမတို့ဟုတ်ကဲ့ပါတွတ်တွလေးမှတ်ပြီเนาะမမတို့ live ရှိရနေတပွားမကွာနဲ့ number 351တခု number 4လာပြီ तू က number 4ကကြတော့ခုနလိုမျိုးဒီဇိုင်းကိုမာ तू ကဖဲပြားလေးကိုဘောလုံးလေးနဲ့ number 4ယူလို့မှတ်ပြီ number 4ယူလို့မှတ်ပြီเนาะတွတ်တွလေးမှတ်ပြီ तू က9ဒိန်းဆွဆွနဲ့ရောင်းချပေးမှာပါ surprise ထဲမှာဗာလေးဈေးပြောဖို့လိုသေးလဲတင်းလုံးတို့တဲကြောင့်ပြောပေးเนาะအဲ့တော့ तू က number 4ယူလို့မှတ်ပေးပါရှစ်ကျေးဇူးများလိုက်တယ်ပါတယ်တဲလုံးလို့တကယ်ကိုတန်ဖိုးရှိရဲ့အချိန်တွေကချက်လုံးလုံးအားပေးရဲ့ချက်လုံးလုံးကြည့်ရဲ့ကိုရိုင်းလဲဝယ်ရဲ့တက်ကတက်ကအားပေးချက်နဲ့ဒရုန်းလေးရဲ့ရွှေမျိုးတွေရွှေဖြူကဒီညမှာလုံးဝ surprise အကြီးကြီးထက်တိုင်အောင်ပါရွှေဖြူဒီညပဲရမယ်ဒီစင်းနဲ့မမတို့ကိုလက်ထက်ငွေအပုံလိုက်ရှိလို့သွားဝင်တော့ဒါကဟောင်ကောင်ပေါ့နော် AU75C လို့ Italy 80K စစ်စစ်တွေနော် Italy 80K စစ်စစ်တွေကိုရအောင်ကြည့်မယ်ခဏလေးဟန်ချင်းတွတ်တွတ်မှန်ပြီမမတို့ပြီးသွားရင် number 4ယူလို့မှန်ပြီနော် number 4ပါဆွဲသည်လုံးဝမလို့တဲ့ကျိုးဒီကျိုးခုနှစ်သိန်းနဲ့3000နဲ့ပေးလိုက်ပါပါ number 4ယူလို့မှန်ပြီမမတို့အရောအတွက်ထည့်ပေါင်းရင်အနည်းဆုံး10သိန်းဝင်းကျင်ကိုရောင်းလို့ရပါတယ်ရွှေချင်းတမတ်သားဝင်းကျင်ရှိပါတယ်ခုနှစ်သိန်းနဲ့3000မှာ surprise number 4ပါဖဲပြားလေးကိုဘောလုံးလေးအောက်ကလှုပ်တုပ်လှုပ်တုပ်လေးပါပါပါတယ်ရှင်လာချက်ကညာဘက်လမ်းမီးထွက်တယ်လို့ပါပဲရှင်ဟုတ်ကဲ့ပါရအောင်ယူပါလက်သွတ်ဖို့ပဲလိုပါတယ် white gold တွေကဒီညမှာတော်တော်ကြီးလူရမှာခဏလေး drone 73မဲ့ရောင်းပြီးွား white gold ရောင်းပေးပါမယ်ဆွဲသီးလေးတစ်မျိုး surprise အကြီးကြီးတိုက်ချင်လို့ပါ drone light ကို73မဲ့စောင့်နေရဲ့မမတွေကလည်းအပုံလိုက်အပင်လိုက်ရှိလို့ပါမမတို့ဟုတ်ကဲ့ပါရှင်73မဲ့ရာ drone ကို60လေးပါပေးတာဖြစ်ပါတယ်တမီးဟုတ်ကဲ့ပါရှင်အဲ့တော့ရအောင်ယူမှာလက်သွတ်ဖို့ပဲလိုပါတယ်ဒါက number 4ယူလို့မှတ်ပေးပါဆွဲသီးလုံးဝမလိုတဲ့ကျိုးဘရက်ကျိုးကြီးတွေဖြစ်ပါတယ်
ဒီညမှာ white board တွေတလုံးလို့ဝုံးဖို့ရှိပါတယ်။ကိုယ်စားလှယ်လည်းပေးပါတယ်နော်။ number 4 number 4ပါ။ light ရှိရနေတပွားမှမခွာနဲ့နော်။ white board တွေလည်းဒီညဝုံးမှာ။နှက်ဆွဲကုန်ပြီ။ဥရေ130ပေးထားတယ်။တူဦးကို3ရံတိပေးထားတယ်။ဘက်ပြားကုန်ပြီ။အယောက်60ကျော်ပေးထားတယ်။တူဦးကို3ခွင့်တိပေးထားတယ်။တကွင်းကို5သိန်းကျော်ထဲနဲ့ပေးလိုက်တာနော်။ဟုတ်ကဲ့ပါရှင့်။အမဘက်ပြားစီပြောပွားရင်လား။ဟုတ်ကဲ့ပါ9သိန်းနဲ့8000နဲ့ပေးလိုက်တာပြီးသွားရင်လက်စွပ်တွေမမလို့ယူလက်စွပ်လေးကိုနည်းနည်းပြောပြပေးခြင်းနဲ့ဒီလက်စွပ်တွေကလေသူကလေလက်ဆောင်ပဲပေးပေးကိုယ်တိုင်မဲ့ဝိတားရွှေသားလက်စွပ်တွေရွှေသားလက်စွပ်တွေကိုမှသတုံးပြောခြင်းနဲ့ဒီဇိုင်းလေးတအားလှတယ်အခုလေအရန်ဝယ်ကြတယ်အရန်ဝယ်ကြတော့ဘာဆိုလဲနှစ်ကုန်ပြီဆိုတော့လေလက်ဆောင်တွေပေးကြတာတော်တော်များတယ်နူယီယာလက်ဆောင်ခရစ်စမတ်လက်ဆောင်တလုံးစီမှာဒါလေအခုရွှေဆိုင်တွေတအားမာတယ်ဒီတော်တွေမှာအော်ဒါတအားတက်တဲ့လက်စွပ်တွေပါသူကစင်တယ်လေးတွေပန်းပွင့်လေးတွေဒီဇိုင်းအစုံပါနော်သူရဲ့အလှတရားလေးကိုတစ်ချက်ရှိုးပါအောင်ဖဲပွင့်လေးတွေဒါလေးဆိုလက်လေးတွေသွားဝတ်လိုက်တာနေနော်သူကရွှေချင်းတပဲသားဝင်းချင်းရှိတယ်ဒီညမှာတုံးကနှစ်သိန်းမပြည့်တဲ့ဈေးနဲ့ surprise နော်မမတို့အဲ့တော့သူ့ကိုဘယ်လိုမှတ်မိရမလဲဆိုတော့ဟုတ်ကဲ့ပါရွှေသားဟုတ်ကဲ့ပါသူကလက်စုပ်စင်တယ်လက်စုပ်ယူလို့မှတ်မိရမှာဖြစ်ပါရဲ့ရှင်လှလိုက်တာလှလိုက်တာစင်တယ်လက်စုပ်ယူမယ်စင်တယ်လက်စုပ်โอเคမမေတို့တော့ဒါတွေကနေ့တိုင်းမရောပေးနိုင်ဘူးနော်မမတို့အဲ့ဒါတော့တစ်ချက်ရှိတယ်စင်တယ်လက်စုပ်ယူမယ်စင်တယ်ယူလို့မှန်လဲရတယ်စင်တယ်လက်စုပ်ယူမယ်စင်တယ်လက်စုပ်โอเคမမေစိန်နဂတ်တွေအားပေးထားတယ်မမတို့ဂျေစုတင်တယ်စိန်နဂတ်ကမနေ့ကလိုက်မှာဝဝကွယ်ရောင်းပေးထားပါတယ်နော်ဒီနေ့လည်းတအားကိုလာယူကြတာမန်းလေးမှာလည်းတအားလာယူတယ်ကန်တာ shopping center ပထမတက်မှာလည်းတအားလာယူတယ်တခါလဲလာယူလို့ရတယ်ဒီနေ့ရသွားတယ်မမတို့မနေ့ပြန်အေယာဝန်လမ်းမကြီးပေးတာကေတအဝိုင်းရွှေနန်းဒုက္ခအာမခေစိတ်ရွှေရနာဆိုင်ဆိုင်ခွဲနေမှာကန်တာ shopping center ပထမတက်မြောက်ကလာမှာဩ85လမ်းထောင်39လမ်းမပေါ်မန္တလေးမှာတခါတည်းလာယူရပါတယ်ရှင်ရတယ်ရှင်ရတယ်ရှင်ဒီလက်စွပ်ကတဦးကိုဒရုန်းကိုကိုယ်စားလဲဆို9ခွင့်ထိအများဆုံးရောင်းချပေးမယ်9ခွင့်ထိပဲရမယ်တကွင်းကိုနှစ်သိန်းမပြည့်တယ်ဈေးလက်တိုင်းတော်တော်ကြီးရဲ့အသေးလုံးတွေထိတော်တယ်တအားလက်တိုင်းသေးတဲ့အသေးလုံးတွေလုံးဝမယူပါနဲ့လုံးဝမတော်ပါဘူးရှင်အဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူပါလက်တော့ပို့ပဲလိုပါတယ်ဒီဇိုင်းကတော့အစုံပဲမမတို့ပုံကအသေးအကြီးအစုံရှိတယ်တချို့ကကြောင့်နည်းနည်းပို့ကြွားတယ်ဒါလေးကအကြွားလေးကြွားလာကြရင်ကြွားလာယူနည်းနည်းချစ်တာကြရင်ချစ်တာယူသူကဒီဇိုင်းလေးပဲကွာသွားတာစင်တယ်ယူစင်တယ်ယူတွတ်တွတ်မဲ့စင်တယ်လက်စုပ်ယူလို့မဲ့ပြီးစင်တယ်စင်တယ်စင်တယ်ဩမိုက်တယ်မိုက်တယ်မိုက်တယ်ရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုသေးချစ်ပါရဲ့73ပေးလို့တို့ဘကွက်ကြီးနဲ့သမင်းအရှိကြီးနဲ့နော်ရောင်းနေရမျက်မှန်အကြီးအထူးကြီးတက်ပြီးရောင်းရတယ်ကအားပေးတာပါရှင်မျိုးတွေတကယ်ပါဒါ73ပေးနေတဲ့တို့ကနေရာတစ်ခုရခဲ့တာဖြစ်ပါတယ်ရှင်ဘာလို့လဲဆိုတော့73ပေးကြီးရအာသာချက်ကသူကအယောအတွက်လုံးဝမပါဘဲနဲ့မုတ်ဖို့ပဲဖို့အရှုံးလောင်းနဲ့အထည်လဲဝေးရတယ်အယောအတွက်ထည့်ပေါင်းလဲဆိုဒါလေးဆိုအနည်းဆုံး3သိန်းလောက်မှဝတ်လို့ရပါဒီလက်စွပ်တကွင်းအခုဒီမှာနှစ်သိန်းမပြည့်ဘူးတသိန်းကျော်ရဲနဲ့ဝေးရတယ်အရန်စစ်တယ်ဟုတ်ကဲ့ပါတတော်ကလည်းစစ်ပါတယ်မက်ဆင်တို့ဟုတ်ကဲ့ပါအကောင့်လေးဖတ်တာမှရစိတ်မဆိုးပါနဲ့နော်မှန်တာအရန်အရှိန်မှန်တာကကျေးဇူးများကြီးတင်ပါရှင့်စစ်စစ်မြတ်တာတွေကတကယ်မြင်ရတွေ့ရပါရဲ့တကယ်ပါဟိုဘာနဲ့မှလည်းတတော်လေးတကယ်ပါတူနိုင်မရပါနော်အနိုင်မဲ့ပါပဲတတော်ကလည်းပို့ပြီးစူးစမ်းပါမယ်ရှင်မျိုးတွေရဲ့အချစ်တွေနဲ့ဟုတ်ကဲ့ပါ2024မှာ surprise အကြီးကြီးတိုက်ပါမယ်တတော်ရဲ့ရှင်မျိုးတွေကိုဟုတ်ကဲ့ပါဒီထက်ပို့ကောင်းနဲ့ပို့ပြီးတော့လည်းတတော်တို့လုတ်ပေးနိုင်အောင်လို့ပို့ပြီးစူးစမ်းပါမယ်ရွှေတွေနဲ့ပတ်သက်ပြီးတော့73ပဲ15ပဲ white gold စိန်လေးမျိုးလုံးကိုဒီထက်ပို့ပြီးတော့လုတ်ပေးနိုင်အောင်လို့တတော်တို့ပို့စူးစမ်းပါမယ်ရှင်ဟုတ်ကဲ့ပါအရင်စစ်ပါတယ်အဲ့တော့တတ်တတ်လေးဝယ်ပြီးတော့ဒါကဟုတ်ကဲ့ပါခုနှစ်သိန်းနဲ့ဟိုကလေအဲ့ဒါ surprise ဘလောက်လဲကျယ်လီကတစ်ချက်ပြောပေးကျယ်20လေးက surprise ဈေးလေးမပြောရသေးဘူးတမီ84နဲ့ပေးလား84နဲ့ပေးလိုက်နော်84နဲ့ပေးလိုက် surprise number 2ကမမ surprise number 2ကဈေးမပြောရသေးလို့ကျယ်20လေးက84ဒီစင်တယ်လက်စွပ်တွေယူနော်ရအောင်နော် तू ကဥလေဘလောက်ထိရမလဲဘလောက်ထိရမလဲ55ဦးတိတိပဲရမယ်ဟုတ်ပြီနော်55ဦးကိုတဦးကို5ခွင့်တိအများဆုံးပေးထားတယ်ဟုတ်ကဲ့ပါရှင့်တတော်ကလည်းချစ်ပါရဲ့ရှင်မျိုးတွေတော်ကုန်ပါပြီเนาะဆိုတော့လက်စုပ်ကမမတို့55ဦးတိတိပေးထားတာဖြစ်ပါတယ်စွဲသီးရောင်းမိမယ်ဒီလားစွဲသီးတွေ3သိန်းနဲ့ယူကြောက်စွဲသီးတွေရောင်းပေးလိုက်မယ်3သိန်းနဲ့တမီးရမျက်လုံးပြူပြီးကြီးနေရောင်းပေးလိုက်ပါမယ်ဒါပေမဲ့အများကြီးမရဘူး15ဦးပဲရအောင်မယ်ကြောက်စွဲသီးရှယ်တွေအယောတွက်ထည့်ပေါင်းမနေဦးကြထားလေးဆိုအယောတွက်တအားပေးရဒီဇိုင်းနေကဲဒီမှာတဲသေးလားជីជីလားတဲသေးជីជីလားစိုက်တာယူ3သိန်းနော်မမတို့ဆွဲသီးယူလို့သာမှတ်မေးဆွဲသီးကြောက်ဆွဲသီးယူလို့သာမှတ်မေးရအောင်ယူမယ်နော်မမတို့မနှက်ပြန်ပါမမတို့တစ်ခါတည်းတစ်ခုပဲတစ်ခုလက်ဆောင်နော်စိုင်းနေအကုန်လုံးမှာဒရုန်းတို့2023တစ်နှစ်ပတ်လုံးကိုတစ်နှစ်တာမှာ
အောင်ပေးထားတယ်တို့ရဲ့မြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရက်ကရွှေမျိုးတွေကိုတို့ကကျေးဇူးဆက်တဲ့အနေနဲ့တစ်ခုပဲတစ်ခုလက်ဆောင်73ပဲ15ပဲ white gold စိန်၄မျိုးလုံးကြိုက်တာပဲဘလော့ဖိုးဝယ်တို့တို့လက်ဆောင်တွေပေးနေပါပြီလက်ဆောင်တွေအားလုံးအများကြီးအစုံပေးနေပါပြီဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ရှိပါတယ်25ရက်နေ့တနေ့တဲမှာလေချက်ချင်းပေါင်းချက်ချင်းနိုင်ချက်ချင်းယူဘလော့မမတမိုးကြီးစုလက်ဆောင်တွေရွှေတွေရောစိန်တွေရောငွေတွေရောအကုန်လုံးချက်ချင်းပေါင်းချက်ချင်းနိုင်ချက်ချင်းယူအကုန်ရရှိသွားမှာဖြစ်ပါတယ်ဒါကကြောက်ဆွဲသီးတွေ3သိန်းနဲ့ပါဒါကဒီနှစ်ကုန်ဒရုန်းပေးလိုက်တာပါရအောင်ယူပါဟုတ်ကဲ့ပါအဲ့တော့ဒီညမှာပဲရပါတယ်ရှင့်ဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ရှိပါရင်အရေးကြရတယ်ရှင့်ရတယ်ရှင့်တလ3လ6လတစ်နှစ်တိအရေးကြရတယ်အတုံးနှုံးတစ်ချက်တစ်ပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်တော့မရတဲ့ဈေးနဲ့ဒရုန်းတို့အရေးကြရောင်းချပေးတာဖြစ်ပါတယ် slow connection ဆိုတော့အဲ့လိုဖြစ်တယ်နော်အဲ့ဒါအဲ့လိုမျိုးလေးတွေတစ်ချက်ရှိရဟုတ်ကဲ့ပါဒီမောင်းဝင်းလက်စွပ်တွေယူမဲမမတွေတော်တော်လေးမှတ်မေးမောင်းဝင်းလက်စွပ်ယူမယ်မောင်းဝင်းလက်စွပ်โอเคမှတ်ပြီနော်ဟန်းစင်ရဈေးပြောသွားပြီနော်မောင်းဝင်းလက်စွပ်မမတို့တွတ်တွတ်လေးမှတ်ပြီဒါလူရမှာဥစုယူဥသူရစနစ်ပါ तू ကတက်သိမ့်ကြော်တဲ့နဲ့ရောင်းချပေးမှာဖြစ်ပါတယ်လက်တိုင်းတအားပြီးကြီးတဲ့အဲလုံးတွေလုံးဝမယူပါနဲ့လုံးဝမတော်ပါဘူးလက်တိုင်းသေးတဲ့အဲလုံးတွေယူပါလက်တိုင်းသေးတဲ့အဲလုံးတွေယူပါပုံမှန်လက်တိုင်းမမတွေယူပါမော်ဒယ်ကိုလုံးလေးတွေယူပါရှင်ဒါလေးတွေကလက်တိုင်းတအားစီးတာဒီဘက်မပါလို့ပါနော်အဲ့ဒါလေးတစ်ချက်ရှိပါတယ်ကျိုးလေးတွေထည့်အောင်ပေးမယ်နော်ခဏလေးပါရှင်အဲ့တော့သူ့ကိုဘယ်လိုမှတ်ပြရမလဲဆိုတော့စွဲသီးရမမရေသတုံး3သိန်းနဲ့ပေးလိုက်တာနော်ဒါတွေအယောထွက်တွေတအားပေးရတာဒီမှာအယောထွက်လုံးဝမပေးရဘူးနော်နောက်ပိုင်းဒီ2024မှာတော့လို73ပဲကြီးကိုထပ်ပြီးတော့ဒီဇိုင်းကိုနောက်ဆုံးပေါ်ဒီဇိုင်းတစ်မျိုးထပ်ထုတ်ဖို့ရှိရဲအဲ့ဒါက surprise တိုင်းပဲအတီးတီးနော်2024မှာလည်းဒီတက်ပို့စူးစားပါမယ်ရှင့် Okay ပါရှင်မျိုးနေအဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုတယ်မောင်းဝင်လက်စုပ်ယူမယ်မမတွေမောင်းဝင်လက်စုပ် Okay မှတ်ပြီ Okay နော်လက်တိုင်းတအားကြီးတဲ့ကိုယ်တည်းတွေလုံးဝမတော်ပါဘူးလုံးဝမယူပါနဲ့တက်သိန်းနဲ့မှာ6000နဲ့ဒီညမှာမောင်းဝင်နေဝိုးဝိုးဝိုးမိုက်တယ်မိုက်တယ်မိုက်တယ်တူဟိုနှစ်ကွင်းထိအများဆုံးရောင်းချပေးပါမယ်မောင်းဝင်းလက်စွပ်တွေပါတွတ်တွတ်လေးဝယ်ပေးပါဟန်စိမ့်နေရဈေးပြောပါ යි လားမပြောရသေးဘူး9သိန်းနဲ့6000တမီ56နဲ့ပေးလိုက်ပါခုနပုံရိုက်ဟန်စိမ့်နေပွဲနော်ဒီလိုမျိုးဟန်စိမ့်နေ9သိန်းနဲ့6000နဲ့ပေးလိုက်တာဖြစ်ပါရဲ့ရှင်โอเคပါရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုသေးလေးစစ်ပါရဲ့ပြီးတော့လွမ်းနေရတော့မှာပဲကိုသေးလေးကိုနော်ဈာမတနင်္လာအင်္ဂါဗုဒ္ဓဟူးကြာတာပြီနောက်ပြီးတော့တနင်္ဂနွေတောင်းလျှောက်ကိုလွမ်းနေရတော့မှာဖြစ်ပါတယ်ရှင့်မောင်းဝင်းလက်စုပ်ယူမယ်မောင်းဝင်းလက်စုပ်โอเคမှတ်ပြီโอเคเนาะရှောင်းယူမယ်เนาะမမတို့လက်သွက်ဖို့ပဲလိုပါတယ်တမိဆက်ချိုးတွေရအောင်မလားဆက်ချိုးတမျိုး surprise တိုင်းမယ်เนาะမမတို့ရအောင်ယူပေးစင်တယ်လက်စုပ်ကုန်ပြီเนาะမမတို့ထပ်မမတ်နေတော့เนาะပြီးသွားရင်ကိုရီးယားလက်စုပ်တွေရောင်းပေးမယ်เนาะကိုရီးယားလက်စုပ်တွေကိုရီးယားလက်စုပ်တမျိုးထပ်ရောင်းပေးမယ်ဒီညမှာမောင်းဝင်းတွေတက်သိန်း6000မမတို့ခုန်ခုန်ပြီးပြောဒါတွေအရောအတွက်ထည့်ပါဝင်2သိန်းကျော်ရောင်းမှာရောင်းလို့ရတာဘရုံမရောမအောင်အရောအတွက်လုံးဝမပါပါဘူးတက်သိန်း6000အပီးသွင်း13000ပြန်ချိန်6500ဟိုးမူဖို့ပဲဖို့ရှုံလောက်နေအထည်လဲဝေးရတယ်ဟုတ်ပြီနော်ရှောင်းယူမယ်နော်လက်သွက်ဖို့ပဲလိုပါရဲ့ရှင့်ဟုတ်ကဲ့ပါမောင်းဝင်းယူလို့သာမှတ်ပေးပါပြူးနေရတယ်ညောနေပြီဒုံုံရေးတယ်ဟုတ်ကဲ့ပါရှင့်မဆွေစင်မမရွှေစင်တွေ့ကြပါရဲ့ရွှေမျိုးတွေဒုံုံတို့9ရက်6ရက်9ရက်3ရက်တောင်မှဖွင့်ပွဲလုပ်ပေးသွားမှာမယ်ဟုတ်ကဲ့ပါအမျိုး3000လည်းကျွေးဖို့ရှိပါတယ်အမျိုး3000တို့တို့စီစဉ်ထားပါတယ်ပြီးတော့ရင်လက်ဆောင်လေးချက်ချင်းပေါက်ချက်ချင်းနိုင်ချက်ချင်းယူတွေကတော့အမျိုးပေါင်းဘယ်နှထောင်လောက်ရှိမလဲမသိဘူးအဲ့ဒါတို့တို့စီးရင်ကောက်နေတော့မှလက်ဆောင်လေးတောင်လျှောက်ထည့်ဝယ်နေပါရဲ့ရှင့်3000ကတော့ကျွေးမှစိမ့်တည်တယ်မမတို့3000ကျော်ကျော်လောက်ဖြစ်သွားမှာပေါ့နော်အဲတို့ရည်ရွယ်ထားတာကြီးကတော့စုံနေအဲ့ဒါဖွင့်ကန်ဒီကြရင်ထပ်ပြီးတော့တို့တို့ remind လေးလုပ်ပေးပါမယ်သူက9ရက်6ရက်9ရက်3ရက်ဖွင့်ပွဲလုပ်ပေးသွားမှာပါပြူးလင်မှာခဲလန်လန်ဈေးကြီးအနီးမှာဖွင့်လှစ်ပေးသွားမှာဖြစ်ပါရဲ့ရှင့်ဈေးကြီးအနီးမှာပါဟုတ်ကဲ့ပါရှင့်မောင်ဝင်းယူမမတွေမောင်ဝင်းယူကဲဆက်ကြိုးတစ်မျိုး surprise ရအောင်ယူရအောင်ယူ like ရှေ့ရနေတဖွားမှမခွာနဲ့နော်ရအောင်ယူမယ်နော်လက်သွတ်ဖို့လိုတယ်အရင်မှတ်ပေါ်ခြင်းလေဆို share တာ share ပြီးဒါမှမန်းကအရင်တက်မှာအဲ့ဒါလေးတစ်ချက်ရှိပါတယ်ရှင့်ဟုတ်ကဲ့ပါဆက်ကြိုးတွေလာပြီကဲဒီမှာတစ်ချက်ရှိုးပေးဤတုံကြိုးတုံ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 ခါနေရပဲနော်မမတို့ဆက်ကြိုးပါ तू က35ပြီးစားလို့ရတယ်ကိုစလေရွှေဆိုင်ကြီးတအားကြိုက်ရဲ့ရွှေစိန်နှစ်ပဲသားကျော်သုံးပဲသားနဲ့ရော့ရော့ပါ9သိန်းစွစွနဲ့ရောင်းချပေးပါမယ်သုံးပဲသားနဲ့ရော့ရော့ပါဒါအယောအတွက်လုံးဝမပါပါဘူးနော်အယောအတွက်လုံးဝတစ်ချက်တည်းများမပေးရပါဘူးဒါအရန်ကိုရောင်းရတဲ့ကျိုးတွေပါ तू ကပျော့ပျော့လေးနဲ့တုံတုံလေးပျော့ပျော့လေးနဲ့တုံတုံလေးအဲ့တော့သူ့ကိုဘယ်လိုမှန်ပေးရလဲဆိုတော့သူ့ကိုဘယ်လိုမှန်ပေးရမလဲဆက်ကျိုးယူလို့သာမှန်မမတို့ဆက်ကျိုးယူလို့သာမှန်ချပလိုက်တော့ဆက်ကျိုးယူလို့မှန်ပေးရွှေစိန်သုံးပဲသားရော့ရော့လေး9သိန်းနဲ့3000နဲ့ပေးလိုက်တာဖြစ်ပါတယ်ရှင့်တွတ်တွတ်မှတ်ပြီးအသေးလုံးလေးရေအရှေလေးကဘလောက်ရှိတာလဲဆို16လက်မအတိပါ18လက်မမပါပါဘူး16လက်မပဲဒီဘက်မှာပါပါတယ်အဲ့တော့သူကယောက်ျားလေးလည်းဝတ်လို့ရတယ်မိန်းကလေးလည်းဝတ်လို့ရပါတယ်ရှင့်ဟုတ်ကဲ့ပါရတယ်ရှင့်ရတယ်ရှင့်အဲ့တော့ဆက်ကြိုးယူမယ်ဆက်ကြိုးโอเคမှတ်ပြီနော်
ငါးသိန်းနဲ့၃000မမတို့အရန်မိုက်တယ်အရန်မိုက်တယ်အရန်ကိုမိုက်တာဆက်ကြိုးတွေပါတုံညာပဲနော်မမအစားထွက်တာဝင်ကြတာမရှိဘူးနော်သူကဆက်ကြိုးတွေဆက်ကြိုးတွေမမပျော်ပျော်ကြီးပျော်ကြီးစီးတီးတလို့ပျော်ပြီးဝယ်ဘာလို့ဆိုတော့သူကအရောထွက်တအားပေးရတဲ့ဆက်ကြိုးတွေဒရုန်းစီမှာအရောထွက်တဲ့ဇက်တပြားမပေးရဘဲနဲ့ဝစ်ချပလားဆက်ကြိုးနံပါတ်သူကငါးသိန်းနဲ့3000နဲ့ပေးလိုက်တာဒါလေးကကြတော့ S ကျိုးသူ့ကိုကြတော့ S A B C D လေးအဲ့လိုမျိုးအင်္ဂလိပ်လို S အင်္ဂလိပ်အခရာ S ကျိုးသူက S design လေးသူကချစ်နင်းနင်းလေးချစ်ချစ်နင်းနင်းလေးကြိုက်တဲ့ကိုယ်အသင်းလုံးလေးယူပါရွှေချင်းကနှစ်ပဲဆိုးဆိုးမဲရှိမယ်လေးသိန်းကျော်ရဲနဲ့ surprise လုံးဝ amazing ရအောင်ယူမယ်နော်မမတို့ laptop ပို့ပဲလို့ရတယ်သူ့ရဲ့အရှိန်လေးက18လက်မပါသူက19လက်မမပါပါဘူး18လက်မပါ18လက်မကြိုက်တဲ့မမကြီးကတတကိုရှိရနော်ရွှေချိန်နှစ်ပဲသားကြော်ပဲရှိပါတယ်သူကအကျိုးလေးဖြစ်ပါတယ်ချစ်ချစ်နင်းနင်းလေးဖြစ်ပါတယ်လေးသိန်းစွစွနဲ့ surprise လုံးဝ amazing မမတို့လူရမှာနော်ဒါလေးတအားကောင်းတယ်လက်ရတအားမြောက်တယ်နော်အဲ့ဒါလေးတစ်ချက်ရှိရဲ့အဲ့ဒါလေးတစ်ချက်ရှိရဲ့အဲ့တော့ S ကျိုးယူလို့မှန်မှာ S ကျိုးယူလို့မှန်မှာရွှေချိန်နှစ်ပဲကြော်ပဲရှိရဲ့ချစ်ချစ်နင်းနင်းလေးလိုချင်တဲ့ကိုယ်အသေးလုံးလေးယူပါရအောင်ယူပါလက်သွက်ဖို့ပဲလိုပါတယ်ရှင့်ရအောင်ယူနော်မမတို့ဒါတွေအရောထွက်လုံးဝမပါတာနဲ့နေမမတို့ရေခုံခုံမိတာပျော်ချပလိုက်တော့တက်တန်ကိုအပီးသွင်း9000ပြန်ချိန်3500မဖို့ပဲဖို့ရှုံးလောက်နဲ့အထည်လေးဝရတယ်သူကဒရုံရောင်းမဲ့ဈေးလေးသိန်းကျော်နေရောင်းမိမှာရွှေချိန်နှစ်ပဲသားတော်ရှိရဲ့ S ကျိုးယူလို့မဲ့ A B C D E S နော်အဲ့လိုအမျိုး A D A B C D E F G H I J K အဲ့လိုမျိုး S S ကျိုးအင်္ဂလိပ်အခရာ S ကျိုး S ကျိုးယူလို့မှတ်ပြီနော်တက်တက်လေးမှတ်ပြီနော်ဟုတ်ကဲ့ပါရှင့်အဲ့တော့ဒရုံတို့ဆွဲသီးတစ်မျိုးရောင်းပေးပါမယ်ဆွဲသီးခုနဆွဲသီးကုန်ပြီနော်မရတော့ဘူးနော်ဟိုကလေကိုရီးယားလက်စွပ်တွေတမီးဘယ်နှစ်ကွင်းလောက်ရအောင်လဲကိုရီးယားလက်စွပ်ယူလို့တာမှန်ပြီတစ်ခါလေးရောင်းပေးမယ် तू ကဒီတစ်ခါဒီဇိုင်းအကုန်လုံးရောပြီးတော့ဒီစည်းတွေရောင်းပေးမယ်ဒီအပတ်မှာရအောင်ယူမယ်နော်ကိုရီးယားလက်စွပ်ကိုတို့ရိုးရှင်းရှင်းမဲ့မှတ်လို့ရအောင်လို့ GO GO လက်စွပ်ယူလို့မှတ်လိုက်ရတယ်เนาะ G ရဲ့ O ရဲ့ GO လို့မှတ်လိုက်ရတယ်ကိုရီးယားလက်စွပ်ယူလို့မှတ်လိုက်ရတယ်သူကကြတော့ဒီဇိုင်းကနှစ်မျိုးရမယ်သူကဒီညလိုက်မှာနှစ်သိန်းအတီနဲ့ရောင်းပေးလိုက်တာဖြစ်ပါတယ်ရှင့် Okay ပါမမတို့ဒါတကွို2သိန်းတော့အပိသိန်း14000ပြန်ချိန်9000ဂျိုးဂျိုးပပ5ပြားမှာထပ်မရောအဲ့ဒါလေးတစ်ချက်ရှိရဲ့ဂျိုးဂျိုးပပ5ပြားမှာထပ်မရောခုနအကျိုးလေးအနီးကပြန်ပြပေးပါတယ်ပြပေးလိုက်မယ်เนาะမမအဆက်လေးရိုက်တာပဲမမတို့လုံးဝအရင်မိုက်တဲ့အကျိုးကနော်ကြင်ကြင်နင်းနင်းလေးပါရှင်ဒါလေးကတကွင်းပေါ်မှာနှစ်သိန်းပါရှင်တွတ်တွတ်လေးဝယ်ပေးပါသူကတကွင်းကိုနှစ်သိန်းဟာ GO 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 ရအောင်ယူနှစ်သိန်းအပီးသွင်းတောင်းလေးတော့ပြန်ချိန်9000ဟုတ်ကဲ့ပါလိုက်ကြည့်နေချင်းအမက reply ပြန်လာမှ යි ဒရုန်းလေးပုံနေလိမ့်စာလာကောင်းနေလို့မမစင်စင်အောင်အဲ့ဒါအတုတွေဖြစ်ဖို့များတယ်နော်မမကြီးအဲ့ဒါဆိုအကောင့်တုတွေဖြစ်ဖို့များတယ်မမကြီးအယောင်ဆောင်မတမာသူတွေရှိတယ်နော်မမငွေတွေအတင်းလွှဲခိုင်းနေဆိုလုံးဝလုံးဝမလွှဲပါနဲ့ဒီညမှာဒရုန်းတို့ရွှေလန်းတုကရဲ့ပုံစံကဒီညလုံးဝလုံးဝငွေလဲလက်မခံဘူးဒရုန်း live နဲ့ညမှာလုံးဝငွေလဲလက်မခံပါဘူးမနေ့9နာရီခွဲကြတော့မှသာအလှဲကြအလှဲကြငွေလွှဲပေးပါနော်ငွေမလွှဲခင်မှာဖုန်းလေးတစ်ချက်ဆက်ပေးပါနော်နော်ဒရုန်းရွှေလန်းတုကအနေနဲ့ဒရုန်းရဲ့နာမည်အရင်ဖြစ်တဲ့တင်းအီအောင်တင်းအီအီအောင်ဘန်းကင်းနေနေပဲအယောင်းဝင်လောက်တယ်ကေပေးဆိုလဲဒရုန်းရဲ့နာမည်ရင်းတင်းအီအောင်ဆို9112359เนาะဒရုန်းရဲ့ဖဖေးနာမည်ဆိုဥကျော်တူရအဲအထာဒီလိုနာမည်နဲ့ပဲဒရုန်းတို့ကေပေးအယောင်းဝင်လောက်တယ်ကေပေးနံပါတ်တွေပြောပြပေးမယ်เนาะမမတို့စိတ်ပူလို့ပါအဲ့လိုမျိုးအလကားအချောင်းလို့ကျနေအချောင်းသမားတွေကတက်တက်ကိုရှိရေเนาะမမတို့ဒလာတဘွားဆန်နေလေးเนาะမမဥကျော်တူရ39591336အဲ့ဒါဒရုန်းဖဖေးရဲ့ကေပေးเนาะ39943146 domain 39943148 ဆွေစင်တိတ်တိတိလွင် 39943146132 အဲ့ဒါတိတိလွင်ဒေါ်တန်းနန္နာဦး39943148693 ဒီဖုန်းတွေနဲ့ပဲကေပေးရအယောင်းဝယ်လုပ်တယ်အခြားကေပေးတွေဆိုရွှေလန်းတို့ကလုံးဝလုံးဝမဟုတ်ဘူးဒေါ်တင်နေတွေ့ဒရုန်းမမီရဲ့ကေပေးကလက်မပြေနေလို့မမတို့မရသေးဘူးเนาะအဲ့ဒါလေးတစ်ချက်ရှိရဲ့ဟုတ်ကဲ့ပါ GO GO လက်စုယူမယ် GO လက်စု OK မယ်တကွင်းကိုနှစ်သိန်းနော်ခုနကတော့ကျိုးလေးအကျိုးလေးစိန်ဆွဲသီးတွေကမမမနေရလိုက်မှာရောင်းသွားတာမမဒီနေ့ကရွှေလိုက်မမကြီးဟုတ်ကဲ့ပါဒီမှာတော့မမအဆက်လေးလိုက်တာပဲလှလိုက်တာအရန်လှတယ်နော်အဲ့ဒါလေးတစ်ချက်ရှိရဲ့အရန်ကိုလှတော့ပါဂျီကိုလက်စုပ်ကတကွင်းကို तू ကဟုတ်ကဲ့ပါရှင့်နှစ်သိန်းအတီးနဲ့ပေးလိုက်တာဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါရအောင်ယူမယ်ဒါလေးဆိုအစားထွက်တာဝင်ကြတာမရှိဘူးလုံးဝဆက်ကျိုးရှောင်းယူမမဒရုန်းရွှေနှန်းသူကဝယ်ရဲရွှေတွေနဲ့ပတ်တိုင်မမလက်ထက်ရောက်လာဇိမ့်ဇိမ့်ကြည့်ပြီးဂျင်းနဲ့အာရဝမ်းသာပြီးပြီးဖြစ်နေမယ်ဒရုန်းရောင်းတာတဦးတည်းမဟုတ်လူမျိုးပေါင်းရာချီထောင်ချီတောင်းချီကိုရောင်းချပေးတာဖြစ်ပါတယ်မြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေရောင်းချပေးရမှာ
နော်လက်ထဲရောက်လာစိမ့်စိမ့်ကြည့်ပြီးဈေးနဲ့အာရဝမ်းသာပီတိဖြစ်လိမ့်မယ်ဆွဲသည်မမရဆွဲသည်โอเคမမေโอเคနော်ဆွဲသည်ကကြတော့တဲလုံးလေးရဒီညမှာတက်သိန်းခွဲသမီးတက်သိန်းခွဲနဲ့ပေးလိုက်ဆွဲသည်ကတက်သိန်းခွဲဂျီယိုလက်စွပ်တရားမှာနှစ်သိန်းနဲ့ရောက်သွားပြီနော်ဂျီယိုလို့မှတ်လိုက်နော်ဂျီယိုမှတ်လိုက်တာနဲ့နှစ်သိန်းနောက်ပြီးတော့ဆွဲကြိုးခေါင်းစွပ်တွေအော်ဒီညမှာအစ်စ်ထွက်တဲ့ကြိုးရောင်းမိမယ်နှစ်ကြိုးဘူးလေနှစ်ကြိုးဘူးက surprise တိုင်းပဲနှစ်ကြိုးဘူးက surprise ဒီညအကြီးတိုင်းမှာကျေကျေငါမှုသားကြော်အောင်ရှိတယ်။သူကအရှိလေးတစ်ချက်ပြောပေးမယ်။နှဆွဲသီးဝင်မှဆွဲသီးမှန်ပြီနော်။တသိန်း5000နဲ့ရောင်းပေးမှာငါမှုသားကြော်တယ်။ဟာမိုက်တယ်ဒါကြီး။ကမတို့ချက်တိုးပြီ။ဒါကြီးလှလိုက်တာ။လှလိုက်တာ။ကဲရအောင်ယူရအောင်ယူလက်သွားပုံပဲလိုပါရဲ့ရှင့်။ Okay ပါ။ဒီမှာတစ်ချက်ရှိုး။ဟိုးမိုက်တယ်မိုက်တယ်မိုက်တယ်။သူကနှစ်ထက်ကျိုးနော်နှစ်ထက်ကျိုးဖြစ်ပါရဲ့ရှင့်။ Okay ပါ။သူကဒီညမှာရွှေချင်းငါမှုသားကြော်ရှိပါရဲ့။သူ့ကိုဘယ်လိုမှန်ပေးရမလဲဆိုတော့နတ်ထက်ကျိုးယူမယ်နတ်ထက်ကျိုးโอเคမှန်ပေးသူ့ရဲ့အရှိလေးကိုတရုံပြောပြပေးပါမယ်ခေါင်းစုတ်23လက်မနဲ့24လက်မအဝင်းကျင်လာသမီးဒါလေးကဟုတ်ကဲ့ပါရွှေချင်းငါးမှုသားအဝင်းကျင်ရှိပါတယ်ဟုတ်ကဲ့ပါဒါလေးကလူပါမှာเนาะဒါအများကြီးမရပါဘူးဒါကတရုံလို့ parking brand new လုံးဝဒါဒီဘက်မှာထပ်ပြီးတော့ထုတ်လုပ်ထားတဲ့အစ်စ်ပါ parking brand new တွေပါရအောင်ယူပါရွှေချင်းငါးမှုသားအဝင်းကျင်ရှိပါတယ်သိန်း20မပြေပါဘူး10သိန်းကျော်တဲ့နဲ့ရောင်းချပေးမှာဒါတွေအရောတွေထည့်ပေါင်းနေဆိုအနည်းဆုံး20နီးနီးလောက်ကျမှာပါဒီညလိုက်မှာတတော့ Okay ပါ18သိန်းဝင်းကျင်လောက်နဲ့ရောင်းချပေးမှာဖြစ်ပါတယ်ရွှေစင်ကငါမှုသားကြော်ပါသေးတယ်နော်မမတို့ရအောင်ယူမယ်နော်စွဲသီးတသိန်းခွဲနဲ့နေညံ့ညူပေးကိုယ်စလေးပြန်မလိုက်ဒါနှစ်ထပ်ကျိုးယူလို့မှတ်ပြီနော်ရအောင်ယူရအောင်ဒါနှစ်ထပ်ကျိုးပါရှင်လက်ထည့်ရောက်လာရင်အရန်ကြိုက်လိမ့်မယ်အရန်ကြိုက်လိမ့်မယ်အရန်ကြိုက်လိမ့်မယ်ရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်โอเคပါရှင်โอเคပါနှစ်ချက်ကျိုးယူမယ်နှစ်ချက်ကျိုးโอเคပါမေမမတို့โอเคပါโอเคပါသွားအရော့အတွက်လုံးဝလုံးဝထည့်မပေါင်းတော့ပါဘူးဒါလီကကြတော့မမတို့ तू ကကြတော့ရွှေချင်းကတမတ်သားကျော်ရှိပါတယ်ရွှေချင်းတမတ်သားကျော်ရှိပါတယ်မမတွေတမတ်သားကျော်တမတ်သားကျော်ရှိပါတယ်မမတို့ဟုတ်ကဲ့ပါရှင်အဲ့ဒါလေးတစ်ချက်ရှိပါတယ်တမတ်သားကျော်သမီးဟုတ်တယ်တမတ်သားကြော်ကြီးလည်းတွေ့တယ်ဒီမှာငါးဘဲသားကြော်ကြီးလည်းတွေ့တယ်တမတ်သားကြော်နဲ့တွေ့ပြီလားဟုတ်ကဲ့ပါမမကြီးဒီကျိုးကကြော်တော့မတို့လူပါမှာနော်သူကဆွဲသီးလုံးဝမလိုတဲ့ကျိုးပါသူ့ကိုယူမယ်ဆိုဘယ်လိုမှန့်ပေးရမလဲဆိုတော့အရန်မိုက်တယ်ခေါင်းစွတ်တွေလည်းရမယ်ခေါင်းစွတ်စွတ်ချစွတ်ဝတ်တွေရွှေချင်းငါးဘဲသားကြော်နဲ့ပို့လို့ခြင်းနဲ့လူလည်းရမယ်တမတ်သားကြော်ပို့လို့ခြင်းနဲ့လူလည်းရမယ်ကိုသိန်းစွတ်စွန်းရယ်ဆယ်သိန်းစွတ်စွန်းရယ်နဲ့ရောင်းချပေးပါဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါသူရေပဲနော်သူကဒီလိုဈေးကောင်းနေမိုက်တယ်နော်ဈေးတည်နော်ထိတ်ခွင်းနေမိုက်တယ်ထိတ်ခွင်းနေသေးချာလုတ်ပေးထားတယ်အဲ့တော့မမတို့သူ့ကိုယူမယ်ဆိုရင်ဒီညမှာဘလို့မှန့်ပေးရမလဲဆိုတော့ဟုတ်ကဲ့ပါနံပါတ်6ယူလို့သာမှန့်ပေးပါဒီကျိုးတွေကြိုက်တယ်ဆိုတော့ तू ကရွှေချင်းတမတ်သားကြော်ရမယ်၅ဘဲသားကြော်ရမယ်နှစ်မျိုးရပါမယ်၄ဘဲသားကြော်ရင်၅ဘဲသားကြော်ရင်၄ဘဲကိုကြတော့တမတ်လို့လည်းဒရုံးလို့ခေါ်ပါဒါမသိသေးတဲ့ရွှေမျိုးဒါမှရွှေမြဲဝယ်ဝင်းနေတဲ့ရွှေမျိုးတွေကတော့ကောင်းကောင်းယူသိပါတယ်နော်ဒရုံးလိုက်ဒီမှာအဲ့တော့ရွှေချင်းတမတ်သားကြော်ခေါင်းစွတ်စွတ်ချစွတ်ဝတ်ပါဆွဲသီးလုံးဝမလိုတဲ့ကျိုးဖြစ်ပါတယ်၄ဘဲသားကြော်ကို၉သိန်း၃သောင်းနဲ့ယူပါ၅ဘဲသားကြော်၆ဘဲသားနီးနီးကိုကြတော့၁၀သိန်းကျော်ကျော်နဲ့ဒရုံးရောင်းချပေးပါမယ်ဒီညမှာ၁၀သိန်းကျော်ကျော်ပါ၁၀သိန်းကျော်ကျော်ဆိုတဲ့တုံးလေးရယ်ဘလောက်လဲဆို၁၀သိန်းနဲ့ဟုတ်ကဲ့ပါ၁၇သိန်းနည်းနည်းရော့ရော့လေးပါ၁၀သိန်းနဲ့၈သောင်းနဲ့ရောင်းချပေးလိုက်တာဖြစ်ပါတယ်တစ်တုံများရှစ်ပါရွှေချင်းက၅ဘဲသားဆုံဆုံဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်နံပါတ်6ယူလို့မှန်ပါနော်ဒါလေးတအားရောင်းရပါတယ်၅ဘဲသားကျော်လိုချင်တဲ့မမတွေ၅ဘဲသားကျော်ယူလို့မှန်လည်းရတယ်တမတ်သားကျော်လိုချင်တဲ့မမတွေကတမတ်သားကျော်ယူလို့မှန်လည်းရတယ်၉သိန်းစွတ်စွတ်ရဲ့၁၀သိန်းစွတ်စွတ်ရဲ့နဲ့ရောင်းချပေးလိုက်တာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်မျိုးတော်သားပြီရှင်မျိုးတော်သားပြီကိုသိန်းချစ်ပါတယ်နှစ်ဆွဲတွေအယောက်တရာကျော်တော့ဒီညမှာပေးထားပါရယ်နော်တရုံတို့အဲ့ဒါလေးတစ်ချက်ပါကဲရအောင်ယူရအောင်ယူဟုတ်ကဲ့ပါရှင့်အဲ့တော့ဟိုပါလေးဒရုံးရဲ့73ဘက်လိုက်လေးမကြခင်မှာစတင်တော့မှာဖြစ်ပါတယ်ခေါင်းစွတ်ကြိုးလေးတစ်မျိုးဟို white go white go လိုက်လေးစမယ်73ဘက်ရပြီးတော့မယ်နော်တင်းလုံးမှုတဲကြော်လို့ဆိုတော့ဒရုံးတို့အခုဒီရလေးရကြတော့ခုနတော့ပလဲတန်ကျိုးရွှေချိန်နှစ်ပဲသားကျော်နည်းနည်းလေးထူထူလိုချင်တဲ့ကိုယ်တဲလုံးတွေအတွက်ခေါင်းစွတ်စွတ်ချစွတ်ဝင်23လက်မရှိမယ်လက်မ20တိုတိုတုတ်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 တိုတိုကြီးလည်းရှိမယ်18လက်မလေဘော်ကြီးလည်းရှိမယ်ရွှေချိန်ကတမတ်သားကျော်ရှိပါတယ်ကိုသိန်းအတိနဲ့ပေးပါမယ်ဒီညမှာရွှေချင်းတမတ်သားကြော်တွေကိုသိန်းအတိပါအဲ့တော့သူ့ကိုယူမယ်ဆိုဘယ်လိုမှန့်ပေးရမလဲဆိုတော့ surprise number 7เนาะအဲ့ဒီထဲမှာတိုတိုတုတ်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 တိုတိုကြီးလည်းရမယ်ခေါင်းစွတ်စွတ်ချစွတ်ဝင်လည်းရမယ် number 7ယူလို့မှတ်ပြီး number 7ယူလို့မှတ်နေမမတွေအကုန်လုံးကကိုသိန်းအတိနဲ့ရပါမယ်16လက်မလိုချင်လားလက်မ20လိုချင်လား23လက်မလိုချင်လားရွှေချင်းကတမတ်သားကြော်ရှိပါတယ်၄ဘဲကြော်ရှိပါတယ်เนาะကိုသိန်းအတိနဲ့ဒီညမှာပေးလိုက်တာဖြစ်ပါတယ်
ဲ့ဒါလေးတစ်ချက်ပါအဲ့တော့မမတို့ရအောင်ယူပါလက်သွတ်ဖို့ပဲလိုပါတယ်เนาะအဲ့တော့ number 7ယူလို့မှတ်ပေးပါ7 7 7 7တော်တော်လေးမှတ်ပေးကိုယ်စလေတအားကြိုက်တဲ့ဂျိုးတွေပါဒီဂျိုးတွေကလိုက်တိုင်းမှလည်းမရောမအောင်လိုက်တိုင်းမှလည်းမပြပါဘူးဒီဂျိုးတွေကเนาะဟုတ်ကဲ့ပါအရမ်းမိုက်တယ်ချိတ်ချိတ်တွေတအားကောင်းတယ်ထိတ်ကွင်းတွေမိုက်ဒီမှာလေထိတ်ကွင်းတွေတွေ့လားနော်ထိတ်ကွင်းနေအရမ်းမိုက်တာကိုစလေတအားကြိုက်တယ်ဆက်သုံးမေးပြီးသွားပြီ white go စတော့မယ်နော်မမတို့ white go ကဒီညလှူရမှာကဲတော့ white go လာပါပြီရှင် like ရှင်းရလေတပွားပါမကွာနဲ့ဟုတ်ကဲ့ပါရန်ကုန်မှာဘိုင်ဆိုင်လိုက်ဒရုန်းနဲ့တွေ့ရမှာမရန်ကုန်ကစဒရုန်းမမေအရမ်းဝယ်လို့ကောင်းတယ်ဒရုန်းတက်ပို့ဝယ်လို့ကောင်းတယ်အေယာဝန်လမ်းမကြီးသေးတာကေတအဝိုင်းရွှေနန်းသူကအာမခဲစိတ်ရွှေနာဆိုင်ဆိုင်ကွင်းတည်းရကန်တာ shopping center ပထမတန်းမြောက်ကလာဒါရန်ကုန်မှာပါတခုဝယ်တခုလက်ဆောင်ဒရုန်းတို့လက်ဆောင်နေအများကြီးပေးနေပါပြီနော်ဒါကဒရုန်း2023တနည်းပတ်လုံးအားပေးထားတဲ့မြန်မာနိုင်ငံအနေနဲ့ပြားရွှေမျိုးတွေကိုကဘာရက်ကရွှေမျိုးတွေကိုဒရုန်းကကျေးဇူးဆက်တဲ့အနေနဲ့ပေါ့နော်ဒေါင်းလျှောက်ဒေါင်းလျှောက်ဒရုန်းတို့ဆုလက်ဆောင်လေးပေးနေပါတယ်အဲ့ကိုလေးနဲ့တင်မိတာပါသမီးဒီနေ့ကလျှော့ထားတာလေမနေ့ကအေးဆက်နေရောလေအမလေးအဲ့တော့တော်တော်လေးဒရုန်းလေးဟုတ်ကဲ့ပါအဲ့တော့ white go စပြီနော် white go တွေသမီး white go ချိုးလေးလာမယ် live share ကနေတပွားမှာမကွာနဲ့ခုန white go စောင့်နေမမတွေယူမယ် slow connection ကဒီနေ့ပေါ်လာသလားတအားလေးပေါ်တာဒါမဲ့လေဟုတ်တယ်တူယူမယ်တဲ့ရှေ့အဆွဲသီးနဲ့ကျိုးပါပဲယူပါမှာဟုတ်ကဲ့ပါမဖြူရရတယ်မမကြီးဒီညာဝိုက်ကိုတွေ license စပါပြီဟုတ်ကဲ့ပါအဲ့တော့ decoration ကိုအသေးဆုံးလေးရဘလောက်နဲ့ပေးပါလဲ decoration ကိုမမတို့အနည်းဆုံးလက်ရှိဈေးကွက်မှာ23ပေါက်တယ်ဆို decoration 3000တက်တာရင် 10g ဆိုငွေ3သိန်းတက်တာပါပြီအဲ့တော့ရအောင်ယူမယ်လက်သွက်ပို့ပဲလို့ရဟုတ်ပြီနော်အဲ့တော့ရအောင်ယူပါအဲ့တော့ white ball တွေယူမယ်ဆိုရင်တခါလဲမှတ်ပြီ white ကဒီလိုမျိုးသွားလိုက်မယ်သွတ်သွတ်လေးသွားလိုက်မယ်တနာကြီးပြတော့မယ်ဒရုန်းဒီနေ့တနာကြီးပဲရောက်မယ်ပြောတာနော်ရအောင်ပြူးနေမှာအားပေးဖို့ဆောင်နေပြူးနေဆောင်မယ်ဟောရအများကြီးပဲကိုတဲရီယာကိုထပ်ဖို့တက်ကြတော့9ရက်6ရက်9ရက်ဖွင့်ပွဲလုပ်ပေးမယ်ရှယ်ကျွေးမှာနော်အမျိုး3000ကျွေးမှာနော်အမျိုး3000နော်ဥယေ3000သာဒရုန်းတို့စီစဉ်ထားတယ်ဒါအကျွေးမွေးပိုင်းဟိုလက်ဆောင်တွေကတော့အများကြီးပေါ့ရှင်အဝယ်ထားအများကြီးပဲတိမ်လုံးလည်းအပြည့်ပဲ၄တက်ခွဲသူကတိုက်ကသူက၄တက်ခွဲဒီပြူးလေခဲလန်လန်သူတို့တို့ခဲလန်လန်မှာပေါ့နော်ဈေးကြီးအနည်းမှာဖြစ်ပါတယ်ဆိုင်ဖွင့်မှာပြူးနေမှာပါဟုတ်ကဲ့ပါ9ရက်6ရက်9ရက်ဖွင့်ပွဲလုပ်ပေးသွားပါမယ်လက်ဆောင်နေအဲ့၄တက်လုံးမှာအပြည့်ပဲလက်ဆောင်ပစ္စည်းနဲ့နေတော်တော်ပြည့်နေပြီအဲ့တော့သူတို့တို့ white go လေးစပါပြီဟုတ်ကဲ့မဖြစ်ဘူးတောင်းကြီးလာပါစူးစမ်းပါမယ်ရှင့်ကဲအဲ့တော့ white go က decoration နဲ့ thing wo လက်ရှိဈေးကွက်မှာ2သိန်း300ရောင်းတယ် gram 3000တက်တာရယ် 10g 3သိန်းတက်တာရယ် gram များရင်များသလိုသိန်းပေါင်းများစွာသိန်းချီသိန်းချီပြီးတော့တက်တာွားတာဖြစ်ပါရဲ့ရှင်အဲ့တော့ရအောင်ယူမယ်နောက် white go ရဲ့အားသာချက်ကမြန်မာနိုင်ငံမှာပထမဦးဆုံးအနေနဲ့အချိန်ကြီးရောင်းတာဝယ်တာထားတာပေါင်းတာအကုန်လက်ခံတယ်အပီးသွင်းမှာတက်သိန်းပေါ်မှာတက်တောင်းပြန်လဲရင်တက်သိန်းပေါ်မှာငွေလေး9000သူကပြန်သွင်းရင်တန်းပါစင်ပြန်လဲရင် 900 ခိုင်နှုန်း2024မှာ system တစ်မျိုးပြောင်းမိမယ် white goနော်ဒါမပြောသေးဘူး surprise အကြီးကြီးတွေအတိုင်းမှာ2024မှာအထပ်လုပ်ပေးမယ်။ဘာလို့ဆိုရွှေမျိုးတွေကိုပို့ပြီးတော့ drone လို့လုတ်ပေးချင်တာလေ။တောက်လျှောက်လုတ်ပေးမှာပါ။အဲ့တော့ဒီ drone ဆီရာဝယ်ထားတဲ့ဘောင်ချတွေလည်းလုံးဝသိမ်းချတိမ်းထားပါ။တောက်လျှောက်တောက်လျှောက် drone လို့ဘောင်ချတွေအခု2023မှာတောက်လျှောက်ဝယ်ထားတဲ့ဘောင်ချတွေဆိုအခုဘောင်ချပြပြီးတော့လက်ဆောင်တွေအကုန်လုံးဆိုင်တွေအကုန်လုံးမှာတောင်းလို့ရပါရန်ကုန်မန္တလေးနော်ဆိုင်တွေမှာလက်ဆောင်တွေလာထုတ်ပါ။နောက်ပြီးတော့တစ်ခုဝယ်တစ်ခုလက်ဆောင်ဒီရက်တွေမှာတောက်လျှောက်ပေးနေပါပြီ။နောက်ဆုံးပဲအဲ့နဲ့လွယ် drone လို့2023တစ်ပြက်ပတ်လုံးမှာအားပေးထားတဲ့မြန်မာနိုင်ငံအနေနဲ့ပြားရွှေမျိုးတွေကဘာရက်ကရွှေမျိုးတွေကိုတို့တို့တခုဝယ်တခုလက်ဆောင်ဒီနေ့ဝယ်ထားတဲ့ဟိုရင်အခုဒီဒီလိုက်မှာရထားတယ်ဆိုမနှက်ပြန်တခါလေအေယာဝန်လမ်းမကြီးပြီးတာကေတာဝိုင်းရွှေနန်းဒုက္ခအာမခံစိတ်ရွှေနာတိုင်းဆိုင်ခွင့်နေရကန်တာယာ shopping center ပထမတက်မြောက်ကလာရဲ့85လမ်းထောင်39လမ်းမပေါ်မန္တလေးမှာရောကြိုက်တဲ့စီမှာလာပြီးတော့ဘောင်ချပြပြီးတော့လက်ဆောင်လေးလာရောက်ထုတ်ယူလို့ရပါပြီအဓိကကရွှေမျိုးတွေကိုတို့ကပြန်ပြီးတော့ချက်သက်လက်ဆောင်ပေးတာဖြစ်ပါတယ်တို့စီကဘာလေးပဲရရလိုချင်တဲ့မမတွေအတွက်တို့ကလက်ကီးပစ္စည်းလေးတွေကိုလက်ဆောင်ပြန်ပေးအပ်မှာဖြစ်ပါတယ်တောက်လျှောက်တို့တို့ဒီနေ့ဆိုလည်းအများကြီးပေးပါတယ်ဘောင်ချာနဲ့လာပြီးတော့ပြပြီးတောင်းနေဆိုလည်းပေးပါတယ်နောက်တစ်ခုဝယ်တစ်ခုလက်ဆောင်တို့တို့လက်ဆောင်လေးအကုန်လုံးထည့်ပေးနေပါတယ်ပြီးသွားရင်လာမယ့် Christmas နေ့25ရက်နေ့မှာကျောင်းတနင်္လာနေ့ကြာတယ်မနှက်ပြန်တပတ်ခါကြာတယ်သူကဘလာမပါတရက်ထဲချက်ချင်းပေါင်းချက်ချင်းတိုင်းချက်ချင်းယူစိန်နကတ်စိန်လက်ဆိုရွှေဆွဲချိုးရွှေနကတ်တင်နေတူအခြားတန်ဖိုးကြီးစုလက်ဆောင်ပေါင်းများစွာတက်သိန်း3သိန်း5သိန်းအများဆုံး5သိန်းထီကိုတို့တို့စုလက်ဆောင်လေးအများကြီးထည့်ပေးကြတယ်10သိန်းတော့မပါဘူး5သိန်း5သိန်းဆိုငွေ5သိန်းကိုပြောတာနော်အဲ့လိုမျိုးစုလက်ဆောင်လေးပါတယ်ချက်ချင်းပေါင်းချက်ချင်းတိုင်းချက်ချင်းယူတက်သိန်းမို့ဝယ်5သိန်းမို့ဝယ်3သိန်းမို့ဝယ်ဝယ်10သိန်းမို့ဝယ်သိန်းတရာဝယ်သိန်း300ဝယ်ဘောင်းချာတစ်စောင်းတစ်စောင်းချင်းစီတိုင်းမှာတစ်ခါဝယ်တစ်ခါနိုင်ခွင့်ရပါတယ်ပြောစီစဉ်လို့ပါဟုတ်ကဲ့ပါရှင် Christmas Day မှာလည်းကျွန်တော်လုပ်ပေးထားပါတယ်အဲ့ဒါလေးတစ်ချက်ပါအဲ့တော့ white go စပါပြီနော် white go က decoration နဲ့သိမ်းစေပါ
ပြူးလင်မှာလဲကျွန်တော်တို့လုတ်ပေးဖို့အစီအစဉ်ရှိပါတယ်မဆွေစဉ်ဟုတ်ကဲ့ပါသူက5ရက်6ရက်9ရက်3ရက်တောင်မှဒရုန်းတို့ပြူးလင်ဖွင့်ပေးပါအဲ့ဒါလေးတစ်ချက်ရှိပါတယ်ပြူးလင်မှာဒရုန်းတို့ခဲလယ်လန်ဈေးကြီးအနီးမှာဖွင့်လှစ်ပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်နောက်တစ်ခုမမရေဒရုန်းတို့အရစ်ကြရတယ်ရှင်ရတယ်တစ်လ3လ6လတစ်နှစ်ထိအရစ်ကြရပါတယ်အတုံးတုံးတစ်ချက်တစ်ပြားမှမပေးရဘဲနဲ့ငွေဒုတ်ပိုက်ဝင်တော့မရတဲ့စိတ်နဲ့ဒရုန်းကအရေးကြလဲပေးရမြန်မာပြည်မှာတူပဲရှိရဝိုင်ကိုတွေအရေးကြပါပေးတာဖြစ်ပါတယ်အဲ့တော့ဒရုန်းတို့စတင်ပြီးရောင်းချလိုက်ရအောင် ready ပဲလားဝိုင်ကိုဝင်မြန်မာတွေအဲ့တော့ဝိုင်ကိုကျိုးပါကဲဒရုန်းရဲ့အရောင်းအောင်ဆုံးဖြစ်တဲ့ဝိုင်ကိုဆွဲချိုးလေးနဲ့ပဲစလိုက်ရအောင်ဒရုန်းတို့လေဒီပစ္စည်းကိုတောင်းချောက်တောင်းချောက်အော်ဒါတွေလဲတောင်းချောက်ထုတ်မနိုင်ပါဘူးခတ်မနိုင်ပါဘူးမန်းလေးရမှာ85လမ်းတောင်39လမ်းမှာပေါ်မှာမမရေအိုးကဲဒီမှာတစ်ချက်ရှုံးဟိုဒီကျိုးရမမတို့ဒီညမှာလူရမှာဥဒူယူဥဒူရာစနစ်ဖြစ်ပါတယ်သူက16လက်မရယ်18လက်မရယ်ဆိုပြီးတော့2မျိုးရှိမယ်ဘောလုံးပတ်ချလေကြိုးကြီးဖြစ်ပါတယ်အရင်လိုက်တယ်လိုက်တယ်မှာမရလိုက်လေချင်းဆိုပြီးတော့ messenger မှာတအားကိုကြီးကြပြီးတော့ရန်နေဖြစ်ကြတဲ့ကြိုးဖြစ်ပါတယ်မမတို့ဒီအပတ်လိုက်မှာမရသေးတဲ့လူတွေဥစားပေးပြီးရောင်းချပေးပါမယ်ရပြီးသားကိုတဲတွေမယူပါနဲ့အဲ့ဒါလေးတစ်ချက်ပါဒါကဒရုန်းကိုတအားကိုထုတ်မနိုင်လုံးမနိုင်တဲ့ဆက်ကြိုးဘောလုံးပတ်ချလေဟိုမှာ grand လေးကနည်းနည်းလေးပဲရှင်2ဂရမ်မပြည့်ပါဘူးရှင်ဟုတ်ကဲ့ပါ2ဂရမ်မပြည့်တာ16လက်မပါ2ဂရမ်ဆုံးဆုံးက18လက်မပါဂျိုင်းနဲ့တက်ရအောင်ယူပါ2ဂရမ်ကို2သိန်းစီနဲ့ရောင်းချပေးမှာဖြစ်ပါရဲ့ရှင်ဂရမ်များရဲ့များသလိုသိန်းပေါင်းများစွာတက်တာရဲ့အရင်တော့လို white gold တွေဟုတ်ကဲ့ပါ15ရာခိုင်နှုန်းနေ20ရာခိုင်နှုန်းနေ20ရာခိုင်နှုန်းနေရှုံးနေခင်မရှိတော့ဘူးဒရုန်းလက်ထက်မှာအပီးသွင်းမှတက်သိန်းကိုတက်တောင်းပြန်လေးတက်သိန်းကို900အဲ့တော့သူ့ကိုဘယ်လိုမှတ်မရမလဲဆိုဘောလုံးပတ်ချလေကျိုးယူလို့မှတ်လဲရတယ်နံပါတ်1 W1 ယူလို့မှတ်လဲရတယ်သူက white gold နံပါတ်1ပါရအောင်ယူပါ W1 ယူလို့မှတ်လဲရပါတယ်တက်တွက်လေးမှတ်ပေးပါနော်အဲ့ဒါလေးတစ်ချက်ပါမမတို့ဒါကတော်တော်ကြီးကိုလူရမယ်ကျိုးဖြစ်ပါတယ်ဘာလို့လဲဆိုတော့မက်တရားရောင်းရတဲ့ကျိုးပါနော်စိတ်ဆွဲသည်တွေနဲ့ထက်ဆွဲရင်တောင်သူကလုံးဝပြတ်သွားတာဘာညာမရှိပဲနဲ့လုံးဝအရန်ကိုမိုက်ပါတယ်မမတို့ဘလင်းဘလင်းကျိုးတွေဆိုရက်ပိုင်းလေးနဲ့ဝယ်တယ်ပြီးရက်ပိုင်းလေးနဲ့ပြတ်တယ်ပြီးရက်ပိုင်းလေးနဲ့အရောအတွက်တွေရှုံးတယ်ဒီကျိုးတွေဆိုရင်တအားကိုဝက်ဝက်ကွဲရောင်းရတယ်ပြီးတော့ရင်သူကလုံးဝပြတ်သွားပြုတ်ခြင်းမရှိပါဘူးနောက်တစ်ခုကစိတ်လေးတွေပတ်ချလဲစီထားတယ်လို့လေးပါလက်ရတအားမြောက်ပါတယ်လက်ရတအားမြောက်ပါရောဒရုန်းလိုက်တွေမှာမတရားရောင်းရတဲ့ထိမ့်မနိုင်သိမ့်မနိုင်တအားကိုရန်ရှိကြတဲ့ကြိုးပါမရလို့မမတို့မစေးကြပါစီမကြပါနဲ့ဒီလိုက်ထဲမှာရအောင်ဝဲဝဲပါ grand ကလည်းမစိုးပါဘူးဘာလို့လဲဆိုတော့ bling bling ဆိုရင်တော့မမတို့တ grand ဝင်းချင်ဆိုခဏလေးနဲ့ပြတ်တယ်ဒါလေးဆိုရင်တအားလှတယ်မတရားလှတယ်ဘောလုံးပတ်ချလေကြီးပါစိန်လေးတွေစီထားသလိုပါပဲစိန်ဆွဲကြိုးတကုံးဝင်ရင်တော့ဒီလောက်မလှပါဘူး white gold ကဖြက်ဖြက်ကိုလူးနေတာပါပဲနေအောင်နေပဲတော့တော့မမတို့အမောင်နေပဲတော့တော့တီးတဲ့အီကိုဖြက်ဖြက်လူးနေတာဒီလို white gold ရဲ့အတာချက်ဖြစ်ပါတယ်သူရဲ့ဖြက်ကွက်တအားလာပါတယ်နောက်ပတ်ချလေဘောလုံးလေးတွေစီထားတာပါတကြိုးလုံးပတ်ချလေဘောလုံးမှာအဲ့တော့စိန်လုံးလေးတွေစီထားသလိုပါပဲလက်ရတအားမြောက်ပါတယ်နောက်သူကအရှိလေးရလေအရန်အစ်စ်ပြီးပါတယ်16လက်မရေ18လက်မရေဖြစ်ပါတယ်နောက် grand chain လားလေတော်တော်ကြီးကိုအစင်ပြေတဲ့ကြိုးဖြစ်ပါတယ်နော်တဂရန်ကြော်ကြော်လေးရဲ့2ဂရမ်ဆုံးဆုံးလေးရဲ့ဆိုမမတို့ဒီဘက်မှာရအောင်ယူပါဒါကဟုတ်ကဲ့ပါတအားကိုဒရုန်းကိုအရန်ကိုတောင်းဆိုကြလို့နော်ဆိုင်လေးလည်းတအားတောင်းဆိုရဲကိုယ်စက်လေးဆိုဒရုန်းကို white gold တွေပေးပါတယ်လက်တာတွေယူအောင်မရောင်းတာပြန်ပေးရက်20တလပြင် 0 chain တောင်းလုပ်ပေးတယ်တနိုင်ငံလုံးပို့တယ်တကဘာလုံးပို့ပါတယ်ရှင်အဲ့ဒါလေးတစ်ချက်ပါဒါကတော်တော်ကြီးကိုလူရမယ်ကြိုးဖြစ်ပါတယ်အရန်လာတယ်မမရဲ့ဘလို့တော့လာလဲလူတော်ပြောရမလဲမသိဘူးမျက်လုံးနဲ့ရအောင်မထွက်ဘူးဆိုတာဒီလိုကြိုးမျိုးပါတော်တော်လှပါတယ်ဖြက်ဖြက်ကိုလူးနေတာပါပဲမမတို့စိန်ကျုံတကုတ်ဒီလိုပတ်ချလဲစိန်ကျုံတကုတ်ဆိုအနည်းဆုံး300အထက်မှာရှိပါတယ်ဒါတော့တလောက်မလက်ပါဘူးဒါ white gold ကျိုးနော်2 gram ဝင်းကျင်နဲ့ကိုဝေးရပါတယ်မမတို့နော်အဲ့ဒါလေးတစ်ချက်ပါ2 gram ကို2သိန်းစေပါဒီညလိုက်မှာဝက်ဝက်ကွဲခုံခုံပြီးပျော်ပါလက်ရှိဈေးကွက်မှာ2သိန်း3000ပေါက်တယ်ဆို2 gram 3000တက်တာရယ် 10 gram ငွေ3သိန်းတက်တာပါတယ်ဂရမ်များရည်များသလိုတိမ်ပေါင်းများစွာတိမ့်ချီတိမ့်ချီပြီးတော့တက်တာဝါတာဖြစ်ပါတယ် W1U လို့မှတ်ပြီး W1U လို့မှတ်ပြီးတွတ်တွတ်လေးမှတ်ပြီးဒီညဥယေအများဆုံးစံချိန်တင်စံချိန်ထိုးရောင်းပေးပါမယ်ပြီးခဲ့တဲ့အပတ်ကဒီကြိုးကမရလို့တော့အော်ကိုကြီးကြားကြတဲ့ကြိုးပါမစေးကြမှာဝဝတ်တွေကပြဿနာတွေနော်မမတို့ရှာကြတဲ့ကြိုးပါမရလို့ဘာလို့လဲဆိုတော့ तू ကလည်းမမရေဒရုန်းပြောချင်တာဒါတွေက AU750 Italy 80K စစ်စစ်တွေပါနော်ဓာတ်ရိုက်လာတာတွေပါဒီကြိုးတွေအကုန်လုံးကအဲ့တော့မမတို့ရေဒီလိုမျိုးကြိုးဒီလို grand chain နဲ့တနိုင်ငံလုံးပတ်ရှာပဲမမမရစေအောင်ဒရုန်းစီမှာပဲရှိစေရမယ်ဒီလောက်ထိအာမခံနေနော်မမတို့အဲ့ဒါလေးတစ်ချက်ရှိတယ်ဒရုန်းစီကကိုယ်စားလှယ်ယူတဲ့မမတွေစီမှာတော့ရှိကောင်းရှိနိုင်တယ်နော်မမတို့အဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူပါ
လက်သွက်ဖို့ပဲလိုပါတယ်ကိုယ်စားလှယ်ပေးတယ်လက်တာရင်းရောမရောတာပြန်ပေးရက်20တလားတွင်0ချိန်နှောင်းလုပ်ပေးတယ်တနိုင်ငံလုံးပို့တယ်တကဘာလုံးပို့ပဲနော်မမတို့ဘလင်းဘလင်းစိုးလုပ်နေဆိုတော့ဘလောက်မလားဘလင်းဘလင်းစိုးခဏလေးနဲ့ပြတ်တယ်ရက်ပိုင်းနဲ့အရော်တွေရှုံးတယ်ဒါလေးဆိုရင်2 gram ဝင်းကျင်တယ်ဘောလုံးပတ်စားလေးလောက်လိုက်တာလာလိုက်တာ W1 တော့မမတို့တက်တက်လေးမှန်ပြီ18-19တလုံးလဲယူထားတယ်ဒီလားဒီကျိုးအရန်ကြိုက်လို့သလုံးယူထားတယ်တို့အမြဲတမ်းဆွဲတဲ့ပေါ့ပေါ့ဘားဆိုင်လာရင်ဒရုန်းဆိုင်ကိုလာတဲ့မမကြီးဆိုတည်တယ်85လမ်းတောက်39လမ်းမပေါ့ဒရုန်းတို့အဲ့ဒါမန္တလေးဆိုင်ကန်တာယာ shopping center ပထမတက်ညဥကလာတော့မမတို့တော်တော်လှလို့ပါမတရားလှလို့ပါမျက်လုံးနဲ့ရမထွက်တာဒီကျိုးပါပတ်ချာလေမမတို့ရေစိန်စီထားတယ်လို့ပဲစိန်ကျိုးတကုန်းတော့ဒီလောက်မလှအောင်300ကျော်300တောင်ကောင်းကောင်းဒီလောက်မလက်ဘူးတော့မမတို့ဒါကတအားလက်တယ်ဖြက်ဖြက်ကိုလူးနေတာပဲ W1 ယူလို့မဲ့ဒီညမှာအကုန်100ဥရေဘယ်လောက်ရမလဲတစ်ချက်ကြည့်ပေးမယ်နော်မမတို့တရာကျော်ရောင်းပေးမယ်နော်အယောက်တရာကျော်ရောင်းပေးမယ်ပြီးခဲ့တဲ့အပတ်ကထုံးအများကြီးရောင်းတာအယောက်50ကျော်တဦးကဒရုန်းနှစ်ကုန်းထိရောင်းတာမရဘူးအဲ့ဒီဘက်ဒရုန်းတရာကျော်ထိနော်စံချိန်နေစံချိန်တို့ထပ်တိုးရောင်းပေးပါမယ်နော်ဒါတအားကိုလှတယ်မမရေလှလိုက်တာလှလိုက်တာ W1 ယူလို့မှတ်တွတ်တွတ်လေးမှတ်ပေးမမတို့လက်ထက်ရောက်လာတဲ့စိမ့်စိမ့်ကြည့်ပြီးခြေနဲ့အာရ1တာ PT ဖြစ်လိမ့်မယ်ဘာလို့လဲတဲတုံးလေးရယ်ဆိုတော့ဂရန်ကလည်းအရန်အဆင်ပြေတယ်ကျိုးသားကလည်းအရန်ကောင်းတယ်ဘောလုံးပတ်ချလေဆိုတော့ဘယ်ပြောကောင်းလဲမမတို့ရေပြောเสียအလင်းမရှိပြောเสียစုံစကားမရှိသွားဒါမျိုးကျိုးတကယ်ပြောတာမမတို့အဲ့ဒါကြောင့်ရောက်အောင်ဘူးမစေးကြမှာပြီးခဲ့တဲ့ဘက်ကတအားပြဿနာတက်သွားဘောဆိုဒရုန်းတော့ကလေရောင်းနိုင်တာနည်းနည်းလေးရွှေမျိုးတွေလိုချင်တာဝယ်လို့ကတအားများတယ်အကုန်ကိုဒရုန်းတို့လည်းထုတ်နေရပဲတောက်လျှောက်ဒါလေးဆိုထောင်နဲ့ချီထုတ်တာဒါတိတ်လည်းဒရုန်းတို့စတော့ကထုတ်မနိုင်ဘူးနော်ဒရုန်းရောင်းနေရပဲတောက်လျှောက်လည်းရောင်းနေအပတ်တိုင်းလည်းရောင်းပေးနေပြီးခဲ့တဲ့ဘက်ကဆိုဒရုန်းအယောက်50ကျော်တီရောင်းပေးထားတယ်တဦးနှစ်ကုန်းကြီးပေးတယ်ဒါတော့မနိုင်ဘူးမရလို့တအားပြောကြအခုဒီဘက်မှာရအောင်ယူ2023နောက်ဆုံးပေးအိတ်နဲ့လေမနက်ဖြန်တစ်ခါလေးလာပြီးလို့ရတယ်ကန်တာ shopping center ပထမတက်မြောက်ကလာမှာဟောအေယဝန်လမ်းမကြီးပေးတာကေတာအဝိုင်းရွှေနန်းသူကအာမခံဆေးရွှေနာဆိုင်ဆိုင်ပွဲနေမှာဟောနောက်ဒရုန်းရဲ့အခု85လမ်းတောင်39လမ်းမပေါ်မှာဒရုန်းရှိရဲ့ပြီးတော့ရင်တစ်ခုပဲတစ်ခုလက်ဆောင်တွေလည်းရမယ်ဒီ2023တနှစ်ပတ်လုံးစိတ်နေရွှေတွေမြေတွေအားပေးထားတဲ့ရွှေမျိုးတွေကိုကျေးဇူးဆက်တဲ့အနေနဲ့ဒရုန်းကပေးသွားမှာပါတောက်လျှောက်လည်းဒီနေ့ဆိုအများကြီးပေးရတယ်နော်တောက်လျှောက်လည်းပေးနေပါတယ်ဘောင်စာတွေအရင်ဝင်ထားတဲ့ဘောင်စာတွေပြပြီးတော့လည်းတောင်းလို့ရပါတယ်လက်ဆောင်တွေပေးပါတယ်ရှင့်โอเคပါပြောစီချင်တာပါနော်တစ်ပတ်တစ်နှစ်ဒရုန်းတောက်လျှောက်ပြီးအားပေးတဲ့ဒရုန်းရဲ့ချစ်ရတဲ့ချစ်သူတွေမြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရက်ကရွှေမျိုးတွေကျေးဇူးအများကြီးတင်ပါတယ်ရှင့်အဲ့တော့ရအောင်ယူရအောင်ယူလက်တော့ပို့ပဲလိုပါတယ်ရှင့်အဲ့ဒီကျိုးကိုဒရုန်းရောင်းပေးတယ်နော်ထည့်ရောင်းပေးတယ်နော်စောင့်နေတာသိတယ်မရတဲ့ဘမတွေအများကြီးစောင့်နေတာသိတယ်အုံနဲ့ချင်းနဲ့စောင့်နေဆိုတာသိတယ်ဒါကြောင့်ချစ်လုံးလုံးထည့်ရောင်းပေးလိုက်ပါတယ်ဒါကိုယ်စားလေးတွေဒရုန်းတို့ပေးမနိုင်တဲ့ကျိုးတွေပါဒရုန်းတို့ white gold တွေကိုကိုယ်စားလေးပေးပါတယ်လက်တာတွေယူရောင်းမရောင်းရတာပြန်ပေးရက်20တွင်တလာတွင်နေဝေးဆိုရင် zero chain down လုပ်ပေးပါတယ်တဲလုံးတို့ပစ္စည်းတစ်ခုဝယ်တယ်တဲလုံးလက်ထက်မှာဘယ်တော့မှပိုက်ပေါင်းမိသူတို့မကြံစေရပါဘူးဒရုန်းစီမှာအစ်စ်တစ်တည်းထွက်တာကိုချင်းချင်းပြီးတော့လဲလဲရောင်းလို့ရပါတယ်အဲ့ဒါလေးတစ်ချက်ပါဟုတ်ကဲ့ပါမန်းလေးမှာမနေ့ကတခါလေးလာလို့ရတယ်ဟိုမှာ85လမ်းတောက်39လမ်းမပေါ်ပါအေယဝန်လမ်းမကြီးပေးတာကေတာအဝိုင်းရဒရုန်းမေမေထိုင်နေညောက်ကလာမှာကြတော့ကိုတော်ဒရုန်းတို့ရဲ့မန်နေဂျာထိုင်နေအရန်ဝယ်လို့ကောင်းတယ်တအားဝယ်လို့ကောင်းတယ်ဒရုန်းတိုင်းမယ်နော်ဖြစ်ချင်တာသာပြောအကုန်လုံးပေးလိမ့်မယ်နော်ပြီးလက်ဆောင်လေးလည်းအများကြီးထည့်ပေးလိမ့်မယ်နော်အဲ့လားလေးတစ်ချက်ရှိပါတယ်ရှင့်အဓိကကဒရုန်းမြဲပြောတယ်ဒါဒရုန်းဆိုင်နေတိုင်းမှာရွှေတွေစိတ်နေဆိုတာလုံးဝဈေးလျှော့ရောင်းလို့မရအောင်ဒရုန်းလိုက်တယ်မှာလည်းဈေးလျှော့ရောင်းမယ်ဆိုတာမရှိဘူးဒရုန်းရောင်းနိုင်တာကိုအရေးတွက်နဲ့လက်တန်းရောင်းတာလက်ဆောင်ဘာလို့ပေးလဲဒီ2023တနှစ်ပတ်လုံးအားပေးတဲ့ရွှေမျိုးတွေကျေးဇူးဆက်တဲ့အနေနဲ့ဒရုန်းကပေးလိုက်တာပါအဲ့တော့ဒရုန်းတို့ဥယေ100ကျော်ပေးထားတယ်နော် white gold တွေ number 1ယူတွတ်တွတ်မှတ်ပြီနော်ဥယေ100ကျော်ထိပေးထားတယ်နော်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါနေပြည်တော်မှာလာဖွင့်ပေးပါမကွေးမှာအဲ့လိုတွေမှန်တာကျေးဇူးအများကြီးတင်နေတွေ့တယ်ဒရုန်းဟုတ်ကဲ့ပါစူးစမ်းပေးပါမယ်ကဲလာပြီကဲ W1 ရှူတွေတအားကိုများတယ်အယောက်100ကျော်ပဲပေးမယ်ဆိုတာလူက300ဖြစ်နေတယ်တဲ့တမိညာပြောနေမမတို့အဲ့တော့ W1 ယူပါမမတို့အယောက်110တိတိပဲရောင်းချပေးမှာဖြစ်ပါတယ်လာပြီဒီကျိုးကတော့တူက18လက်မရယ်16လက်မရယ်နော်မမတို့ပြော့ပြီးတော့ဤတုံပြီးတော့ပြောင်ဤတုံကျိုးနော်အဲ့တော့အပြောင်ကျိုးလို့လည်းခေါ်တယ်ဤတုံကျိုးလို့လည်းခေါ်တယ်သူ့ကိုဘယ်လိုမှတ်ပြရမလဲဆိုအပြောင်ကျိုးယူလို့မှတ်နေပါရှင်16လက်မှ18လက်မှ3 gram ကျော်ကျော်ပဲရှိတယ်အရန်လာတယ်ထက်လူရမယ်ကျိုးလာပြီကဲမမတို့နော်ပြောင်ပြီးတော့ဤနေတယ်ပြောင်ပြီးတော့ဤနေတယ်ပြောင်အပြောင်ကျိုးယူလို့မှတ်နေရတယ် gram လေးမစိုးဘူး
tong gre jaw jaw be shi de 18 lat ma ye 16 lat ma twat twat mat me no di jo ri ya le mama ro wawat kwe yang wa da ba lo le so di jo ja yao ja le ri le chai de main kle le chai de tu a two way nai myo lo wet lo ya unisex yao ja le yo main kle yo akon wet lo ya w1 ni kong mi no mama ro that mat mat ne ro no a yao 100 jaw be da de aw ma that mat ne mama ri ya main ya ro a paw ma a yao ga 300 phin ni lo 130 ti ti be da ba de page akon lo ma da ga a pyaung jaw yu me a pyaung jaw okay man be okay no a pyaung jaw yu me a pyaung jaw okay man a yan mai de ဒီကြိုးလဲထည့်ရောင်းပေးထားတယ်ချစ်လုံးလုံးကိုသေးရီကိုเนาะတွတ်တွတ်လေးမှန်ပြီအပြောင်ကြိုးပါ तू ဟာလေဒီမှာကြည့်ပျော့ပြီးတော့တုံနေရပဲပျော့ပြီးတော့ TikTok TikTok เนาะပြောင်ပြီးတော့အစ်တုံနေတယ်မှာလှလိုက်တာအရှိလဲမိုက်ကေ तू က grand လေးနည်းနည်းများတယ်3 grand ကျော်ပဲရှိတယ်3တက်သမ5တက်3တက်သမ2ကိုတချို့ချစ်ချစ်နည်းနည်းကြိုက်တယ်ဒါစိန်ဆွဲသီးအကြီးတွေနဲ့ဆွဲကြတာများတယ် level မှာလေစိန်ဆွဲသီးကြီးတွေနဲ့ဟိုချိုးပြောင်ပြောင်လေးနဲ့မြင်မြင်လေးကြိုက်ကြတယ်မမကြီးအတွက်ဒါအရန်ရောင်းရတယ်နော်မမတို့ရအောင်ယူမယ်လက်သွတ်ဖို့ပဲလိုတယ်အဲ့တော့အပြောင်ကျိုးယူမယ်အပြောင်ကျိုးโอเคမယ်အပြောင်ကျိုးက 3.5 တက်က18လက်မ16လက်မ 3.2 ကို1 gram ကို2သိန်းစေခုံခုံပြီးပြော10 gram ဆိုရင် 1 gram 3000 တက်တာရင် 10 gram ဝေ3သိန်းတက်တာပါပြီဟုတ်ပြီနော်အဲ့တော့ရအောင်ယူမယ်လက်သွတ်ဖို့ပဲလိုတယ်ဒါတွေက85လမ်းတောက်39လမ်းမပေါ်မန္တလေးအေယာဝန်လမ်းမကြီးတွေတာကေတအဝမ်းရွှေနန်းဒုက္ခအာမခံစိတ်ရွှေနာဆိုင်စိုင်ခွဲနေကန်တာယာ shopping center ပထမတဲ့အကုန်လုံးမှာရတယ်အဲ့ဒါလေးတစ်ချက်ရှိတယ်မနှက်ပြန်တက်ခါလဲလာလို့ရတခုပဲတခုလက်ဆောင်လက်ဆောင်နေလဲပေးနေပြီဟုတ်ကဲ့ပါ25ရက်နေ့ခရစ်စမတ်တရက်ထဲမှာကြတော့တစ်ဆိုင်လုံးကိုလိုက်မှာအလူရဲ့အလကားပေးသလိုအလူပေးသလိုဝယ်ရတဲ့ဈေးနဲ့စိုင်ဒီအကုန်လုံးမှာရန်ကုန်မင်းလေးစိုင်ဒီမှာရရှိမဲ့အပြင်ကိုချက်ချင်းပေါက်ချက်ချင်းလိုက်ချက်ချင်းယူဟုတ်ကဲ့ပါအခြားတမိုးကြီးစုလက်ဆောင်နေနဲ့အတူတစ်ဆိုင်လုံးကိုလည်းရေးကြရရှိမှာဖြစ်ပါတယ်အပြောင်ကျိုးယူအပြောင်ကျိုးယူတက်တက်လေးမှန်ပြီ तू က53ဦးတတိပေးမှာဖြစ်ပါတယ်အပြောင်ကျိုးယူမယ်အပြောင်ကျိုးโอเคမှန်ပြီโอเคနော်53ဦးတတိပါ3 grand ကြော်ကြော်ပဲရှိပါတယ်အရန်မိုက်တယ်နော်မမတို့အဲ့တော့ရအောင်ယူမယ်လက်သွက်ဖို့ပဲလိုပါတယ်ရှင့်အဲ့ဒါလေးတစ်ချက်ပါရအောင်ယူအပြောင်ကျိုးယူမယ်အပြောင်ကျိုးโอเคမှန်ပြီနော်โอเคနော်ကိုသေးလုံးတို့သေးကျော်တို့တအားမိုက်တယ်ပြက်ကိုလူးနေတာပဲလှလိုက်တာအဲ့ဒါဒရုန်းလိုက်ဒီမှာသူကလေပြော့ပြမယ်သူကလေလေမင်းပေါ်တင်လိုက်လေပြော့ပြီးတော့တုံပြော့လေအီလေနေလို့အရန်ကောင်းနေသူ့ရဲ့ဟိုဘယ်လိုပြောမလဲရတာတက်ရှာလေးကဘယ်လိုလေးအဲ့လိုအဲ့လိုပေါ့နော်အရန်အီလေလေမင်းမှာအဲ့လိုရှာလာပါရောမရှိဘူးအရန်မိုက်တယ်ယောက်ျားလေးရောမိန်းကလေးရောဝင်လို့ရတယ်နော်အဲ့ဒါလေးတစ်ချက်ပါအရန်မိုက်ရအောင်ယူရအောင်ယူအပြောင်ကျိုးအယောက်50ကျော်အထိပေးထားတယ်မမတို့အယောက်50ကျော်တိပေးတာဖြစ်ပါတယ်ရှင်။โอเคပါရှင်။ရအောင်ယူပါရှင်။ဒါတွေတအားကိုရောင်းမလောက်တဲ့ကျိုးတွေပါရှင်။ပြီးသွားရင်ဘောလုံးကျိုးတွေလူဖို့လာပါပြီရှင်။လာပြီရှင်။ Decoration ကိုနှစ်သိန်းစေ။အပီးသွင်းမှာတက်သိန်းကိုတက်တောင်ပြန်လဲတက်သိန်းကိုဝင်လေး9000ပဲရောတယ်။ဘိုးဘိုးပဲဝှရှုံလောင်းတယ်။ white gold တွေထည့်လဲဝေးရမယ်။အချိန်ကြီးရောင်းတာဝေးတာထားတာပေါင်တာအကုန်လက်ခံတယ်။တနိုင်ငံလုံးပို့တယ်တစ်ပါးလုံးပို့တယ်။နော်အရင်ကလည်းရတယ်ရှင်ရတယ်ရှင် white gold တွေကိုတလားအတွင်းကိုဒီ decoration နှစ်သိန်းစင်းနဲ့ရတယ်တနည်းထိပြေးကြယူတယ်မမတွေရငွေချေတဲ့နေမှာပောက်တဲ့ like က grand စင်းနဲ့ရရှိမှာဖြစ်ပါရဲ့ရှင် okay ပါကဲဘောလုံးကျိုးတစ်မျိုးရောင်းမိမယ် love you ကဲဒီမှာတစ်ဆက်ရှိုးဟိုဘောလုံးကျိုးဘောလုံးကသူကလေအလေမာကသုံးလုံးလေးတွေစီထားပြီးတော့နော်အလေမာသုံးလုံးစီထားပြီးတော့သူကပြီးသွားရင်သူ့ထက်ပိုကြီးရဲ့ site နဲ့ခတ်ထားတာဖြစ်ပါတယ်တအားကိုလှပတော့ကျိုးဖြစ်ပါတယ်သူက18လက်မရဲ့လက်မ20ရှိရဲ့နော်အဲ့ဒါကသူ့ကိုယူမယ်ဆိုရင်တော့6 grand ကျော်ကျော်ပဲရှိရဲ့မိုက်တယ်သူ့ရဲ့အားသာချက်ကဘာလေးလဲဆို grand နဲတာပုံမှန်ဆိုဒီကျိုးတွေဆိုရင်အနည်းဆုံး15 grand grand 20မှာထုတ်လို့ရတယ်ဒီညာလိုက်မှာ6 grand ကျော်ကျော်ပဲရှိရဲ့6 grand ကျော်ကျော်နဲ့ဒီဘောလုံးကျိုးကြီးတွေစပယ်စီကျိုးကြီးတွေကိုဝေးရမှာဖြစ်ပါတယ်အဲ့တော့ပွဲတက်ကြိုးကြီးတွေပါသူကအရန်ပွဲတိုးပါတယ်တကြိုးတဲ့နဲ့ပျောက်ပြီးဣနေတယ်နော်ပွဲတအားတိုးတဲ့ကြိုးပါအဲ့တော့သူ့ကိုယူမယ်ဆိုဘောလုံးကြိုးယူမယ်မမတွေကဲဘောလုံးဆောင်နေတယ်မမတွေဘောလုံးကြိုးကြီးတွေနော် grand နဲ့လေးနဲ့ဝေးရမယ်ဘောလုံးကြိုးယူမယ်ဘောလုံးကြိုးโอเคပဲပဲ decoration ကိုနှစ်သိန်းစေးပါရှင်ဟုတ်ကဲ့ပါဘောလုံးကြိုးယူမယ်ဘောလုံးကြိုးโอเคပဲပဲโอเคနော်ရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်မမတို့ရေးလှလိုက်တာအဆက်ရိုက်တာနော်မမတို့တအားလှတယ်ဘောလုံးကြိုးတွေပါgram လေးရလဲမစိုးဘူး18လက်မဆို 9.23 gram လက်မ20ဆိုရင် 10.22 gram လက်မ20မမတွေကကြောင်းနေနဲ့ဒေါင်ကောင်းနေမမတွေဆိုရင်စိန်ဆွဲသီးတွေနဲ့တက်ဆွဲကြတယ်ဘောလုံးကျိုးယူမယ်ဘောလုံးကျိုးโอเคမမီโอเคနော်တွတ်တွတ်လေးဝယ်ပြီး gram နည်းနည်းလေး10 gram ဝင်းစင်မရှိရဒါဆို10 gram 3000တက်တာဝါပြီးဆို10 gram ဆိုငွေ3သိန်းတက်တာဝါပြီးဆိုတော့ဒီကျိုးတကောငွေ3သိန်းတက်တာဝါပြီးအဲ့ဒါလေးတစ်ချက်ရှိရရှာအောင်ယူပေးနော်မမဒရုန်းလိုက်မှာပဲရတယ်ဒရုန်းမြဲပြောတယ် white gold တွေပျော်ကြီးစီးတည်လို့ပျော်ပြီးဝေးအပီးသွင်းမှာတက်သိန်းကိုတက်တောင်ပြန်လဲရင်တက်သိန်းကိုမှငွေလေး9000ပဲရောတယ်အဲ့ဒါလေးတစ်ချက်ရှိရ
မိုက်တယ်မိုက်တယ်လှလိုက်တာဒီမှာကြိုးကြိုးသားကြိုးသားကိုပြချင်တာအရင်မိုက်တယ်ဘောလုံးကျိုးယူမယ်ဘောလုံးကျိုးတွတ်တွတ်မှတ်ပြီးနောက်ကျရင်အပဝါတက်တာလုံးမှာအရှေကမစိုးဘူးအဆင်ပြေတယ်ဆက်ရှစ်လက်မရလက်မ20ရေဆိုတော့အရင်မိုက်တယ်နော်မမတို့အဲ့ဒါလေးတစ်ချက်ရှိအဲ့တော့ရအောင်ယူရအောင်ယူဘောလုံး30ကျော်ပေးမယ်33တိတိတိပေးမယ်33ပဲနော်မမတို့ store နော် limited store နော် 10 gram ဝင်းကျင်လာပြီးနောက်တစ်မျိုးဘောလုံးအားလုံးတညီရဲတညီရဲဟာလာမယ်တော်များများဟိုရွှေတွေမှာဆိုလဲဘောလုံးတညီလေးတိုက်ခဲ့အဲဒါကတော့ဘောလုံးတညီလေးလာမယ်ဘောလုံးတညီလေးကမှသူပိုကြီးတယ်ဒါဒရုန်းလိုက်ဒီမှာအရန်ရောင်းရတဲ့ဂျိုတိုင်းဆိုအကုန် slow connection နဲ့ try to record နဲ့အဲ့လိုမျိုးတင်းလုံးလို့ရေးသူလဲသူ့လို့သူ့လို့ကိုလဲကိုလို့ကိုလို့ try to record နဲ့ဆိုအဝိုင်းရလဲမမြင်ရဘာမှမမြင်ရအောင်အဲ့လိုဖြစ်တာအဲ့လိုမျိုးအဲ့လိုကြည့်လို့မရတော့ဖြစ်သွားလေကဲမမတို့နောက်တစ်မျိုးလာပြီ तू ကဘောလုံးအရင်ကြီးနဲ့ဂျိုဝဝဝဝဝဒီဂျိုကဲရအောင်ယူမယ်မမတို့ laptop ပို့ပဲလို့ရေးကျောင်းနာပြင် wifi ရတယ် wifi တလောက်ဆက်ထားတာအောင်နော်မမတို့အဲ့လိုလေးတစ်ချက်ရှိတယ်အဲ့ဒါတကယ်နော်အဲ့လိုပါပဲဒီလိုပါပဲကဲအဲ့တော့မမတို့ကြည့်ရအောင်ဆက်ပြလာရေးချရတယ်ရှင်ရတယ်ရှင်တလ3လ6လတနည်းတီကိုအတွုံးလုံးတစ်ချက်တပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်တော့မရတဲ့ဈေးနဲ့အရေးချရောင်းချပေးတာဖြစ်ပါတယ်ရှင်အဲ့ဒါလေးတစ်ချက်ပါအဲ့တော့ဒီမှာဘောလုံးကျိုးသူကတော့ဘောလုံးအရင်ညီညီနဲ့ကျိုးဖြစ်ပါတယ်ဆက်ရှစ်လက်မလက်မ20ရှိတယ်သူက10 gram ကျော်ကျော်ပဲရှိတယ်လက်မ20ဆို 15.1 ကိုနော်ဆရှိလမဆို 73.1 အဲ့လောက်ဂရမ်ပဲရှိပါတယ်အဲ့ဒါလေးတစ်ချက်ပါအဲ့တော့သူ့ကိုယူမယ်ဆိုဘယ်လိုမှတ်ပြရမဆိုဘောလုံးအရင်ကြီးကြီးကျိုးပါသူ့ကိုဘယ်လိုမှတ်ပြရမလဲတဲတုံးလေးဆိုဒဂရောင်နှစ်သိန်းစီမမတို့နှစ်သိန်းစီပဲဒါစိတ်ဆွဲသေးတွေနဲ့စိတ်နေနဲ့တွဲတူရှင်တွဲပြီးဆွဲတဲ့ဂျိုးတွေပါအဲ့တော့သူ့ကိုဘယ်လိုမှတ်ပြရမလဲဆိုဆရှိလမရဲ့လက်မ20ပါသူ့ကိုဘယ်လိုမှတ်ပြရမလဲဆိုတော့နံပါတ်ဟုတ်ကဲ့ပါနံပါတ်5ယူလို့မှတ်ပြီနော်နံပါတ်5ယူလို့မှတ်ပြီအရန်မိုက်တယ်အရှမ်းလိုက်တယ်နော်ဒရုန်းနဲ့ဖတ်လို့မရအောင်မစစ် vibe ဟာတခါလေးတွတ်တွတ်မှန်ပြီနော်မမတို့ number 5ယူလို့မှန်ပြီနော် number 5ယူလို့မှန်ပြီပါရှင်ဘောလုံးကလေ तू ကလေလက်ကောက် white ကိုလက်ကောက်တည်းယူမယ်ဆိုမမ white ကိုလက်ကောက်တခါလေးယူတွတ်တွတ်မှန်ပြီနော် तू ကလေဘောလုံးကိုဒီလိုတညီရဲတညီရဲကျိုးအရှမ်းလိုက်တယ်ဘောလုံးတညီရဲ10 gram ကျော်ကျော်ပဲရှိရဲအမကြည့်ပါအောင်လှလိုက်တာနော် 10 gram ကျော်ကျော်ပဲရှိရဲမမတို့နော် 10 gram ကျော်ကျော်ပဲရှိရဲအဲ့ဒါလေးတစ်ချက်ရှိအဲ့တော့ number 5ယူလို့မှန်ပြီဟုတ်ကဲ့ပါပြူးနေရောက်လဲဝင်မမရတယ်နော်ဒီမှာနံပါတ်5ယူလို့မှန်ပြီနော်မမအဲ့ဒါလေးတစ်ချက်မြင်ရလားမမတစ်ချက်ပြောပြီးနော် online ကအဲ့လိုမျိုးအဝိုင်းလဲနေလို့နံပါတ်5ယူလို့မှန်ပြီဆိုတော့ white gold လက်ကောက်ယူမယ်မမလေး white gold လက်ကောက်ယူမယ် white gold လက်ကောက် okay မှန်ပြီ okay နော်ရအောင်ယူရအောင်ယူကဲမမတို့ရေ white gold တွေသူက background ကိုတဲတုံးလေးရဲ့ဘလောက်လဲလက်ကောက်က background နှစ်သိန်းစေးပဲမမတို့ white gold လက်ကောက်ကြီးအတိုး short လုပ်လို့ရတယ်သူကဝဝပိမ့်ပိမ့်တော်တယ်လက်တိုင်းတော်တော်ကြီးကြီးတွေလည်းတော်တယ်နံပါတ်5ယူသွားကြတော့ဘောလုံးတညီတယ်ဘောလုံးတညီတွေကနံပါတ်5တော်တော်မှန်ပြီနော်မမတို့ကြားရလား drone ပြောအဲ့နံပါတ်5တော်တော်ယူလို့10 gram တော်တော်ပဲရှိတယ်ဟုတ်ကဲ့ပါဈေးက10 gram 2 300မမ10 gram 30မမ10 gram တော်တော်ဆိုမမတွက်ကြည့်15 gram ဆို30အဲ့တော့ drone ကို3000တက်တာရယ် 10 gram ငွေ3000တက်တာရယ်ဆွဲကြိုးတစ်ခုကို3500တက်တာစေရမယ်ဒါ drone ပြောပေးနိုင်တာပဲလက်ရှိဈေးကွက်ပေါက်စေးတဲ့ AU 750 Italy ATK ဆက်စစ်တွေ drone စီမှာ white gold တွေဒေါ်ကြီးစီးတီးတယ်လို့ပြောပြောကြီးဝင်ဘာလို့လဲဆိုတော့အရင်တော့ဆို drone ကိုယ်တိုင်နဲ့ဒါငေးကြီးကြတဲ့ white gold တွေဘာလို့လဲဆိုတော့15ရာခိုင်နှုန်းနဲ့20ရာခိုင်နှုန်းနဲ့ရှုံးလို့မဝိခဲ့ရဘူးအခုကိုယ်တိုင်လည်းဝင်နိုင်ပြီကိုယ်တည်းလည်းရောင်းပေးနိုင်ပြီအပီးသွင်းမှာတက်တဲ့ကို1000ပြန်လဲတက်တဲ့ကိုမှငွေ5000မပြောရဲ white gold လက်ကောက်ယူမယ် white gold လက်ကောက်ယူလို့မှန်ပြီနော်ဒါလေးဆိုတအားလာဒါဆိုဒရုန်းစီမှာတပုံစံနဲ့ရှိတယ်ဒါဆို gram ဘလောက်ရှိလဲတဲတုံးလေးရယ်ဆိုတော့ဟုတ်ကဲ့ပါ 18.95 နော် white gold လက်ကောက်ယူမယ် white gold လက်ကောက် okay မယ် white gold လက်စုပ်ယူမယ် white gold လက်စုပ်ဒါလေးလည်းလာတယ်တအားလာစိန်လက်ကောက်ဝတ်ထားတယ်လို့ပဲ gram 20ကျော်ကျော်ပဲရှိတယ်အဲ့တော့ white gold လက်ကောက်ယူမယ် white gold လက်ကောက် okay မယ်နော် background နဲ့သိစေဒီပတ်မှာမရဘူး 10 gram ကို3000 gram 3000တက်တာ 10 gram ငွေ3000တက်တာဝိုင်းเนาะအဲ့ဒါလေးတစ်ချက်ရှိရဲအဲ့တော့5 gram ဆိုရင်ငွေဘလောက်တက်တာဝိုင်းလဲတသိန်းခွဲတက်တာဝိုင်းเนาะအဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူပါဒီမှာ white gold ဆိုတာမျိုးဒီဇိုင်းနေရမယ်လက်ကောက်ဒီအဲ့တော့လက်ကောက်ယူ WG လက်ကောက်ယူလို့မှန်ပြီ white gold လက်ကောက်ယူလို့မှန်ပြီ WG လက်ကောက်ယူလို့မှန်ပြီနှစ်ဆွဲယူမယ်မမကြီးကနှစ်ဆွဲယူလို့မှန်ပြီ WG နှစ်ဆွဲယူလို့မှန်ပြီတွတ်တွတ်လေးဝယ်ပြီเนาะနှစ်ဆွဲယူမယ်မမကြီးကနှစ်ဆွဲ okay မှန်ပြီ okay เนาะဟုတ်ကဲ့ပါ10 gram ကိုနှစ်သိန်းစေရအောင်ယူရအောင်ယူလက်သွက်ဖို့ပဲလိုပါတယ်ဒရုန်းလက်ကဝတ်ထားတယ်လက်စွပ်ရတယ်နော်မမဒရုန်းလက်ကလက်ဟိုလက်စွပ်က PT လက်စွပ် white gold လက်စွပ် WG လက်စွပ်ယူလို့မှန်လည်းရတယ် WG လက်စွပ်ယူလို့မှန်လည်းရပါတယ်ရှင်ရတယ်ရှင်ရတယ်ရှင် WG လက်စွပ်ဒီလက်စွပ်လာတယ်ဒီလားဒါကအယောင်နှစ်ယောင်ရတယ် तू ကအဲ rose color လေးရယ် pink color လို့ခေါ် pink color ရယ် तू က white color ရယ်တိုက်တာယူနော် WG လက်ကောက်ယူမယ် white လက်ကောက် तू ကရွှေရောင်လေးရှိတယ်မမဒါလေးရောင်းပေးအောင်WG လက်ကောက်နော်မမတို့လက်စွပ်လေးညမမခဏလေးနော် WG လက်စွပ်တွေတမိ white gold လက်စွပ်တွေ white gold လက်စွပ်ညီမမတွေ white gold လက်စွပ်နှစ်ဆွဲညီမမတွေနှစ်ဆွဲ diagram ကို2 3 0 wo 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 ဒုံတော့ရဲ့လိုက်မှာရောင်းသွားတာ diagram ကိုဘလောက်
နတ်သိမ့်စေနတ်ဆွဲယူမယ်မမရဲ့နတ်ဆွဲလက်ကောက်ယူမယ်မမရဲ့လက်ကောက်လက်ဆုပ်ယူမယ်မမရဲ့လက်ဆုပ်မနှက်ပြန်မှာတခါရဲ့တကူဝဲတကူလက်ဆောင်ရှေပဲဝဲစိတ်မဲဝဲ73ပဲ75ပဲဝိုက်ကိုစိတ်၄မျိုးလုံးတိုက်တာဝင်တခုဝဲတခုလက်ဆောင်ရရှိမှာဖြစ်ပါရဲ့ရှင့်ဟုတ်ကဲ့ပါအဲ့တော့သူ့ကိုဘယ်လိုမှတ်မိရမလဲ white gold လက်စွပ်ယူမယ်မမဒီမှာဒရုန်းလက်မှာဝတ်ထားတယ် white gold လက်စွပ်တွေလက်စွပ်ယူမယ်မတွေကလက်စွပ်နော် white gold လက်စွပ်တွေလည်းအကုန်လှတယ်အကုန်လှတယ် wg လက်စွပ်ယူမယ်လက်စွပ်ယူလက်စွပ်ယူလက်စွပ်ယူလို့တော့တွတ်မှန်ပြီလှတယ်ဒါတွေတအားလှတယ်နော်လက်ကောက်ယူမယ်မမတွေလက်ကောက်ယူလက်ကောက်ယူတွတ်တွတ်မှန်ပြီနဆွဲယူမယ်မမရေနဆွဲယူဟန်းချိန်ယူမယ်မမရေဟန်းချိန်ဆွဲသီးယူမယ်မမရေဆွဲသီးဆွဲသီးတွေရောင်းမိမယ်ဆွဲသီးယူမယ်မမရေဆွဲသီးโอเคပါရှင်အဲ့ဒါလေးတစ်ချက်ပါတဂရောင်းနှစ်သိန်းစေးပါအေယာဝန်လမ်းမကြီးပေးတာကေတာဝိုင်းရွှေနန်းသူကအာမခဲစိတ်ရွှေနာဆိုင်ဆိုင်ခွဲနေမှာကန်တာယာ shopping center ပထမတက်မြောက်ကလာမှာနော်85လမ်းတောက်39လမ်းမပေါ်မန္တလေးမှာကြိုက်တဲ့ဆိုင်မှာတခါလေးတဂရောင်းနှစ်သိန်းစေးနဲ့ဒီညရသွားတယ်မမရေခုံခုံပြီးပျော်ပြီးတော့မနေ့ပြန်တခါလေးလာယူလို့ရတယ်ရန်ကုန်ကရွှေမျိုးတွေဟုတ်ကဲ့ပါအဲ့တော့ drone white gold တွေကအပီးသွင်းမှတက်သိုံတက်တောင်းမှပြန်လဲရင်တက်သိုံမှငွေလေး9000ပဲရောပါတယ်ဂျိုးဂျိုးပဲပဲ9ပြားမှလည်းထပ်မျောပါဘူးအချိန်ကြီးရောင်းတာဝယ်တာထားတာပေါင်တာလည်းရပါတယ်တနိုင်ငံလုံးပို့တယ်တစ်ကမ္ဘာလုံးပို့တယ် drone လက်ကဝတ်ထားတဲ့လက်စွပ်ဒါကြီးဆို6 gram ကျော်ကျော်ပဲရှိတယ်မမ drone လက်ကလေးမှာဝတ်ထားလက်စွပ်ကြီးဆို6 gram ကျော်ကျော်ပဲရှိတယ်ပွဲတအားသိုးတယ်နော်အဲ့ဒါလေးတစ်ချက်ရှိတယ်မမလက်ကောက်ဆို white gold လက်ကောက်ယူမယ်မမရေ white gold လက်ကောက်နှစ်ဆွဲယူမယ်မမရေနှစ်ဆွဲငကက်ယူမယ်မမရေငကက်ပါငကုတ်ယူမယ်မမရေငကုတ်ပါဒီမှာ white gold ငကက်တယ်white gold နဲ့ဆွဲတယ်ကြိုက်တာယူမှာမမတို့ white gold နဲ့ငကက်ယူမယ်မမတို့ white gold နဲ့ငကက် white gold နဲ့ဆွဲယူမယ်မမတို့ white gold နဲ့ဆွဲ white gold hand chain ယူမယ်မမတို့ white gold one hand chain အ WG hand chain ယူလို့မှတ်မိ WG နဲ့ဆွဲယူလို့မှတ်မိ WG လက်စွပ်ယူလို့မှတ်မိနော်အဲ့ဒါလေးတစ်ချက်ရှိရသူက size စုံရမယ် drone တို့ white gold တွေကဂျော်ကြီးစီးတယ်လို့ပြောပြီးတော့ဒါဝတ်ပါမမတို့အရန်မိုက်ပါတယ်နော်ဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူပါရှင်လာလိုက်တာဒါလေးဆိုငကွေးပေါ်မှာအောက်ကခြေလေးအသေးလေးတောင်ပါသေးဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ပါအဲ့တော့ရအောင်ယူရအောင်ယူလက်သွပ်ဖို့ပဲလိုပါတယ်အဲ့ဒါလေးတစ်ချက်ရှိပါတယ်ဒါလေးတွေက WG လက်စွပ်လေးတွေပါဒဂရန်ဝနှစ်သိန်းစေးဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါတို့ရဲ့ချွေမျိုးတွေချစ်ပါတယ်နှစ်ကွင်းကြီးနော်ဒါကြီးတွေဆိုမတရားရောင်းပါတယ်လိုက်တိုင်းမှာတအားပေါက်တယ်ဒါဆိုမီးဘက်နှစ်ဆွဲကြီးတွေမီးဘက်နှစ်ဆွဲတဲ့လှတယ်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 လာရဲလာပါရဲ့ရှင်လာရဲ့ရှင် WG နဲ့ဆွဲယူလို့မှ WG လက်ဆုပ်ယူလို့မှ WG လက်ကောက်ယူလို့မှ WG hand chain ယူလို့မှဘေး hand chain hand chain slow connection နဲ့အေးလေနေလိုက်လိုင်းရဟုတ်ကဲ့ပါအဲ့တော့ရအောင်ယူရအောင်ယူ WG နဲ့ဆွဲယူ WG hand chain ယူ hand chain နေရ grand နဲ့လေဒါလေးက2 grand လေးဒီ2 grand လေးဒီဒါလေးတွေဒရုန်းလက်မှာဝတ်ထားလက်ကောက်ဒရုန်းမှာတပုံစံနဲ့ရှိရဒီပုံစံအရန်လာတယ်အဆက်ရိုက်တာတော်တော်လာတယ်နော်တင်းလုံးတို့ fashion ကြကြနဲ့ဒီ white gold တွေကိုဝတ်လုံးဝ fashion ကြတယ် fancy ဝတ်မလားဒါလေးဆိုအချိန်ပြည့်ငွေပြန်ဖြစ်တယ်ဒီလိုငွေပြန်ဖြစ်တဲ့ white gold တွေဝတ်မယ်အပီးသမတသိန်းတသောင်ပြန်လဲတသိန်း9000မရောရယ်နှစ်ဆွဲမှန်မှန်နှစ်ဆွဲနော်ကျဲနှစ်ဆွဲရတယ်နှစ်ဆွဲမှတ်အဲ့ဒါလေးတစ်ချက်ရှိရလှလိုက်တာဤပြီးတုံးတာ white gold တွေက white gold နဲ့ဆွဲယူမယ်မမရေ white gold နဲ့ဆွဲ white gold လက်ဆွဲယူမယ်မမရေ wg လက်ဆွဲယူ wg ဆွဲကြိုးယူ wg နဲ့ဆွဲယူ wg ငကက်ယူစိုက်တာယူတခါတည်းမှန်ပေးဒါလေးတွေကဆွဲသီးလေးတွေပါရှင်ဟုတ်ကဲ့ပါ73ပဲလိုက်ကပြီးသွားပြီခုမှလိုက်ကိုတက်တာလာရင်ကိုသိန်းလုံးတို့သဲကြော်တို့ပြီးသွားပြီအခုက white gold လိုက်တောင်စလို့ white gold တောင်ပြီးတော့မရောင်းတာဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ရှိပါတယ် wg နဲ့ဆွဲယူလက်ဆွဲယူငကက်ယူတတ်တော့မှအဆက်ရိုက်တာဒဂရောင်းနှစ်သိန်းနဲ့အကုန်ရမယ်ဒီတောင်းမီကျိုးတွေမမွားကျိုးတွေလည်းအကုန်ဒဂရောင်းနှစ်သိန်းနဲ့ရအောင်တခါလေးမှန်ပြီနော်ဆွဲကျိုးတွေ white gold wg ဆွဲကျိုးလို့ဒါမန်ဆာပလိုက်တော့အကုန်လုံးကြိုက်တဲ့လိုချင်တဲ့ပိုးကျိုးဆိုင်မှာလက်ညှိုးထိုးပြီးတော့မနေ့ပြန်တခါလေးလာလို့ရတယ်နောက်ကြရင်တော့အပေါဝါတက်တာလုံးပါနော်မနေ့9နာရီခွဲအားစပြီးတော့ငွေမလွဲခင်မှာဖုန်းလေးတစ်ချက်ဆက်ပေး100,000ပဲပြီးတာနဲ့မြန်မာတပြည်လုံးအရောင်းငွေချေပို့တယ်နော်တစ်လ3လ6လတစ်နှစ်တိရေးစားရတယ်အတုံးလုံးကစားတပြားမှမပေးရဘဲနဲ့ငွေတော့ပိုက်ဝင်အောင်မရတဲ့ဈေးနဲ့ဒရုန်းကိုအေးစားပေးတာဖြစ်ပါတယ်အဲ့ဒါလေးတစ်ချက်ပါဒါကမွတ်မွတ်ဂျိုးမွတ်မွတ်ဂျိုးဟုတ်ကဲ့ပါအဲ့ဒါလေးတစ်ချက်ပါရှင်ဒါကမွတ်မွတ်ဂျိုးကြီးဒါလေးရောင်းရတယ်ဟုတ်ကဲ့ပါ73မိတ်ဘယ်ရဂျိုးပါရင်ပြပေးပါဘယ်ရဂျိုးပွဲတက်ဂျိုးကြီးပါတယ်မမဒရုန်းရောင်းရတာ9သိန်းကျော်တဲ့နဲ့ရောင်းရတာမမကြီးမွတ်မွတ်ဂျိုးကြီးပါရှင်မွတ်မွတ်ဂျိုးဒီဂျိုးကြီးဆိုရင် WG ဆွဲဂျိုးယူလို့မှန် WG ဆွဲဂျိုးယူအကြိုယူလို့မှန်ဒဂရန်ကို2သိန်းစေ10ဂရမ်ကို30ပဲကြမယ်ဒဂရန်3000တက်တာရင်10ဂရမ်ဝေ3သိန်းတက်တာပါရင်နော်မမတို့အဆက်ရိုက်ထားပေး
ไลก์ปีออกมาจะร้องไลก์มาจ้างกันมาปีออกมาล้วนนี่เราไม่พูดได้อยู่ตอนนี้คนนี้ตอนนี้เราเองอาบูเดาจ้าดาบรีน้อล้วนนี่เรามาที่ปารีสเราไลก์ด่าโดได้เราไลก์ด่าที่มาน้าพี่เอากระโจนียามันน้อกระโจนเลยแต่คนเราหน้าตีสีเนี่ยยามันกระโจนียามันไม่ใช่ยาเลยใช่ยาเลยใช่ได้น้อที่จมอยู่ในยามันสนามแข่งพูดแท้ๆของไลก์ด่าโอเคว่ะไอ้รอจะโดนโน่ทีนี้ทนายไปยาวไม่สุดแล้วทนายมาเก่าเลยทุกเรื่องไปกูว่าเยจ่ายอะไรมาเนี่ยมาพี่มาจะอุ้ยเฉยเยจ่ายอะไรเช่นยาอะไรเช่นจะลาตรงลาเศร้าละในลุงลุงรู้จริงเนี่ยจะใช้อะไรกันเนาะโดนเราชอบยาเนี่ยอะไรกันเนาะไปกูจูดิจะกราวน์น่ะติงซีเนี่ยดีงามมาเลยยาเนาะยาดีงามมามาไอ้รอตะคู่เว้ยตะคู่เลยสาวอ่ะดีอะดีมาเว้ยเฉยเนาะมามาไอ้อะไรเด็ดเช่นเด็ดเช่นบ้างเนาะเด็ดเช่นไงเนี่ยนี่ล่ะนี่มาเช็ดเช่นเบาเช็ดเช่นนายเช็ดเช่นอยู่เปล่าโบว์ไว้บางชาติจะจำจำนะโอ้ตรงนู้นแล้วสาวนี่ปีตัวมาเช็ดปลาเลยไอ้ร้านนี้จะเช็ดบ้างแล้วกูดาวเช่าดีนะท้องนั่นสัตว์ตรงกงกันนี่ดีดาวเช่ากูเลยเขาเกี่ยวว่าแต่คู่เว้ยแต่คู่แล้วสาวแล้วสาวนี่กงลงตรงนู้นปีนี่บาบีสัตว์ตรงไม่เว้ยสังอาไม่เว้ยไหวกูเว้ยเว้ยสิงเว้ยใจเนี่ยแต่ยาช่วยนั่นทุกข์มาบ้างแต่ตีมือเว้ยเสียตีมือเว้ยงาตีมือเว้ยแล้วสาวนี่กงลงเที่ยวเที่ยวปีตัวละปีนี่รับเช็ดปลาเลยใช่ไอ้ที่ก้าช่วยโอเคว่ะดาวเช่าตรงอาบีเนี่ยตรงเย็ดซียาเนี่ยมาไหนเงี้ยเนี่ยพี่อาชิมูรีกับอาเย่ก็อาชิมูรีโอเจสุสัตว์ดาบที่ป่าเนี่ยโอเคว่ะตาลีดียาวไวโก้สวยโจลีดีที่ป่าเนี่ยแต่ดูจีสวยโจลีดูแม่เนาะเออดีโรเลสามแม่โรยาวาบีตีช่วยในสามวิโก้แม่เด็กแต่โมทาราตรงเล็บที่ป่าเนี่ยสวยแม่ดีว่ะแม่เนาะชาวยาวเนี่ยกูยาวกูเป็นมาว่ะแล้วก็แล้วก็เปล่าเลยมามายูเจมาเลยมาเข่งเข่งอ่ะโอ้มามาอีดาลิเอสเซย์ใหญ่กันเนาะแต่รู้มากระโดดน่ะติงจริงเนี่ยกงยาวมากมาดาลิสุกรันเนเซเวชีกรันเนเซโซยินแต่จู่งวยชาวติงเราตัดตาไว้เซกรันเราต้องไม่ตัดตายกรันเนเซโซงวยชาวติงตัดตาไว้เนาะมาดาลิเดชชีลาลิดาดับลูจีเซโซอยู่ดูแม่เนาะแต่กระโดดน่ะติงจริงกงยาวมีแต่รู้แล้วก็แล้วก็เลยอ่ะมาไม่ทายยาจ้ารู้มาเนเซโซจะต้องมาต้องกูกรันมาเนเซโซจะต้องมาต้องกูกรันมามาไม่ทายยาจ้ารู้ทายเล่นลาลิดาเนาะรายยาจ้าแม่มาคนนี้เด็ดมากโคตรเกรงมาคนนี้เกรงจะไว้ชีบายแม่มาตรงเลยไม่อยากจู่ตมีตรงเลยไม่อยากจู่ว่าว่าเกรงเปล่าเลยเอามาเลยไม่อยากจู่ว่าเนี่ยเสียเด็ดมากเลี้ยงโคเกรงมาใช่โอเคว่าแค่เราอยากให้สิ่งนี้เนี่ยไม่ขวามีตีเช่นนี้สามวิโก้แม่เด็กจะมุดหาตรงเลยสวยแม่ปีบ้าแม่อ่ะพันธุ์อุ้มยาวเลยตมีชอบเนี่ยโก้ยาวกว่าตรงนู้นแต่ตีนี่ปีมาเฉยไปโอเคว่าน้อยนี่บ้าไหมตรงนู้นอ่ะชิสังอาเลยเราต้องสกุลแล้วมาบอกกันตายช้อปปิ้งเซนอ่ะปัจจุบันเนี่ยเอากลับมากูโดนชี้เงี้ยตรงอ่ะแม่เนี่ยลีมาชี้เงี้ยเอางูแล้วมาอีเบต้ากีตาร์วันช่วยเนี่ยตุกอาม่าแกซีช่วยนาตาใส่เงินเนี่ยมาตรงมีมีชีบ้าไอ้แชมป์โหเวลูกเก่ามาไอ้น้ออะไรจะจะมาไม่เมียเอางูลูกเก่ามาตรงถ้าเราโบเวลูกเก่ามาไอ้ที่เจนนาตาเบลกงลบไปแม่ลีมาตรงชีบ้าไอ้โอเคว่าเออตรงนู้นเชื่อมโยงเลยกูแต่คู่เวทคู่เลสเซอร์สู้เลสเซอร์นี่อากงเทพีนี่ไปเบาชาอีเอาไว้ใช่เบาชาที่พี่อาบีโอเล่นเลสเซอร์นี่แล้วทุกดูยาวไปอากงรู้ดาวเช่าปีดาวะแล้วแต่คู่ว่าตรงนู้นสีมากูดาวเช่าดาวเช่านี่นัทเท่านั้นเสร็จตรงแต่เนตจ้าอาปีชาเลยยามาไหนเงี้ยเนี่ยจ้าเชื่อมโยงกับบ้านยังก้าเชื่อมโยงกูตรงว่าดาวเช่าดาวเช่าที่ยังเดี๋ยวมาอากงรู้ว่าเนาะนี่มันกูเกิดที่นัทเท่านั้นเสร็จนี่มันกูเกิดที่ไปว่ามาเช่าไปเลยโหลเลยเรื่องอันนี้ป่าวไปเนี่ยสังไงนี่มาเราชัดเจนเบาชัดเจนไอ้ชัดเจนอยู่เวลามาปังวิดาสุเลสาวนี่ช่วยดีโอสิงดีโอเนี่ยดูวิ่งจะตีตรงตีงาตีน้องน่ะตาวตรงน้องไส้สองกงบาลเนี่ยโอ้เมาชาจะสาวจะสาวน้องรู้เต็งลงรู้เวลามาปังวิดาสุเลสาวนี่ช่วยดีโอสิงดีโออาชาแต่โมจิสุเลสาวนี่อาชาสุเลสาวมีอสวายาชินัยเนี่ยคุยยาลามีนัสเซนไงยันนี่ตอนนี้ลานี่มันน่าเชื่อแต่ปักขามาเลยชีเอซูเลยจังเลยคริสต์มาสเดลี่มาเลยชีเอซูเลยจังเลยสายนี้ยังงงแม่ทะเลสายนี้กงงมาแต่สายลงหัวไล่มาลู่เยอะละก้าไปตัวลู่ไปตัวเวียร์เลยสิเนี่ยเลยย่าชีมาเช็ดเดียวเดียวชัดเจนเบาชัดเจนไอชัดเจนอยู่เวลามาบางเวลาสุดละสองนี้เลยย่ามาพี่บ้านเนี่ยพี่ตัวไอ้ยิ่งจ้าเลยย่าเลยสุดเลยจังเลยแต่เรื่องนี้ป้าบีไล่ด่าพี่บ้านเลยเช่โอเคป่ะไอ้รอแม่เลยย่าเลยสิเลยตั้มบิลี่อันนี้ไม่ขอบ้านไหมโอเคป่ะเออไอ้อะไรที่จะไปมาสิโน้ชิดาละไม่ติดตามละติดตามละไอ้ที่อาปัวนี่ลูกเตรียมเอเชดอลี่ที่มาชิดาเลยไอ้ยาที่กูจะปัวปัวละแต่อาปัวปัวละเลยชิดาละปัวนี่เดียอารมณ์โย่ไม่ชอบเนี่ยไม่ชอบนั่นท้องนั่นสิมาเซอร์ไพรส์ใจไม่กูเตรียมโอเคมาเช่นเออยาเลสิลี่เนี่ยไม่ขวามีโอเคมาอาติงจะต้องเนี่ยสวยจูอาสุเลผิวนั้นอยู่ในนี้แค่เชยีเอโก้หมดเว้นเว้นหมดเว้นหญิง
ผิวนิ่มอ่อนซอซอเนียนนุ่มเนียนๆจูตันนายกังซีอ้าวซอซอเอ็งชื่ออีอีผิวตันตันซอชื่อกูกูชื่อซินตันเมสเซจมาเมสเซจมาโฟนนำมาเลยสายกูดองช่องนี่ลาไปด่าเจ๊ซุ่มย้ายจีเนี่ยลิ้นมาหวยล้มมาเลยมาเนี่ยมันเนี่ยโค้งไหนกูย่าสาวกูมาเลยแกมาโฟนนี่จะเช็ดสับไปบ้าอะไรจ้าอะไรจ้าตั้มยี่สาบยันจ้าไปบ้าเลยไหมตรงจะเช็ดเบลจีน่าบาลีอะไรยาลีอะไรมันไม่บ้าเนี่ยแต่ใครหวยล้มเนี่ยสุดท้ายตั้มยี่เป็นกูฟันลบไปบ้าเลยไหมอะไรจะเช็ดบ้าเนาะมารู้โอเคว่าใช่เสียหน้าดองไว้ไปอย่างเนี่ยมาดีลงเอี้ยวหวยเจ็บปวดไปโอเคว่าใช่อะไรจะใช้ชีวะปีต้อนนี้วันจะขายจะเจ๊เจ๊เลยยาวไปเนาะวันจะเจ๊เจ๊เลยโซนเนาะจะขายตั้มยี่บังคับแฟนลูกไปบ้านเลยไหมเออโดนโน้ตช่วยในตุกานี่เนี่ยอ๋อยาวเลยลูกเด็กแบงก์นี่เลยพับยาวไปบ้านไหมโดนเนี่ยไม่เห็นพี่เด็กตีอย่างแบงก์นี่เนี่ยไปยาวเลยลูกเด็กฟงเนี่ยมันเลยจุดยาวเอาไหมเนาะใส่บุหรี่ตั้มยี่มาฟงกระสาวของเดี๋ยวมันนักข่าวอะไรเนาะขนาดนี้เนาะเดี๋ยวเราดูเดี๋ยวจะต้องมีขนาดนี้เนาะเนี่ยไม่ควายเลยเฮ้ยที่ดูดิเนาะแค่คลีออนมาเลยทีมาทีมาโอเควะไอ้ร้านนี้จะใช้ชีบาร์เลยชิมดูเลยขนาดนี้วะทุกมันทั้งหลายนะทุกเนี่ยไม่ยินที่จะตีอย่างเนี่ยไม่ยินเนี่ยเป็นแบงก์นี่เนี่ยยาวเลยลูกไปชาวแบงก์นี่เนี่ยมือรวยกันเนาะช่วยเนี่ยทุกคนลงมาลงมาหมู่บ้านเนาะไอ้ร้านนี้จะใช้ทุกตัวที่เป็นมาจ้ารับใช้บาร์เลยใช่ข้าก้าวลูกไปยาวเลยเฮ้ยไปยาวเลยนั่นเองว่าไม่จ้าก็การนั่นเองสิว่าพงษ์นั่นเองคนเดียวจอนันเซนีพงษ์เนี่ยเร็วยูเอ็นเนี่ยเชยีคันเล่มูมูโกโก้ยูเอ็นเนี่ยเมเล่เซซินแต่เกตียงตียาอูมูมาข่ายาวาบาเลยแต่ยาแล้วก็หาตั้งชิตองเนี่ยยงกุ้งตัดสินยงยงลิลี่ลินซานีคนเนี่ยเล่ยอคิเอโมลาเวนเอเอซันถวยเอเต้เมเม่ชิตามีถวยกันเต้หม่อตีดาถวยชวยยีเลี้ยงมีนางโจชวยชวยเนี่ยเนี่ยตันอีเต้ซาหม่อเมียตัวตัวมาอุ้งคันเล่หม่อหม่อยงวัดดีเวียนสู้สู้นั่นเถอะเมนต์ซาเซนจะไปดูเชอรี่เชอรี่หม่อชิตุนยิงแอคินเอติ้นติ้นนายาวาวาเอ้นั่นแสดงตั้งกูต้องนะอีอีพี่อีชิดตรงวาเลยติดตรงเอ็งเจเลยมูมาขับเปี้ยอุ้มิตาจูลาเมลาเวเอ็งวันวันอุ้มมาเนตันนาเวมามาสเปรย์ไลน์ยูเป้จอมมีเมลี่ยามเมื่อคืนมูลและลาลาเต้ไม่ใช่ยังทำชิมเลยจะมันนี่ยังมาเยอะกว่าไงครับสามสิบสี่ยี่ละสุดสุดสุดลาเมนติดตรงนี้ไม่ยาวกูมีให้ทุกคนไม่เส้นจังเมื่อเช้าเราไม่รู้ท้องสนุกอีดูในอีเนี่ยเราไม่กูกูอีอีเห็นฉันยืนเล่นข้างวันจากูพูดแม่ไม่ตั้งใจใจเองคือสมองเองเจริญเอฟยองเล่นไม่อีจริงจริงเล่นน้องจูนี่จะเส้นแต่เลยอันนี้มองเฉยยาวบ้าเลยคนนั้นติดตรงนั้นเสียดูอันเนี่ยเล่นอ่ะก็จอดรถแท้เฉยมันมาทุกทุกวันเนี่ยยี่แต่เมาเนี่ยเป็นกิเลสไม่ยอมถอยเวลาไม่ดูเวลาไม่ดูเวลาเขียนว่านี่ล่ะเฉยไม่กูเส้นมันทับผู้ยาวไปไม่ดีเว้ยโอเคว่ะโน้ตเนี่ยไม่ขอพี่ต้อนส่วนเนี่ยไม่ใช่จะมาฟ้องแต่ไม่เลยสาธิตจะลาไปเรียนเฉยๆเลยซีซุ่มย้ายจะมาเลยโอเคว่ะมันเนี่ยคุณนายเวลาสาวยงวิ่งไปเลยที่ว่าปุ่งนี้จะใช้เส้นลุยาวาบีอะไรจะใช้ชีบาร์เองเล่นแต่แพทโคตรเองตรงนั้นนะเองแต่ไม่แก่บอกแต่นาไรจริงสุยาวาบาเองเล่นแต่นาทักการันทุสันนันนิคันอีเทพโชอีช่อช่อชูเนี่ยเอตัวให้จะได้นาเลี้ยงวาบาเองและส่วนนาตินะคันเล่นนิเกอร์ไม่ใช่แต่ต้องมีถ้วยแป้งอย่างเลยโอซาจิเอ็นนอติปิสันเนี่ยเล่นอ่ะแล้วทายาวาบาเองอีจงเสียจงอาติงตงน้องเนี่ยเชอรี่ตีรีรูซันเซ็งเซียงช่วยวาวาช่วยวาวาคันเล่นเมนนาอังจงเล่ยุ่งเลยจริงจริงยาวว่าไปเลยไม่รู้ไอ้บอยอ่ะจากสวัสดีตรงนี้เนี่ยเล่นๆสู้ชิ้นชิ้นสู้แล้วนายเกตียังจูไลหมดแต่ยาวว่าไปเลย
ဟုတ်ကဲ့ပါတို့တို့ဆိုင်မက်နစ်ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့3965193936 3965140 3965140 ဆိုင်မက်နစ်ပါမြောက်ကလာကန်တာယာ shopping center ပထမတက်ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့3969113459 3943148382ပါမန္တလေးဆိုင်ကိုဆက်သွယ်ခြင်းနဲ့ဆိုရင်တော့3995112435ပါဒယ်လီဖုန်းတွေကတော့3995159999မှာ3996584436မှာမြန်မာတပြည်လုံးရဲ့ကဘာရဲကိုပို့နေတဲ့အကြောင်းချက်တွေနဲ့သိချင်တဲ့ဆိုရင်တော့အဲ့ဒီဒယ်လီဖုန်းတွေကိုဆက်သွယ်လို့ရပါတယ်။ဟိုပစ္စည်းတွေရောနော်ဘယ်နှယောက်နေပြီလဲပို့လိုက်ပြီလားတင်လိုက်ပြီလားအကြောင်းအရာမျိုးမျိုးသိချင်တယ်ဆိုတော့ဒယ်လီဖုန်းတွေပါ3995169999ရဲ့3995184369ရဲ့ဒီဖုန်းတွေနဲ့ပဲဆက်သွယ်လို့ရပါတယ်เนาะအဲ့ဒါလေးတစ်ချက်ရှိပါတယ်အထူးသတိပေးမှကြားချင်တာဒီညမှာငွေတွေလုံးဝမလွှဲပါနဲ့မနေ့ကနေ့ကွဲရစပြီးငွေမလွှဲခင်မှာဖုန်းလေးတစ်ချက်ဆက်ပေးပါဆိုင်နေအကုန်လုံးရန်ကုန်မန္တလေးမှာဆိုရင်တစ်ခုရဲ့တစ်ခုလက်ဆောင်အကုန်လုံးရရှိသွားမှာဖြစ်ပါတယ်ဆိုတော့အကြောင်းလေးလည်းသတင်းလေးကသတင်းကောင်းလေးပါပေးတာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါလက်ဆောင်တွေအကုန်ပေးနေပါပြီ25ရက်နေ့ခရစ်စမတ်ဒေးအင်္ဂါနေ့မှာတင်းလာနေလိုက်ခရစ်စမတ်ကအနည်းလာလေးမှာလေတတော်တို့ချက်ချင်းပေါက်ချက်ချင်းလိုက်ချက်ချင်းယူတဆိုင်တော့ကိုလိုက်ကစေးနေလေအရေးကြလေဟုတ်ကဲ့ပါဖုန်းနံပါတ်ပြောတာအရင်ညာလို့ဟုတ်မမအဆိုခဏလေးတော့တို့အေးစေးချက်ပြောပေးမယ်တာကေတာဆိုင်မန်နစ်ကိုဆက်သွယ်ခြင်းနဲ့မမတွေအတွက်က3995193936 3995193246ဖြစ်ပါလေရှင်3995134968ကတာကေတာဆိုင်အမှတ်နှစ်ဖြစ်ပါတယ်။မြောက်ကလာကန်တာယာ shopping center ပထမတက်က3943148982ဖြစ်ပါတယ်။3969115352ဖြစ်ပါတယ်။ဒါကမြောက်ကလာဆိုင်နေဖြစ်ပါတယ်။မန္တလေးဆိုင်ကကြတော့3959112435ဖြစ်ပါတယ်။ဒယ်လီဖုန်းတွေကကြတော့ဟုတ်ကဲ့ပါပစ္စည်းတွေမြန်မာပြည်လုံးပို့တာကဘာရက်ကိုပို့တဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးအကြောင်းကြီးရယ်သိကျင်နေဆိုရင်တော့ရွှေတွေစိမ့်တွေပို့တာနဲ့ပတ်သက်ပြီးဒယ်လီဖုန်းကတော့3995165090ရယ်3995184360လို့ဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါပြောပေးလိုက်ပြီနော်ဒရုန်းပလဲတန်ဖက်ထုတ်ဆွဲကျိုးကမင်းရင်မာအေးကိုလေးရပါပါတယ်ဤတုံဆိုင်ကိုအသိ3000ကကိုဆိုင်မမကေနွယ်နိုင်ဤဖြူသေးဤလိုဖြူဖြိုးဝင်တော့ကိုကွန်မန့်တွေကိုလေခဏလေးသမီးကွန်မန့်တွေကိုအက်လေးမလုပ်ပါနဲ့နော်အက်လုပ်တဲ့ရွှေမျိုးလေးဆိုဒရုန်းလို့မပေးပါဘူးနော်ဒါလေးတော့ဒရုန်းဘက်ကမေတ္တာရက်ခံပါရရှင်အက်ကွန်မန့်မှာအက်ပြန်ပြီးတော့မလုပ်ပါနဲ့လို့ဒရုန်းကမေတ္တာရက်ခံပါရင်အက်လုပ်တဲ့ရွှေမျိုးလေးဆိုဒရုန်းလို့မပေးပါဘူးဒါလေးတစ်ဆက်ရှိပါရင်ဒရုန်းဘူတောင်လျှောက်တွေလည်းအလှူတန်းတွေလုပ်နေပါတယ်ရွှေမျိုးတွေဒရုန်းရဲ့ဒီအလှူတွေအလှူတွေအကုန်လုံးကဒရုန်းရဲ့ဒါမြန်မာနိုင်ငံအနှံ့အပြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေအလှူဆိုရင်လည်းမမပါဘူးလို့တာဓုတာဓုတာဓုခေါ်ပါလို့ဒရုန်းကရွှေမျိုးတွေကိုဟုတ်ကဲ့ပါရှင့်အဲ့တော့ comment လေး upload ဖို့ဒရုန်းကမြစ်တာရဲခံပါတယ် upload တယ်ဆိုရင်တော့ဒရုန်းကိုရွှေနဲ့ဒုက္ခအနေနဲ့မပေးပါဘူးရှင့်ဟုတ်ကဲ့ပါကောင်းထက်တဲလေးမမို့ချစ်တဲ့ရင်ထွေးမစိုးခိုင်ကြည်ကြည်မလာရိတ်ချိုရပါပါရဲ့အဲ့ဒါဝိုင်းထောက်သိန်း10000နဲ့ဆွဲကျိုးဟာယမင်းကြီးအင်းငိမ့်သူခင်ဝဲဝါကျော်မောင်ချစ်သူကောင်းမလေးယွန်းခန့်ကင်မီကင်မီအဲတန်းန်းဆိုစင်တရာလေးအဲလေးယွန်းရွှေကြီးဖြိုခိုင်းတီတာသူစားချယ်ရီမေကြီးဟဲလင်းနောက်ကြမျက်စုမေမေးစင်တော်ရပါပါလေနန်းညိုလာဝင်းရင်တန်းတန်းမွန်အဲခန့်ကြီးပြကြနော်ကောနော်ကောနဲ့တင်တင်ယူဇွန်ဇွန်ချစ်ခုဇွန်အကြီးမင်းသစ္စာမောင်ငိမ့်ငိမ့်မှာမမဖြိုးဖြိုးရသွားပါတယ်ဒုံမင်းနဲ့ဆွဲတီးရတန်းတန်းဆိုတင်တင်ပန်းကပါကျော်ရွှေကြီးတင်တင်ရေးထိထိမမိုးအောင်စန်းထိဖြိုးမင်းနိုင်ရသွားပါတယ်ခုနှစ်သိန်း4000နဲ့ဆွဲကျိုးအားမတ်ဆွေစုဖြည့်ဖြူယွန်းယွန်းပင်ကီလေးနန်းနီကုံမွန်ခန်နှန်းဝီအေးငယ်ကိုထွန်းနန်းနေငိမ့်ငိမ့်မှာအေးတနာမြလို့မမအေးမော်ရပါပါရဲ့မျက်စန်းအေးမျက်သူစာရပါပါရဲ့9600နန်း9600နန်းဆိုင်နန်းညိုချစ်တုံးရတဲ့တန်းတန်းဆိုရွှေကြီးဆွေဆွေအောင်ရုံပွင့်တစင်းမုံမုံမူမူအောင်မူမူလွလွင်ဦးရပါပါရဲ့9300နဲ့ဆွဲကျိုးဟာဖြူမို့မုံမုံစုစုမုံမို့မိမိလေးတာချစ်မင်းတစ္ဆာကေတွေဦးမင်းချစ်တဲ့မေကြီးထဲနန်းမြကေခိုင်းနူလေးယမင်းစောရွှေရွက်ဝါ
จีจีมันเนี่ยเทพงเนี่ยไม่จีจีมาอันมีอันมีเว้นหลายคนเสียดอกคนเสียดอกจะสู้ด้วยเชื่อใจได้เลยมีมีแต่องค์ข้าแข่งยาวไปเส้นใจแล้วสมามามาดีเชื่อใจชิโกโกโกละอู้หลังเวรเลงเวรามีตัวหลายอย่างมีตัวอ่างยุ่งยากเสีย กางเกงเตะเอ็มเอ็มมาม่ามาม่าน่าจะไล่หน่วยโมดีดาวเน้นเลยยูยูเซงโมวัดแต่เตะโมเอเตะโมเอน่าจะน่าอีตาอีตานาอูอีตานาอูตะท้าเนอออกมาออกมาสู้สู้อีเทเอชเต็นโซยาวไปเอ๊ะคนน่าจะต้องมาเนี่ยช่วยจวนนั้นยากเกี่ยงมูมูจะไม่รอกางเท้าโม กันดีเลยกันก่อนว่าว่าต้องกับยาเมทเทเทซินซินยาวไปมาเว้นแล้วสุดแต่งชาวต่างแนวเวลาเมนตูเชยลายอย่างสุดแล้วนายชิโกโกเต็นเต็นละละช่วยเต็นละละช่วงตาท้าหันมาหน่วยเต็นเต็มมองแต่นายโมวัดแต่แต่อุกโกโกลามีผิวผิวเมเมชิดแต่มีช่วยเชียงเย่แต่มีเล่เมเมมูมูอามีเนี่ยแต่ใครเลี้ยวไป นาจะสวยจุมาสูเลเชอรี่ตีรีอามูสูเนซีเคนเคนสวยมวยแม่เลเซ็งเซ็งยังเมตนาอาพโยเลพโยเลสูสูไคเลไคเลยุนเลสูเลเลยาวาไป้นั้นที่อาเปย์สวยจุมาเนี่ยมีสูสูเมเมอีมอนเตรดาเต็นเต็มมอเมทเวโกอีจง อีทุ่นติดเชื้อซึ่งซึ่งมาม่าพี่ไม่ไหนพี่ไม่ไหนตีมือสูงมือสั่นเหมือนนี่ไทยมาม่าเองเจ้าผู้นี่สิเนื้อเล่ติดเจ้าหน้าหน้าจันทร์ที่ยิ้มเนื้อเนื้อเกี่ยวกันเว้นนี่ผิวเนื้อเล่ชุ่มชุ่มสนายาวาไป ปะเจ้าแล้วปะเจ้าแล้วก็งาตั้งแต่ตอนนั้นเงี้ยเงี้ยเงี้ยแต่เจ้ามีมีมีสนามแป้งเอกรีสแม่นาเอพิวพิวเมเมเซนต์ตอนนี่พิวแต่สุแป้งตรงกุ้งเชอรี่แม่สู้ขังกังเสกขึ้นมามาเมนต์สาบุเล่เชอรี่วันนี่สิได้ใจดูเจ้าชู้สู้มามาเนื้อเนื้อหม้อเส้นส่งเลยยูยูยาวไปแต่ตั้งกุ้งแล้วเสร็จที่มาอาหมูเนี้ย เนี่ยหมดเต็มหมดจิตตังเนี่ยหมดเต็มไม่ยินอุยาวาไปเอ็งไอ้นายเชนนายตะขาไปเลยแต่พัดเอาเสื้อโจมาไม่เก็บบอกบอกแต่นาหายาวาไปเลยเสื้อโจมาลืมมาโชฟงตัวพัดพัดอีพัดอีกันเนี่ยลืมมาโชลืมมีลามิติสาลามิติสาเขียวมิติโซซูซูเย่เย่นิมิวเอ็นเชติติเชนนา มอมอสันนีลาทาลียาวาไปเนสเวสต้องไม่เนสเวมาเนวาดเซนเนตุซันติติเชซินซินพิวเมนายเกติยูนูจิลาเปช่วยนี้เนวิเอเอมอมยามอโซตุตาเมเมเนวิเอเมียติติลาเมทเวโกทัตทัตพิวพิว เมลีเมลีทวีตามันลีสานไลน์เข็นตันด้วยเข็นเข็มโยมโมเมเซเมเซสั่นสั่นต่อยาวไปเลยสโลคอนเนชั่นปอไปไปไม่เสร็จละสลายเนี่ยเอ็มยี่สุไลน์เต็นซาเลยนิเวทวีนิเวสุโมโกนิอีเวสิเซอามาปันติดาเลซาซาเมมี่แห่งยุ่งยุ่งเล่นเต็มแท้ๆ แท้ๆช่วยเข็มโยเอเจนเมติดาเอ็มเอสอบเป็นมาอย่างว่าไปเลยแต่นอกจากมีเดียนุยาเนาะนอกจากนันนุยาไม่เฉยทีนอกจากเราจะเสนียนุยาไม่เฉยทีนี้จีจ้าวสักกูต้องเกิดจ้าสักก็อยากเลยไปเลยแต่เข็มข้าเต็มหมดตัวนี้จะเต็มเพียวๆหนุ่ยอุ้งลายเงี้ยยาวว่าไปแต่ยังคนไหนตอนนั้น สักคนไหนตีเนี่ยเสื้อจูอาตันตันโซมุมโมโปลีนายเข็งเข็งข้าเอตันตาโซโปลีนิฮิลุเนี่ยเนี่ยมโลนะจ๊ะเหรอมาเชียวเชอรี่ไทยแป้งมะม่ายาวว่าไปมังเวลสุมาจุนยุนซาซาสุสุไลโมกามาเลพงเนี่ยเมเมเชียวว่าว่าส่วนนี้สินี่สิอุเย่
กูเยี่ยจีแต่ตาเข็งเข็งสีตีตาขายยาวาบาเลยแล้วส่วนแม่ตีเนี่ยมาแต่นาจีจีมามามาเงี้ยสู้สู้หลายสู้สู้เสียงขายมายาวาบาเลยขนาดตีต้องเอาเนี่ยมาขนาดตีต้องเอาเนี่ยแฮนซิงก้าบุ๋มบุ๋มเจี๊ยบโชโชเต้ช่วยมุ้งเป็นเมย์ช่วยช่วยยามินสอต้องกับยาวแชนเล่วาวาเสียงยาวาบาเจ้าสวยตีต้องตีมา ทว่าช่วยอีจีเอทเทมุมโมอ่ะช่วยไม่ไหนพงเนี่ยไม่มียาวาไปเลยแล้วสมานี่เวทช่วยจีจีมาทว่าลีไม่ใช่วาวาสู้ช่วยช่วยแต่ไม่สวยยังดูช่วยช่วยมาอุ้ยยาวาไปเอร่าเราต้องไม่แบบไปปีตีช่วยจูมาช่วยวาทว่ามุมโมมุมโมเวเวไล่ยังไล่ยังไล่ยัง ได้ยังไอยังไหนจะไม่ไปละไม่ไปละปุ๊บเชอรี่ตุ๊ดตีดาวช่วยเองเจ็บพลาวากันสู้สู้เดินซ้ายเดินซ้ายตุ้งซ้ายเนี่ยปุ้ยเนี่ยมีโอจีเซน่าทองแม่มาเพย์ซงซงยาซงซงโป้ยเต็มเต็มเนี่ยนี่นี่แม่แม่พี่ช่วยเนี่ยเต็มป้าป้าทองแอนดี้มอช่วยช่วยเอ๋ม มัวเดย์ตีตีสุเมียเสียงยาวไปแล้วส่วนมาสกี้ยาสุเทสุมาสเบลูเสนาชงเขมาเต็งนั่นส่วนมาสเบลูเอเอตนาเวมามาจงพลาวาเควนตีตีเพื่อเสียงอีกเทมูเลคันเซนข้าข้าเวนเวน เว้นนานนะกูลาอูกูลาอูเอ็มอตีดาแม่ตีตีเอช่วยว่าจ่อตีตีเพื่อเสียงยิ้มช่วยยาวว่าไปเลยแล้วสมาสมาจะไปดูตานาหลานเสนาช่องเขมาเต็งยาวว่าไปเลยสวยที่มาตีดาอูยาวว่าไปเลยสวยจู่มากิกิเพื่อเสียงอีเทมเนี่ยมองเต็งเตะเลยขันเสียงยาวว่าไปเลยพอลงสวยจู่มาอีช้อนเลยแต่ท้า เอ็ดดีเลยเจ้ามาโมเต็งซาบีบีฮันชูเล่เนมิโอเล่นขันขายเข้มมาอย่าว่าไปบีดีแล้วก็มามามาเอ็ดดีหลานเนี่ยมองช่วยช่วยแต่นีลาแต่เส้นอากาศเย็นเย็นเลยเข็นเต็มยันมาเวสันนาตุเจเส้นอย่าว่าไปเลยส่วนมานีลาเวจีจีโมโมจีอย่าว่าไปเลยส่วนจู่มาบีบีหลานสู้สู้อย่าว่าไปเลยส่วนจู่มาเนี่ยยูยี ทุกสิ่งอย่างไม่แม้ที่ทุกสิ่งเวอมาจีมาจีโมวัดแต่จุดจบไม่นั่นมาดูช่วยช่วยเว้นว่าให้ทุกสันว่าว่าอย่าว่าไปปีที่แล้วก็มาอีฮันเซนใช้อีพิวมีจีแต่จริงจริงเอจีจีเพื่อใส่โมเล่เพื่อนแย่เพื่อนแย่ทำมีมีเจ้าทำ เจ้าทำนะเจ้าเว่ยเว่ยใครช่วยว่าเป็นเนี่ยสนาทุ่มหัวแตงยิ่งช่วยทอทอเต็งยาวว่าไปเลยช่วยจู่มามามาหมดเต็งจ้ามาสู้ใครมามาช่วยช่วยฮันตาทุ่นเล่นทุ่นเล่นนะเจ้าเอเบร่าพยองยี่ใครออกมาออกมาทะเลช่วยอยู่เองเอเจ้าแต่เหนื่อยเหนื่อยเพียเมียไปพงเงี้ยเมียสู้เลยสู้เลยอีทุ่งเงี้ยไม่เว่ยสู้เลย ฮันดาฮันดาเต้นเต้นเว่ยเต้นเต้นเว่ยเข่งเข่งวันสุมามามูมูอ่างเท่าเท่าเว่ยพิพิวเนี่ยเล่นเล่นเท่าเช่เมเช่เมเมโชว์นะเจ้าเราว่าสู้สู้เลยเข่งเข่งเลยตุ๊ดตาเข่าเข่าเว่ยพิพิวเนี่ยยิ่งยิ่งสวยสวยอู้ตีดีจอกเกย์ขันเต้าวี่เต้นนะเจ้าอีชอสู้เล่ต่อตีเล่สู้เล่ต่อโกเว่ยเอ้เต้นมาพิวเว่ยยังยาวว่าไปเลย พอลงสวยจู่มาพอลงสวยจู่มาอีช้อนอีช้อนเลยแต่หน้าอโมเต็งสาวก็ไม่ยินเลยตีเลยแต่ยังจีจะมาพิพิลาสุนเนตเต็งชูเลยเนมิโอเลยเข้มมาขันขันมุ้งเว่ยเนมิโอเลยเข้มมาขันขันสิมาอย่าว่าไปปีติแล้วก็มาเอเปล่าโอมาโอมาเนี่ยมองโชว์เต็งนีลาจะเสียงอากาศยินเลยไม่เว้นสนาชงเต็งกี้อ่ะ เจสซี่เล่นเจตีริจิอังสมมาสมมุโมจิจิจิตาจิจิตาเนี่ยเนี่ยสวยเมเนี่ยสวยนีลาเวเนี่ยเนี่ยโบอีผิวออกมาผิวยาวว่าไป
ဆွေကျွန်းမှာဝါဝါချစ်ဖူးစံဦးလာဦးအေးမော်ရွှေဝါတတတီအေးရင်ရင်ဆွေမက်ဆေ့ချ်အောင်ဖုန်းနံပါတ်လေးစာရေးတိကျလာပေးရကျေးဇူးတင်တယ်နော်နောက်လျှောက်ဒီလေးထပ်ပေးထားပေးပါအောင်နော်အဲ့ဒါလေးတစ်ချက်ရှိပါတယ်မမတို့ကျေးဇူးတွေလည်းအများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင် ခင်တန်းကြီးတက်တက်ဣလကမာဣလကမာဤဖြိုးမြစ်တီတန်ကီကီဖွေးစိန်တီတီရဲ့မူလေးမူလေးပွင့်မြက်မီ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 တီရိရှက်ကီယာကျဲထောင်းဝေဝေခန်တီတီတီရိကြည်အောင်ရပါတယ်ပီတီဒါပါတဘရောနှစ်သိန်းနဲ့ရပါတော့မမနှစ်သိန်းနဲ့ရပါတယ်ဟာဝေဝေမာဝေဝေမာဖြူစင်အောင်မမဥမမျိုးမွေမွေနဲ့ကြတော့ရွှေညီဖြူနင်းမော အောင်ပြိုးဝေကြီးတန်းစပယ်လူနယ်မာလေးအကြောင်းတီတာဦးတီတာဦးတန်နာအေးရမေနန်းညိုချစ်လေးရပါတယ်မိုးဝတ်တန်းရှိုင်လင်းလင်းနေခင်ဆိုးဆန်တော့ပပမမချောစုစုရတနာစုရတနာဝိုင်းနီပန်းခရေဝေဝါစုရှင်ပြည့်ပွင့်မြတ်ပွင့်မြတ်တော့ကြောင့်ခင်ဆိုးဆန်မန်းရွယ်ပို့ပို့အင်ကျဲစာငွေလာမင်းရပါတယ်အဲ့ဒါတော့ ဟုတ်ကဲ့ပါရှင်မမတို့ကျေးဇူးများကြီးတင်ပါတယ်မမတို့ရဲ့တမိုးရှိရဲ့အချိန်တွေကချက်လုံးလုံးအားပေးရဲ့ချက်လုံးလုံးကြီးရဲ့ဒရုန်းလေးရဲ့ချက်ရတဲ့စစ်သူတွေမြန်မာနိုင်ငံအနှံ့ပြားရွှေမျိုးတွေကဘာရဲကရွှေမျိုးတွေတက်ရှိကျမ်းပါစိတ်ချမ်းသာလူရဆန္ဒတွေပြည့်စုံပြေပါပါစေသူတော်ကောင်းတွေနဲ့သာပြည့်စုံကြုံတွေ့နိုင်ပါစေခန္ဓာစီရဲ့ကိုမခံစားရပါစေနဲ့လို့ဒရုန်းလေးကဆုတောင်းမ
ม่มีมีก็ไปเชลีพี่บายเราตัวอ้าวโอเคป่ะเป็นท้าวปีท้าวไว้มันน่าเชื่อแต่ว่าการท้าวเช่าเนาะจะคู่เวทคู่เลสองสู้เลสองนี่ท้าวเช่าปีนี้เนาะชัดเจนป่ะชัดเจนไหนชัดเจนอยู่บลาบลาคริสต์มาสเดย์จะยังเทนเนาะโอเคป่ะใช่โอเคป่ะจะสายลงเลยยิ่งจ่าเลยยาวไปใช่ชิบูยก็ไปเชลีพี่บายใช่โอเคป่ะอ้าวเราจะด่าว่าชิบายอ่ะป่ะ